Sebenarnya jaga-jaga ada pelajaran juga di bawah. Kalau jaga lah. Nega sekali lah, nenek dah jawab macam ni. Cuma, jawab macam apa? Jom yang hard tu, ni dah jom ni dah hasil ni ber. Sekarang sih kalau tak, jom ni ada ni sekarang jom sih kalau tak. Pemah jom luar aga, hui ni jauh jom mah, no. Cuma. Tadinya mah biar malah lo, biar. Tadinya mah biar malah lo ni ya sama. Jual sali tu leh, jual wasu leh, tu saya wasu leh. Kau dah di wasu di piaya wini sore hari ha, piaya warna semaya pinya dah. Cepat. Warna semaya ni asli no. Kunci mian biasa, kunci bawang yau jara mana? Kunci bawang yau jara, kunci bawang ni dija jana mujara di leh si mana? Jemah biasa si nama. Walau rosena, kunci suwe bela, dajie kunci, dajie bukur le parau. Bawa bawa jemah. Le parau sro, dija bawa bawa. Masih kunci jaro, si mahana no sro bukur itu mah. Kese Biarlah murai lu sama ti biarlah. Jemaah. Tapi kesalah dulu lewe ti jamaah wa. Papi lu lelu susu piade jitu je lewi. Jemaah. Piade jitu sah piade murai rumah aku ka. Tuan demi pade. Jemaah. Pengdari. Jemaah. Kau ni nyaro demi jitu udah tu le. Kau ni nyaro secak ni pesi tiada sila. Pia mui rumah apa, no? Tu ada sejauh ni bersih bila lo. Pia ada sejauh ni juga. Pia ada sejauh ni juga. Pia ada le sejauh ni juga. Elu saya kacaro dah. Biasa no tu soto di mana, no? Tercari cabu kuri caro tu ye apiri kereka. Di kau ni apiri ni dah yue tu terlulu dah cabu deh. Ari bahana ni ada sih surat tu dia lewe, mesti dulu lewe. Piaya piamanari we. Piaya buirunga, terus neng ama kare hobi ni yare, pungari pono. Lu surat kerja, terus aro kau ni jaga api, iya laku dia bukti lu piapa pono. Kau ni jaga sejauh ni we si dia surat. Dupiah di dalam lo tu, dupiah jatu ubi sekarang. Tapi aye hobi orang sih hari, hobi orang lo, pada ya bule, no. Pada apa ya bule, mesti mau dah. Ya kalau mau mau dah serawan, no. Elu surai kajar, oh, ada yang di mawa. Elu so terus aye wini rumah, tanah lain naya lal terus apa apa, no. Also, piyaa bina wa na seh java, anin na seh java, toa ni bina da pshita dwa ba no. Mami lu bina da lelu meye, saro apa lu ma bina da lelu se. Piyaa teke jaro, toa, tiya hora we. Ima. Di, hongi liu bo bia no. Ima. Tiya hora, tiya na cha cha le buku ya, aa, di tiya miwa ro, mishi na gu bo. Tiko tuzan ne so bidgala, elu tuzan ne hasi garo. Ado lupi ne nini bum gono wa hu ne bo no. Lupi ne nini pa ju ya ma le bo no. Umaru kuma batama bada zika u binya de honi boku bo no. Eri boku solushe du eitao jya bi nini de do yuwa ka. Niko yuwa iya de bido. Tu teti dah dia we. Imamnya. Teti dah dia pihak si review lalai de. Lalai kerja kori loria tu lo. Dia buat tu aja lalai kerja lo. Ngalve dia kori sukan naji mana ngalve kerja bau ni biola bono. Imamnya. Nau dulu we dia nalai dua ro bono. Imamnya. Aitu dua ro dene dia nabi dah temaroh.
နောက်ကြနောက်ကနေပြီးတော့နာရတယ်ပေါ့နော်သူကနောက်ကြတာဟုတ်ဖျားစီရောက်တာမှန်ပါဗျာအဲနောက်ကြတဲ့အဲနောက်ပိုင်းဖျားနောက်ဖျားတဲ့ကနေပြီးတော့ဖျားရဲ့ပြေသားထဲမှာနောက်ဖျားတဲ့ကနေနာပြီမယ်သူဖျားဟောတဲ့ဟာကိုနားလည်သွားတယ်မှန်ပါဗျာအဲ့ဒါလည်းပဲနားလည်သွားတယ်ဆိုတဲ့ဟာကိုသမန်ကလေးနားထောင်နေကြပါနဲ့ဗျာနော်မှန်ပါဗျာနားလည်သွားတယ်ဆိုတာဘာပြောတာဘယ်ဖြစ်ပြောတာလို့ဆိုတာသဘောပေါက်တာနားလည်လို့တူဆိုတာပါဗျာနော်မှန်ပါဗျာဒါပေမဲ့အဲ့လိုနားလည်တဲ့အတွက်သူကပြည့်စုံသွားပါလားလို့ဆိုရင်တော့သူစီးကျင်းတာဘူးနော်မှန်ပါဗျာဘုရားကိုလည်းချစ်ကပ်မိတယ်ဘုရားရဲ့ဟောပြောချက်ကိုလည်းသူနားထောင်မိတယ်မှန်ပါဗျာအဲနားထောင်မိတဲ့ဟာကိုသူကနေပြီးကြလားအဖေရဲ့ဟောပြောချက်ကိုသူကနေပြီးတော့ဆင်းလဲဆင်းချင်တယ်ဟုတ်ပါတော့ဆင်းချင်တယ်ဆိုတာပဲလို့တော့ဒါပဲလို့တော့ဘုရားတို့လည်းပဲသူများစကားပြောတဲ့စေသူများပြောတဲ့စကားအတန်ကိုဆင်းချင်ပါပါဆင်းချင်တယ်ဆိုတာပဲလို့ပဲဒါပါလဲဆိုပေဘောတော့ဟိုတော့သိကင်းပြတ်လွန်နေတဲ့ဟာဆိုရင်အဲ့ဆင်းချင်လို့မရပါဘူးဗျာနော်ဆင်းချင်ချက်ထဲကိုပတ်သွင်းနိုင်ပါဘူးလို့ဒီလိုဆိုတာပေါ့နော်တင်းနေပါဗျာအဲဥပမာကျုပ်တို့ရေဒီယိုနားထောင်နေဆိုရင်တော့ပါပဲအေးရေဒီယိုနားထောင်ပြတ်ထဲမှာတချို့အချက်တည်းကကျုပ်တို့လည်းကင်းပြတ်လွန်နေတာများတယ်များပါဘူးကင်းပြတ်လွန်နေတာများတဲ့ခါကျဘာဒီများပါလိမ့်မယ်နဲ့ဆိုတာတွေကျုပ်တို့မတိလိုက်ပါဘူးလို့သူပြောမစင်ရင်နိုင်ဘူးဗျာနော်တင်းပါဗျာအဲအဲ့ဒီလိုမျိုးလို့ဟုတ်ပဲနဲ့သူတို့ကဆင်းလဲဆင်းကျင်နိုင်တဲ့အနေထားလည်းရှိလို့ဆင်းကြရမှာပေါ့နော်တင်ပါပဲအဲနှစ်ချက်သုံးချက်ရှိပါ ਈ ပေါ့နော်သုံးချက်ရှိသွားပြီအဲသုံးချက်ရှိသွားတော့လူဖြစ်တရားကိုနားလည်သွားတယ်လို့ဆိုပြီးတော့တရားကိုစိတ်ကနေပြီးတော့တခါတည်းဟာသူများခိုးတာတွေသူများတတ်တာတွေကတော့သူများတတ်တာတွေလို့ဆိုတော့ဘယ်လိုလို့ကောင်းမှမလဲနဲ့ဆင်းကျင်တာပေါ့နော်တင်ပါပဲအဲဒီဟာကအဲ့ဒီစီကိုရောက်တယ်ဆိုတာမျိုးပေါ့နော်တင်ပါအဲတရားကိုအဲ့လိုဆင်ကျင်လိုက်တဲ့အခါကျတော့ဒါကပွားများတာဖြစ်သွားတာပေါ့နော်ကျင်ပါဘူးအဲတရားအတိုင်းပွားများလိုက်တာအကုန်ဆုံးတော့ပွားများနိုင်တာမဟုတ်ဘူးပေါ့နော်ကျင်ပါဘူးအကျမ်းစာဖြစ်တယ်ကိုယ့်ရဲ့လွန်ထားတဲ့အကျမ်းစာလွန်ယူချက်တွေတော့ဆင်ကျင်နိုင်တာပေါ့နော်ကျင်ပါဘူးအဲဆင်ကျင်နိုင်သွားတော့ဒါတော့ဟုတ်ပြီဆိုတာအဲအဲတရားဟောတဲ့ပုဂ္ဂိုလ်ကိုချစ်ကပ်မိတာရဲ့တရားဟောတာနားလာရဲ့အဲ့နောက်ပြီးတော့အဲ့ဒီဟာကိုဆင်ကျင်တာရယ်ဟုတ်လားအဲ့ဒါကိုပွားများတာရယ်အဲ့အဲ့ဒီအချက်လေးချက်ရှိတဲ့အခါကျတော့သူဖျားတရားကိုနားလည်ပါတယ်ပြောကြသလိုပါနော်ရှင်းပါဗျာအဲဘုရားတို့လည်းပဲအဲ့လိုပဲစစ်စစ်ချစ်ချစ်တားထောက်ညာလို့ဘယ်လိုပြောရမှာပေါ့နော်ရှင်းပါဗျာတားထောက်တယ်လို့အေးဒါတော့မားနေတာဆိုတော့မလို့ပဲဟာပဲဟောဒီလိုမျိုးပေါ့နော်ရှင်းပါအဲ့အဲ့ဒီလိုမျိုးလို့နေဖြစ်သွားပြီးနောက်တားထောက်လဲပြီးလို့ဆိုရင်တော့တော်တော့ဖြင့်နားလည်သွားတယ်လို့အလုံးစုံနားလည်သွားတယ်လို့သူပြောမှာပေါ့နော်ပြန်ပါအဲအဲ့ဒါကိုဝဲတာဘုရားတရားကိုနားလည်ပါပြီဆိုပြီးတော့အဲ့နားလည်သွားတဲ့ပုဂ္ဂိုလ်ဆိုရင်တော့ဒီလူတွေတဲ့ပါဘုရားရဲ့ဟောကြားချက်ဖြစ်တဲ့အရိယတရားပေါ့ဗျာပြန်ပါပါဒီအရိယတရားကိုနားလည်ပါပြီလို့ဆိုတော့သူတို့တော့ဘုရားရဲ့ပိဋကဖြစ်ပါပြီလို့ပြောကြတာပေါ့နော်ပြန်ပါဒါအရိယဖြစ်သွားလို့ပဲဗျာနော်ပြန်ပါအဲ့လိုအရိယာဖြစ်သွားတဲ့ခါနားထောင်ယုံနဲ့ဆင်ကျင်နိုင်သွားပြီတကယ်နားထောင်ပြီးတော့ဝါများတယ်လို့ပါလို့ဆိုတာရှိအောင်ပါလားဟုတ်ပါဘူးအဲ့ဝါများတယ်လို့ပါလို့ဆိုတာဟာကတော့ဒါကတော့အားထုတ်တယ်ဆိုတာဝါများတာပေါ့နော်ဒီမှာအဲ့အဲ့လိုအားထုတ်တယ်လို့ဆိုတာတော့ကိုယ်တရားထုတ်တယ်လို့ဒီလိုပြောတယ်သူ့ဟာတွေကိုပြများလာလာသူ့ရဲ့ဝိဘက်တွေပေါ့ဗျာနော်အဲ့လိုပြများလာတဲ့အခါကျတော့အားကြတော့တာပေါ့ဗျာအဲ့ပေါ့ဗျာတဲ့အဖြစ်စီရောသူရောက်နေဦးပေါ့နော်ရောက်ပြီလည်းပဲဒိဋ္ဌတ်တော့ဖြစ်သွားတယ်လို့သူပြောကြတယ်နော်ဘုရားသူ့ရဲ့ဒီတရားကိုနားလည်တဲ့ပုဂ္ဂိုလ်ဖြစ်ရောက်သောတာပန်ဒီမဲ့ရဲ့ဖိုးရဲ့တဂရဂမိမဲ့ရဖို့ရနာဂမိမဲ့ရနာဂမိဖို့ရရတ္တမဲ့ရရတ္တဖို့ရဆိုရှိရောပေါ့နော်မှန်ပါဒီရှိရောက်ထဲရောက်သွားပြီဆိုရင်တော့အဲလူဖြစ်တဲ့နေရင်လည်းပဲလူဖြစ်တဲ့ဘိက္ခာဖြစ်သွားပြီမှန်ပါတဂမဖြစ်တဂမဖြစ်နေလဲတဂမနေပြီးတော့ဘိက္ခာဖြစ်သွားပြီမှန်ပါတကယ်လို့ဒါယဟန်လို့လို့ရှိရင်လည်းယဟန်ကဘိက္ခာဖြစ်သွားပြီမှန်ပါ
เออยามาเลิกนี่ยังเลยไปไอ้ยามาเลยไปไปอีกตาผิดตาไปพญาเนี่ยไปอีกตาสู้4 4รอบไปชื่อแล้วตัวเค้าจะรู้ป่ะเนาะจริงมั้ยเออ4อู้ไปชื่อแล้วป่ะเนาะจริงมั้ยเออไอ้รู้สึก4อู้ไปชื่อแล้วสินะดีดูเนี่ยก็พญาเนี่ยไม่กินกว่าเราไม่กินกว่าเออไปอีกตาผิดตาแล้วป่ะเนาะจริงมั้ยเออไอ้หลูမျိုးหลูผิดผู้ผิดตาแต่ปกติเนี่ยมาအရှင်ကိုတင်ညာဆိုတာဟောဟော်ဘီဟော်ဘီဘီကျဲသူလဲတခါလေအမားတွေကိုတော့ဖြစ်သူစိတ်ထဲကတိနေပြီလားဖြစ်တယ်အမားတွေတော့လုတ်ကုန်လို့ခုလို့ဆိုတာပြောဖြစ်သွားပါမလားပြန်ပါဗျာဖြစ်သွားဖြစ်သွားဆိုတော့သူလည်းပြိတ္တထဲမှာပထမဆုံးပြိတ္တပဲပြိတ္တဘုရင်ပုဂ္ဂိုလ်ဖြစ်သွားတယ်เนาะပြန်ပါဗျာပြိတ္တဆိုလို့အဲ့တော့ကကိုတင်ညာမှာဘသူတိသူရှိလို့လည်းမင်းဘသူမှရှိပါဘူးသူတယောက်တည်းပဲရှိပါသေးတယ်เนาะပြန်ပါဗျာနောက်တစ်နေ့ကြမှာတခါသူ၅ယောက်တည်းနောက်တယောက်ကတိပြန်တယ်အဲနောက်နှစ်နေ့မြောက်ဖြစ်တဲ့အခါကြမှာသုံးနေ့မြောက်ဖြစ်တဲ့အခါကြမှာဟောပထမတစ်နေ့ရဲ့ဒုတိယတစ်နေ့ရဲ့အဲတတိယတစ်နေ့ရဲ့သုံးနေ့မြောက်ကြတော့မှာတခါသုံးယောက်မြောက်ပြန်ပါအဲရတဝါတခါဖြစ်ပြန်တယ်အဲနောက်ဆုံးပြီတော့၄ရက်၄နေ့၅နေ့၅နေ့မြောက်ရောက်တဲ့အခါကြတော့မှာအဲ့ဒီငါးပါးလုံးကတခါလေအဲ့ဒီရဖြစ်သွားကြတယ်ဆိုတော့ဘုရားမှာပြိတ္တငါးယောက်ရပါတယ်လို့ဒီလိုပြောရပါတော့နော်အမှန်ပဲအဲ့လိုဖြစ်တာပါဗျာအဲ့လိုပဲဘုရားရဲ့တရားကိုလာနာတဲ့ခုနကတော့ဒီတောရွာဏီကုန်းရွာတထေးကြီးသီးရဲ့သားဆိုတာပေါ့ဗျာနော်သူကတော့မိတ္တရဲ့အစွန်ကနာရပြီမလို့အဲ့တူလည်းဖျားရဲ့ဘိဒ္ဓဖြစ်တာနားလည်တော့အဖျားရဲ့ဘိဒ္ဓဖြစ်သွားပြီလို့ဆိုရင်တော့လူကတော့ဖျားရဲ့ဘိဒ္ဓဖြစ်တယ်ဆိုတာလူယိုးဖြစ်သွားတာပြန်ပါဒီလိုပြောကြတော့နော်ပြန်ပါဗျာလူယိုးဖြစ်သွားတယ်ဆိုတာအလုံးစုံယိုးသွားတော့လည်းပဲဟုတ်ပါတော့ဘောနော်ဟုတ်ပါဘူးဟိုပါလို့ပဲအဲငါကလူရဲ့သူများဟာလည်းကဘေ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 လူတော့ရင်ဖြစ်ယူတော့ရင်ခိုးတော့ရင်ဖြစ်ဖြစ်ရတာပဲလို့ဆိုရဟာမျိုးဆိုရင်တော့လည်းဒါမယိုးမဟုတ်လားဗျာမယိုးပါဘူးဗျာယိုးအဲ့ဒီလိုစကားပြောရင်လည်းပဲသူ့ဘဝအကြောင်းပြောတော့ပဲဆိုရင်သူ့ဘဝကိုလည်းပဲဖုံးပြောပါဘောလိန်ပြီးတော့ပြောပါဘောနော်ပြန်ပါဗျာဒါဆိုလည်းမယိုးဘူးဗောနော်ပြန်ပါဗျာလူကပြောမဲ့ဆိုရင်တော့သူကြီးလာတဲ့အခါမှာဆိုရင်တော့သူစကားပြောတယ်သူ့ကိုအတိပေးရတယ်ဆိုလည်းလူတိုင်းကိုအတိမပေးဘူးဗောမူဒီဝေးချင်ဘူးဗျာတော့ပြန်ပါဗျာကဲဒါလို့ဆိုတာလိန်တာပဲမဟုတ်လားဗျာလိန်ပါဗျာလိန်ထားတာပဲတော့ပြန်ပါအဲအဲ့လိုမျိုးလို့ဗောဗျာဒီဘာဏ္ဍိပါဒဝေရဝဏိလောရတဲ့ဘာဏ္ဍိပါဒဝေရဝဏိလောရတဲ့အဋ္ဌိဌာနာအစရှိပြည့်အဲ့လိုတွေဗောဗျာတော့ပြန်ပါဗျာဒါတွေရှိတာဆိုတော့ဒါတွေကိုသူကနေပြီးတော့တခါလေစိတ်ထဲကသိနေတာဗောဒီချင်ချာပေါ်လွင်နေတာပေါ့နော်သူကိုယ်လည်းယူးလွန်ထားတာပေါ့နော်ဟုတ်ပါပါဘုရားအဲအဲ့လိုမျိုးလို့အကုသို့ယူးလွန်တာတော့ပေါ်လွင်လွန်နေလူတိုင်းကတော့အကုသို့ယူးလွန်တဲ့လူတွေကိုသိကြတာနော်သိကြပါဘုရားသိကြတာဖြစ်တဲ့အတွက်လူလောကထဲမှာတော့အကုသို့ယူးလွန်တဲ့လူဆိုလို့ရှိရတာဖြစ်တရားဆွဲလိုက်တရားယုတ်ကိုတင်လိုက်ပေါ့ဗျာပြန်ပါဘုရားတရားယုတ်ကိုတင်လိုက်လို့ရှိရင်တရားယုတ်ကလည်းပဲအေးလူပြားနေဆွဆွဲပြီဆိုရင်ကဲမင်းကတော့ဖြစ်အပြစ်ပေးမဲ့ကွာဆိုပြီးတကလားထောက်ချလိုက်တာမလုပ်ပါဘူးဗျာတော့ပြန်ပါဘာလုပ်လဲဆိုစစ်ဆင်းရတယ်လို့ပြန်ပါစစ်ဆင်းလိုက်တဲ့ခါကျတက်သေးနဲ့တက်ကရနဲ့စစ်ဆင်းရတာပါဗျာပြန်ပါအဲသူကနေဝန်မခံရင်လည်းပဲစွဆွဲတဲ့သူကစွဆွဲတယ်သူကဖြစ်ဝန်မခံဘူးဆိုရင်တက်တယ်အဲတင်းရတာပေါ့နော်ပြန်ပါဗျာအဲ့လိုတက်တယ်တွေပါနေနဲ့ရပြီဆိုမှသူကနေပြီးတော့အပြစ်ပေးတာပါဗျာလွတ်ကျူတာဖတ်ထင်ရှားတာဘူးဗျာတော့အဲတကယ်လို့ပါเออตัวนี่วนคันไล่เองเนาะเลยเว้ยดูหุบได้ดูสุซวยได้ไอ้ตัวหุบไปเลยเลยเนาะเลยเว้ยเออตัวเลยอบิไปไล่ตาเว้ยป่ะเนาะจริงป่ะเนี่ยไอ้หลูไอ้หลูอบิไปไล่ตาบล็อกๆชื่อติเลยเลยสมมุติแชร์อ่ะคุณน่ะหลูตัวเล่นเน่รู้โกเน่รู้ดี2မျိုးหลอกไปชื่อตาป่ะเนาะจริงป่ะเนี่ยเออญัณณาอเนทากูแลหันบาเน่รู้สาไม่ชื่ออูหุบเนาะจริงป่ะโอบารู้เว้ยไปก้านเน่หลูด้านเน่หุบเนาะเนาะกุญีเลยครับไอ้เบ้กันดาริหลุดันดาริกุญีดาริลุเตะอาคามาเสยก็တော့เอมซิซิเว่เนี่ยก็ไม่พออูยะเนาะครับเอมซิซิเว่เนี่ยไม่พออูตุโกไรต่อมางาก็เองากุญีดาล่ะงาด้วยกุญีดาล่ะถ้าไม่รู้ตุด้วยกุญีดาล่ะรู้สึกไม่ติดอูเลยครับเออตัวสุญญะด้วยกุญีดาโอ้เว้ย
အဲသူများအတွက်လို့လည်းပဲငွတ်တတ်တဲ့အခါကျတော့ကိုယ်အတွက်ကူညီတာလို့လို့ဖြစ်တာပေါ့နော်ဖြစ်တာပေါ့ဘယ်လိုကြောင့်ကိုယ်အတွက်ကူညီတာဖြစ်တယ်လဲဆိုရင်တော့ဟာငါသေးဟောဟာတရားသေးသွားပြီဆိုလို့ရှိရင်နောက်ဘဝဆိုတယ်လဲတွားရအောင်ပါအဲ့လိုလည်းသိနေမှာလားဗျာမှန်ပါဗျာအဲ့လိုနောက်ဘဝတွားရအောင်ပါလို့သိနေတဲ့အခါကျတော့အဲ့နောက်ဘဝသွားတဲ့အခါမှာငါတရားကောင်းမှုလေးလုပ်ပါပို့ပြီးတော့နောက်ဘဝမှာကောင်းမှာဆိုတဲ့အသည့်မျိုးနဲ့ဖြစ်နေတာဆိုတဲ့အခါကျတော့ဒါဆိုရင်တော့သူကပုံညကအဲကုသိုလ်ပုံညဖြစ်တာပေါ့နော်အဲ့လိုနဲ့ကရိယာပုံညဆိုတာရှိရအောင်နော်ကရိယာပုံညဆိုတာဘာလဲလို့ဆိုတော့သူ့အတွက်သက်သက်ကိုကူညီတာပေါ့နော်မှန်ပါဗျာအဲအဲအဲ့လိုမျိုးလို့ကူညီတာမျိုးကြတော့ဒါကရိယာပဲပေါ့နော်ကုသိုလ်မဟုတ်ဘူးမဟုတ်တော့နော်ဒါဆိုတော့ကိုယ့်ကိုယ်တော့သိသိဖို့မလွယ်ဘူးမလွယ်ပါဘူးဗျာအဲ့လိုမလွယ်တာဖြစ်တဲ့အတွက်ตุ๊จ่าတော့တနေဘလို့ဖြစ်တာပေါ့เนาะတင်ပါအဲဒါစစ်စစ်စစ်နဲ့အချိန်လေးနဲ့ယူရတာပေါ့เนาะတင်ပါအတွေးခေါ်လေးနဲ့ယူရတာပေါ့ဒါအဲလို့ဖြစ်တာပေါ့ဒါတင်ပါအဲ့တော့ဒီခုနတော့ဟာတရားနာသွားတဲ့အဲတောရွာနီကုန်းကတထေးသားပေါ့เนาะတင်ပါဗျာသူကကြားလိုက်တဲ့အခါကျဘုရားတရားကြားလိုက်တဲ့အခါကျတော့သူ့ရဲ့ဒီရတဲ့အကုသို့ဖြစ်တဲ့ဟာတွေပေါ့ဗျာတင်ပါဒါတွေတော့ဖြစ်သူတိသွားပြီသူတိသွားပြီဖြစ်တဲ့အတွက်ဟာဒီလောက်ဟာရည်တော့ဖြစ်ခါတွေလုဖို့မလွယ်ပါလားလူတိုင်းကလူတိုင်းဒီပါကလုံနေတာဆိုတဲ့ဟာမျိုးလို့ပေါ့ဗျာတော့တင်ပါဗျာဥပမာပြောပါစေတော့ကျွတ်တော့ကျွတ်တော့ကိုကျွတ်တော့ချီကျူးတယ်လို့တော့ဖြစ်မလားမသိဘူးအဲကျွတ်တော့ဒီကနေ့တရားဟောတယ်နော်တင်ပါเออคุณรอบใบมาเตียฮ้อล่ะเลยสู้ยินน้องก็รอเตียฮ้อเลยสู้อ่างาเตียตินี่เว้ยงาตินี่แหละเตียတော့ဖြင့်งาฮ้อขึ้นจုံน่ะแน่มุโลงาฮ้อไล่ตาเว้ยป้อเห็นมั้ยเออเนาะดีตูริยะตั้วจะบาสิลูกสู้ราก็တော့ไม่ရှိဘူးလို့တော့မဟုတ်ပါဘူးเนาะเห็นมั้ยဗျာဒါပေမဲ့လည်းตีတော့ตีตั้วจะน่ะแน่ပါတယ်ဗျာเห็นมั้ยဗျာจุกโกบ้านลีเอ๊ะบ้านลีမြို့นั้นชื่ออ่ะလပိဆိုင်ပါကလာယူတယောက်ဒီထောက်ထားတန်းရှိဈေးရဲ့အနောက်ဘက်တဲ့ပါဗျာနော်တင်ပါဗျာသူကလည်းနွားတွေပါတွေမွေးပြီးတော့နှုတ်တွေပါတွေနဲ့လပိရောက်လာဆိုတော့လပိကတော်တော်ကောင်းတယ်ဗျာနော်တင်ပါဗျာလပိကောင်းတဲ့အခါကျတော့သူကတိတ်သက်သက်ရဲ့ရဲ့ဟုတ်ဟုတ်မဟုတ်ဟုတ်ဆိုင်ကလည်းတိတ်လှလှပါပါဟုတ်ဟုတ်မဟုတ်ဟုတ်သူ့လပိရကောင်းတဲ့အခါကျတော့လူလေးလပိဓာတ်တောက်ကြတာပေါ့နော်တောက်ကြပါဗျာနောက်အနေဒီဆိုရဟာအဲထောက်ကူကဘယ်နဲ့လောက်မှလည်းမသိပါဘူးဗျာနော်ထောက်ကူက68တော့ပြီးသွားပြီဗျာတင်ပါအဲထောက်ကူက90တင်ပါသူရွေးကောက်ပွဲလုပ်လိုက်တယ်ဗျာနော်တင်ပါအဲအဲ့ဒီရွေးကောက်ပွဲမှာသူကအဲဗန္ဒလေးမြို့က4မြို့ရှိတာဟိုတော့တင်ပါ4မြို့ကဟိုမြစ်ချိတ်ကနေပြီးတော့အရှိထိတ်အထိကိုခါတပြို့အဲမြောက်ပိုင်းတမျိုးအဲ့ဒီတော်ဝန်နာခါတော်ဝန်တမျိုးအဲ့ဒီတော်ဝန်နာတော်ဝန်တမျိုးဟိုနောက်ဆုံးတော့ဆုံးကတမျိုးပေါ့ဗျာတင်ပါဘာလဲ4မျိုးရှိတာဟုတ်ဗျာနော်တင်ပါအဲသူကမြောက်ဆုံးမျိုးခုနော်ရင်ရမောထောင်းနေပါလေရှိတယ်မြောက်ပိုင်းပေါ့နော်တင်ပါနောက်ရှိတန်းရှိရဟိုဒီကရအိုးဘူးအိုးဘူးတို့အထီးပါနော်အိုးဘူးကကြမြောက်ကမမြောက်ပဲမြောက်ပဲအဲ့အဲ့ဒီအထီးအဲ့ဒီမျိုးနယ်တဲ့ကမျိုးဟာအဲဟိုရင်းလောက်လိုက်တယ်သူကရွေးခံလိုက်တယ်ပြန်ပါဗျာအနယ်ဒီကနေပြီးတော့ရွေးလိုက်တာအဲတားငယ်ဆုံးအဲ့ကလာကြီးရဲ့တားငယ်ဆုံးပေါ့နော်ပြန်ပါအဲ့လို့ဆိုတော့သူကတော့တခါတည်းအဲဟိုရင်းမှာနေမှာဒီဒီမိုကရက်တစ်ရွေးကောက်ပွဲထဲမှာတော့ตัวปฐวาสุอมัตย์เดียวဖြစ်တယ်ဗောเนาะတင်ပါအဲ့ဒီအမတ်ကအဲကျုပ်တို့တရားကိုနားကျင်နေဗောတင်ပါအဲကျုပ်တို့တရားကိုနားရအောင်အတွက်အဲကျုပ်တို့တရားဟောပြည့်ညင်နေဗောတင်ပါဗျာအဲပြည့်ညင်နေဆိုခါတယ်ကျုပ်တို့ကလည်းဟုတ်ဒီပါဒီလည်းဟောဦးတာမဟုတ်သေးပါဘူးဗျာเนาะတင်ပါဗျာအာဓမ္မယုံကြီးလည်းဒီလောက်ကြီးတော့မကဘူးထင်တယ်ဓမ္မယုံကြီးအကျေကြီးပဲတင်ပါဗျာကျုပ်တို့တရားဟောရတယ်ဗျာတော့တင်ပါဗျာကျုပ်တို့လည်းနှစ်နာရီလောက်ပဲဟောတော့ပါတ
တယ်ပဲဟောတဲ့ခါမှာအခုလိုမျိုးလိုအတံမျိုးလေးနဲ့တည်းပြောတာမဟုတ်ဘဲနဲ့အကုန်လုံးဘိဒတ်ကိုပြောရတာဆိုတဲ့ခါကျမလေးဆုံးကနေရခါကျအတန်တော်ဝင်တော့မလို့လို့ဖြစ်သွားတယ်ကနော်ဟုတ်တယ်ဟောပြောတာဆိုတဲ့ခါကျတော့အာတခါတည်းဘိဒတ်တည်းတယောက်မှစိတ်မဝင်လာဘူးလို့မရှိပါဘူးကွာလူတွေကအပြည့်ပဲတခါတည်းမှာဟုတ်ကြအဲ၄၅၆ယောက်ကတော့ဘိဒတ်ပြန်သွားလဲသူတို့ကကျုပ်ကိုတွေ့ပြီးတခါလားခါပြောကြတာပဲပြောလားဒါဆိုတော့သူတို့တရားရတယ်လို့ပြောရမလို့သာဖြစ်တယ်တယောက်ဝန်တရားမရဘူးဗျာနော်အဲ့ဒီဘိသတ်ကြီးတစ်ခုလုံးကတယောက်ဝန်တရားမရဘူးတင်ပါဗျာအဲ့ဒါဘယ်သူလဲလို့ဆိုရင်တော့သောသောပိုက်တော့ဘယ်သူလဲမသိဘူးဟောညဟောဘကြီးဆရာတယောက်ဟောကိုစုကနေကိုစုတို့ ਨੇ ဆက်တွေ့တယ်ဘကြီးဆရာတယောက်ဒီမှာကိုကုန်းကိုကုန်းလားပြန်။ဟုတ်ဘူးဗျာကိုကုန်းလုံးမဟုတ်ဘူး။ကိုကတေသွားရှာပြီသူလဲ။အဲအဲ့ဒီပကြီးဆရာနဲ့အတူနောက်ကိုမျိုးဆွေလာကိုမျိုးဘယ်မှာတွင်းငယ်ရလေ။မြေဆွေမြေဆွေအဲဦးမြေဆွေကဆိုရင်လဲသူကလည်းငယ်သေးတာပဲ။ခုနကဟိုတည်းကလည်းငယ်သေးတာပဲနော်။ပကြီးဆရာကြီးကလည်းအဲဦးမြေဆွေတို့လည်းပါတယ်ဗျာ။သူတို့လည်းပဲတခါတဲ့အဲ့ဒီတော့ကလေးကယုတ်လူတရားဓမ္မကိုရဲဖြစ်တယ်ပေါ့ဗျာ။နားလေကြိုက်သွားတယ်ပေါ့တော့။မြင်ပါ။အဲ့တော့ယုတ်တော်လည်းငယ်ငယ်လေးရှိသေးတာပဲဗျာနော်။မြင်ပါ။အဲ့တော့ယုတ်တော်ဘာမှမလှူရဘူးလို့ပြောတဲ့အခါကျတော့အဲ့ဒီကုဋ္ဌတရားဟောပြတဲ့တခါဖြစ်တဲ့အမတ်အဖေလို့တဲ့ကလားကြီး။ကဲဘာမှမလှူရင်တော့ဘုန်းကြီးကိုတခုလှူမယ်ဆိုတော့သူပြောတယ်ဗျာနော်။မြင်ပါဗျာ။အဲ့တော့ဘာပြောလဲဆိုတဲ့အခါကျဘုန်းကြီးမတလေးလာလို့ရှိရင်ကာစီကပဲ။တင်ပါဗျာကားစီးဖို့ရတော့ဆိုရင်ကားလက်မှတ်လှူမယ်ဟုတ်ဟုတ်တင်ပါဟုတ်အဲကားလက်မှတ်ဆိုတာကတော့ဖရီးလက်မှတ်ပေါ့ဗျာဟုတ်တင်ပါသူကတော့ဝယ်ရမှာပေါ့နော်တင်ပါဗျာအဲမားလေးမှာကားလိုင်းရမ်းလဲ၃လိုင်းရှိတယ်တင်ပါတော့ကားလိုင်း၃လိုင်းဟာအဲ့လိုတည်းဘဲသွားသွားဒီ၃လိုင်းပဲဘဲလိုက်စီစီဒါကအလကားစီးရပါဆိုတော့ဒီတင်းတင်းလောက်စီးရတဲ့ဖတ်တယ်ဗျာအဲဒီကားလေဟုတ်တင်ပါအဲသူအဲ့လိုလှူတယ်ပေါ့နော်တင်ပါဗျာအဲအဲ့လိုမျိုးလို့ကျုပ်ရင်တရားတွေဟောပါဟောပဲလေရတဲ့သူကဖြစ်မရှိပါဘူးခုပြောပါပါတော့မှန်ပါဗျာမှန်ပါဗျာဘယ်ကြပါဘူးဘသူဘက်ကိုကျုပ်တို့ ਨੇ အဲ့ဒီခုနကဥမြင့်ဆွေလို့ဆိုရင်လည်းပဲသူကတော့အဲ့တွင်းငယ်ပဲစီရောက်သွားပြီအဲ့တော့အိမ်ထောင်မကြသေးဘူးပေါ့နော်မှန်ပါတော့တော့အဲ့ဒီပဲစီလိုက်အိမ်ထောင်ကြတကယ်တော့သူကတွင်းငယ်ရလဲမဟုတ်ပါဘူးသူကဘာလဲမျိုးသားလို့ဆိုတဲ့မန္တလေးတော်ရဲ့နောက်ဖက်နာရွာကလို့ပဲပြောပါပါအဲ့ဒီရွာတော်အဲ့ဒီရွာဇာတိမဟုတ်ဥပဂိုးပါဗျာတင်ပါဗျာသူတဲ့လူကြီးတို့ပေါ့ညီကိုတို့ဆိုတဲ့သူတွေဟာအဲ့ဒီရွာမှာရှိသေးတယ်ခုနမျိုးသားပါပေါ့နော်တင်ပါဗျာအဲ့လိုပဲတကယ်တော့အောက်ပြူသူလာတဲ့ခါကျမှသူ့မိဘနဲ့သူ့မွေးချင်းတွေစီကိုလာတယ်ဆိုပြီးတော့လာလို့ကျုပ်စီလာလို့သူ့မွေးချင်းတွေလည်းခေါ်လာလို့မလို့ကျုပ်ပြဲအတိရတယ်လို့ပြောရမှာပေါ့နော်တင်ပါဘူးခုတော့အဲ့ဒီဥမြင့်ဆွေဒေသချပါပြီနော်ဟုတ်ပါတယ်သူကတော်တော်တော်တယ်လို့ပြောတယ်ကြပြားဆက်လည်းတော်တယ်ကျောင်းဆရာလည်းတော်တယ်တဲ့ကျောင်းဆရာလောက်တာလည်းပေါ့ဗျာတင်ပါဗျာအဲနောက်ပြီးတော့သူကျမ်းမာရေးဘိုင်းဆိုင်ရာတင်လည်းတော်တဲ့ပုံရှိတယ်ပြီးတော့လည်းပဲအဲသူကဘာလုပ်တော့ဆိုရင်တော့ရှေ့နေရှေ့ရတဲ့ဇက်လင်းလို့လဲသူကတော်တယ်ပေါ့ဗျာနော်တင်ပါဗျာသူကပြောစင်တော့မြန်တန်းစားရှိနေတော့ဟုတ်ဖို့မရဘူးတော့တင်ပါအဲ့ဒါလိုပဲရှိနေလိုက်ခွင့်ရှိတဲ့ရှိနေပဲပေါ့တော့တင်ပါအဲ့ဒီရှိနေလဲသူကလောက်နိုင်တယ်လို့ပြောတာလူတော်တယ်လို့တလို့ဆိုတာပေါ့နော်တင်ပါသူလည်းပဲကင်းကွာနေတာပဲဟောအဲ့ဒါဆိုတော့ကိုကောင်းကြောက်လို့တည်တာပဲနော်အဲ့ဦးမြင့်ဆွေလေးတော့ကဲအဲ့ဒါလိုဦးမြင့်ဆွေကလည်းအဲ့ဒီမှာနေပြီးတော့သူလည်းပဲဘာဖြစ်တာ哦တင်ပါအဲဒါတော့ကြောက်ချင်လို့တာကြောက်ပြတာပေါ့နော်ကျင်ပါကြောက်ပြတဲ့လုပ်ငန်းလုပ်တာဆိုတော့ခကြအဲ့ဒီမှာဘယ်လောက်ကြာလဲလူလေပြီးတော့9နှစ်ကြာကဲဥမင်းဆွေကို9နှစ်ကြာတယ်ဥမင်းဆွေအဲ့ကြာမှနားလေသွားတာလို့ပြောကြဆိုတော့နားလေသွားအစတော့ကလေးကနားလေထားတယ်ဆိုတော့တော်တော်ပေါက်တာပေါ့လို့ပြောရမှာပေါ့နော်ပေါက်တယ်ပေါ့ဗျအဲအဲ့လိုပဲသွားပေါက်တာပါဗျာဆိုလိုတာကတော့ဖြင့်ဒါစီကျင်တာဆိုတာတွေကလည်းလူတွေဗျာနော်လူပါတယ်ဗျာလူတာဖြစ်တဲ့အတွက်ဓာတ်ထောင်ညာရင်းစင်းချင်းချင်းဓာတ်ထောင်ညာလို့ဘယ်လိုပြောရမှာပေါ့နော်အဲ့ဒါခုနကတော့ဒီဂါဏီကုန်းရွာကအခုမြို့လာတဲ့အခါမှာဘုရားဟောနေတဲ့တရားကိုပိဋကရဲ့အစွန်ဖျားနေပြီးတော့သွားပြီးဓာတ်ထောင်ညာနေပြီးတော့
ตัวน้าเท่าในขยันน้าเลยตัวอะไรเนี่ยตัวเราเยี่ยมมากเนี่ยตัวเดชเดชเนี่ยน้าเลยตัวอะไรขยันเราตัวบีบพยาเดียหอบีลุญญาเวเดียหอบีลุญญาเนี่ยขยันตัวชีตรงอ่ะพยาอะไรบ่เยี่ยมมากเยี่ยมมากชีตรงอ่ะพยาเนี่ยขยันล้านจ่าเลยขยันตัวพี่เพ่บีนี่แกเลยเยี่ยมมากพี่เพ่บีนี่แกเลยสระโอ้ยตาเดชเชลูลูลูปาลูลูเด็บบ่เนาะเยี่ยมมากที่เบียดตาเดียกูรู้ชาวบีตัวจ้าชาวบีตัวจ้าแล้วกูรู้เบียดตาจีเกี้ยตัวบีใส่ขยันบ่เปลี่ยนไปได้จริงๆเนี่ยขะเจ้าตัวพยาธิเปลี่ยนละครับที่คุณน่ะที่เอาโทรมาจ้ะตะทีตาตะทีตาเปลี่ยนละปีละละพยาธิมาแล้วสาพยาธิတော့บ่ได้เลิกขึ้นอยู่บาดีตาธนาปิขึ้นอยู่บาตูใส่กู้ไล่ตาตูอ่ะตะทีตาสรบ่มาไม่เลิกกูอ่ะสรจ้ะเฮ้ตะแกสรดีพยาฮ้อเด้ลั้นเสียหาบ่รู้หลูดิบ่ติดမတို့လူတွေမသိတယ်ဘသူမဆိုလို့လို့လိန်စရာရှင်လိန်ပါပဲခိုးစရာရှင်လည်းခိုးပါပဲဟုတ်တော့ဟုတ်ပါဘူးအဲဆဲစရာရှင်လည်းဆဲပါပဲဆက်ရှိပြပေါ့နော်ကျင်ပါဗျာအဲ့လိုပဲမားစရာကာမမားစရာရှင်လည်းမားပါပဲတောက်စရာစားစရာရှင်တော့မပြောနဲ့တော့တောက်ပါပဲပေါ့နော်တောက်တော့ပေါ့ဗျာဟုတ်လို့ဆိုတော့ तू อ่ะရတာရှိတယ်လို့မှတ်တာမဟုတ်လားဟုတ်ပါဗျာအဲ့လိုပဲဖိုးတွေပါတယ်ရှူစရာရှင်လည်းชูมาเว้ยชูแล้วภาษาเลยตัดเนเนลูกหรอล่ะถูกต้องครับเอลุสรหาทัดเนี่ยอกงลงอ่ะลุผิดกับเปี่ยวเสียหาดิเว้ยบ่ตะเกลูอ่ะบดุไม่อยู่ตาอูจริงมาบดุไม่อยู่ตาอูลุสรได้ขาจ้ะรอถ้าก็ตะเกลกูลุผิดเนี่ยกูอยู่ตาสิได้อะอย่างเว้ยลุตูติได้ขาจ้ะรอเอดิโลไม่อยู่ตาได้ลูกฤษีดาออกมามีวีดกาล่ะอเป็ดเนี่ยก็เหมียนมาบ่เนาะเป็ดเนี่ยว่าชิมิงโง่ตะคาเรดอลลาร์ปีตะกาล่ะงาข้าวสอบพี่ดอลลาร์อ่ะดีชิมิงว่านายงาชิมิงผิดมาจริงมั้ยชิมิงผิดไปซวยเหลูตะทองมกซี้เซยหลูตะทองมกซี้เซยคาเรดูขันซ้ายอ่ะบ่เนาะจริงมั้ยไอ้หลุซวยเนาะดูลุตาลุ่นไหนมั้ยซวยลุ่นฉิมมาเว้ยไม่รู้ล่ะเปียลุ่นฉิมมาบ่ลุ่นฉิมมาสรแล้วหลูนี่แหละไม้จ่าบ่เนาะจริงมั้ยเออหลูจ่าราดิยะเยจ่าเยจ่าราดิหุบโดล่ะเนาะจริงมั้ยအမျိုးမျိုးလုံးနေဆိုတော့လူလောက်ကကြီးဟာတခါတည်းမိုင်မဲပြီးတော့ကြမ်းတမ်းနေတာပဲဒီလိုမိုင်မဲကြမ်းတမ်းနေမှတော့ဒီလူတွေလည်းပဲဘယ်သူကဆုံးမနိုင်တယ်လဲဘယ်သူမှမဆုံးမနိုင်ဘူးဘယ်သူမှမဆုံးမနိုင်ဘူးပေါ့နော်ဒီမှာအဲလိုပဲဒိဋ္ဌိဆရာကြီးတွေရှိပါတယ်6ယောက်တောင်ရှိတာပဲပေါ့နော်ဒီမှာအဲကေတအဒစီတို့ဟုတ်လားအဒစီကေတကမလာတို့ခါရဘူးဘုရားကေတအဇိဒကေတကမလာတို့ဟုတ်နော်ဒီမှာဗျာကဲ6ယောက်ကြီးများတောင်ဘုရားတွေလို့ပြောမှာပေါ့နော်ဘုရားဆိုတာအိန္ဒိယမခေါ်ဘူးကျွတ်တို့ဗမာပြည်ကခေါ်တာပါနော်ကျွတ်တို့ဘုရားတော့ဘုရားလို့ပြောတာကျွတ်တို့ဗမာပြည်ကပဲပြောတာပါနော်ပြန်ပါဗျာတကယ်တော့အိန္ဒိယကတော့အဲ့လိုမဟုတ်ဘဲနဲ့တကယ်ပဲသူတရားထိတ်တန်းရနေတဲ့သမဏပဲပေါ့ဗျာပြန်ပါဗျာအဲ့လိုဆိုဟိုဘုံကိုတွေကလည်းပဲသူတို့လည်းပဲသမဏတွေပဲသူတို့နောက်ကလည်းတန်ကတွေရှိနေတာပဲဗျာနော်ပြန်ပါဗျာသူတို့နောက်ကသမဏတွေလည်းရှိနေတာပဲဟုတ်တော့အဲ့ဒီ6ယောက်ကလည်းပေါ့နော်ပြမဒါ drive ပြီးတဲ့ပြီးတက်ပြီးလေးတစ်ခုထဲမှာကို6ယောက်ရှိတာနော်ပြမအဲအဲ့လိုနေနေတယ်ဆိုရင်တော့တခါတည်းဒါဒါဝင်ဖြစ်တာပေါ့နော်တကယ်ကြတော့ဘယ်သူမှမသိကြပါဘူးလို့ဘယ်သူအဆိုဆုံးမှမှလူတွေရင်ကျေးသွားမလုပ်နိုင်ဘူးလို့ဆိုတာမျိုးပေါ့ဗျာပြမဗျာအဲ့တော့ဒီလောက်ရင်ကျေးသွားတဲ့ဟာမျိုးများအမှန်အလွယ်ကူဆုံးနဲ့အယိုးသားဆုံးဒီတရားဓမ္မနဲ့เดี๋ยวธรรมะปะไปตะกาล่ะแกหลูรีเจี๊ยตัวลงไหนเนี่ยตัวหาတော့ဟောဒီဘုရားတော့အတော်မှန်เนี่ยဟာပဲဆိုပြီးတူတိသွားတာဗောဗျာတိသွားတယ်အဲ့တည်းဘုရားစီမှာသူရဲဖြစ်တယ်အဲဘုန်းကြီးလို့ဖို့တောင်းတာဗောဗျာရှင်ပါဘုရားမပေးဘူးရှင်ပါအဲမိမိဘာပေးမှငါပေးလို့ရမှာမိမိဘာမင်းပိုင်းနေမှာဗောဟုတ်တော့လားเนาะရှင်ပါအဲ့လို့ဆိုမိမိဘာအဲ့လိုလောက်ခွင့်ငါပေးလိုက်တယ်လို့ဆိုပါငါလုပ်ပေးမယ်ဆိုတော့ပြောတော့သူအိမ်ပြန်ပြီးတော့ตุ๊ดกะละตุ๊บิบะสิขวนตองอะล่ะบ่เปียจิมาตุ๊บิบะต้าเลยอ่ะดีเดียวแท้ชื่อดาဖြစ်တယ်ด้วยอุบลีงะรู้อ่ะเล่ไม่หล่นได้ปูบ่ฮู้ดุล่ะเนาะจิมาเป็นพุ่นนี้ลุกขึ้นอ๋อเม้นตีตั้วตองมาเลยงะรู้อ่ะไม่ล้วยตาลูกตาเล่ล้วยอ่ะมาอะกุโลမျိုးลูกงะรู้ไม่ป่ายเนี่ยตมนะอภิกะงะรู้ลูกอภิเษกเปียบက်กูเม้นถั่วมาล่ะจ้ะไม่เป็นไหนปูลูกပြောดาเปียอภิลุกได้ตัวเนาะจิมาครับအဲ့ဒါပြောတယ်မပေးရင်လည်းနေပြကျုပ်တော့မထတော့ဘူးအသေးပဲခံတော့မယ်ဆိုပြီးတော့အဲ့နေရာပဲလှဲအိပ်လိုက်တာတည်းဗျအဲ့လူကြီးကလည်း
累累的超越到家大出来。超越老哪也老超越老家大的看家了。啊你个好你的好的给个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 你的เออลุลกายีโอพยามาลุลกายีอ่ะตีมาโอ้ลุลกายีตีมาลุลกายีอ่ะเลยเว้ยเงี้ยช้ามาหมอล่ะครับโนมอยเนาะไม่เงี้ยช้าไหนกูสวยขนาดจ้ะพ่อดิพยาก็ตะแกกูตีออกเปียวไหนเด้สุดอ่ะเนาะเออไอ้ห่าโอ้ตูอ่ะเปลี่ยนตัวได้ปุ๊บกูสุดอ่ะพยาเตียโอ้นาพยาสกาโอ้นาเหล่ตัวลุเนาะครับเออนาไม่เหล่เนาะเบลอไอ้นาเหล่เดะตูดิแท้กาตัวตะแกกูตรุจิน่ะอย่าเปล่าไปเจียนๆไม่อยากไว้แน่กูพยาบาลมาไปย่าไล่ได้เลยสรุปจะน้าเลยตัวรอตะคาเนี่ยตรุย่าได้ขนาดตูเนี่ยเลยย่าออกตรุบอกขึ้นน่ะดิผิดล่ะบ่เนาะบอกขึ้นน่ะบ่เนี่ยแกไอ้พยาบาลนี้สรุปเนี่ยไอ้ตูสรุปเนี่ยตูเนี่ยนอกดอกคว้นหล่นเลยอ่ะบ่จริงมั้ยคว้นเลยจ้ะดีเนี่ยอันนี้ชัดๆถ่าไปแล้วหอพยาสิโอตูตั้วแล้วล่ะเด้เปียเนาะพระยาสีตั้วได้ขะจาพระยาลุบไปไล่ตาบ่เนาะจริงมาพระยาลุบไปไล่ได้ขะจาတော့ตะคาเรตัวไล่ปีเตียไปฮ้อดิล่ะยกได้อย่ามาสงขันซาจริงมาโหเนาะ तू ชอบตั้วနေတယ်ဆိုတာကတော့ဟောဒေတာစာကြီးตั้วတယ်လို့ခေါ်တာပေါ့ဒေတာဆိုတာတော့အရတ်အရမျိုးအရမျိုးဒေတာပေါ့เนาะစာရီဆိုတာတော့လှဲ့လဲအရမျိုးမျိုးလှဲ့လဲနေခလကနေရင်အရမျိုးမျိုးကိုตั้วနေတာမဟုတ်ဘူးတင်ပါဗျာသူဆုံးကန်စားရဖို့အတွက်အရာမျိုးမျိုးကိုသွားနေတာလည်းမဟုတ်ဘူးဟုတ်တော့အဲအရာမျိုးမျိုးကလူတွေတရားနာကျင်တဲ့အနေထားရှိတဲ့လူကိုကောက်ပေးမယ်တယောက်ရှိတယောက်ပေးမယ်ဆယ်ယောက်ရှိဆယ်ယောက်ပေးမယ်ဆိုတာမျိုးနဲ့ပေါ့နော်အဲ့လိုပဲသူသွားနေတာဗျာတော့အဲ့တော့သူတဲ့ဆိုသူ့ကိုဆုံးလုံးလဲရတဲ့လူတွေကဆိုရင်တော့သူ့လည်းနည်းနည်းတော့ခင်မင်းသွားတာပေါ့နော်ခင်မင်းသွားတာသူစကားသူနဲ့လည်းစကားပြောကျင်တာဖြစ်သူပြောတဲ့စကားကြတော့လေသူတို့ကနေနားထောင်ပေါ့ဗျာဒါတော့ဆိုတော့သူတို့တရားရကြတာပေါ့နော်ကြားကြတာပေါ့ဗျာအဲ့တော့ဘလောက်ကြာတော့သူရှစ်ဝါကြာပါတယ်ဗျာအဲ့ရှစ်ဝါလည်းသူ့အိမ်ကိုကိုမရောက်ဘူးသူ့ရွာကိုမရောက်ဘူးတနေ့တော့အဲ့ရှစ်ဝါမရောက်ကြတဲ့ခါကျတော့သူ့ရွာနားကနေပြီးတော့အဲ့လိုဒေသဆိုင်ကြီးသွားရင်းကနေပြီးတော့ဟောသူ့ရွာကိုဆုံးခံခြင်းရောက်တဲ့ခါကျရွာထဲကိုဝယ်ဆုံးခံတော့တာจริงมั้ยสงขันน่ะตู้ไอ้ของสงขันแม่แล้วไม่หอบกูเอยอดเนี่ยยากกันนี่ไปแล้วสงขันตาแล้วตู้ไอ้เนี่ยจ้ะแล้วขันนาบ่เปียจริงมั้ยตู้ไอ้หมูรู้แล้วด่าตู้ไอ้เว้ยล้วยแล้วไม่ตั้วတော့ว่ะกูโถแล้วล้วยแล้วไม่ตั้วกูบ่เปียจริงมั้ยเอ้อล้วยสงขันไล่ได้ครั้งจ้ะแล้วตู้ไอ้ก็กองมาเลยอ่ะอไคสีกองมาเลยอ่ะทะวินจันทร์นี่โหตู้ไอ้ไอ้ก็นี่จันทร์เนี่ยย่าจันทร์เนี่ยทะวินจันทร์นี่โหตั้วตนค้านลูกคาระยูล่ะล่ะบ่เปียจริงมั้ยไอ้ဘုကွာဆွန့်ရနေပြီသူတို့အိမ်ပေါက်ပါတော့ဆွန့်ရနေတဲ့ခါကျတော့အဲ့ကောင်မလေးကိုသူလှမ်းမေးလိုက်တယ်နှမငါနှမအဲ့ထမင်းနေဘာလို့မလို့လဲလို့အဲသွန်ပြစ်မလို့ပါလို့ပြောတော့ပေါ့တော့အဲ့လိုဖြစ်တော့ငါတို့ဘိတ်ထဲကသွန်ပြစ်သွားပါပေါ့တော့จริงมั้ยเออลูกงัดตัวไอ้แท้ตัวปิดตัวบาสุตัวไอ้แท้ไปลောက်แท้อ่ะนะเนาะจริงมั้ยไอ้กาบาเลี้ยงแล้วอ่ํายาพอเนาะจริงมั้ยเออลงได้ชิ้นนี่ก็ဒီအိမ်နေသွားတဲ့ဘုန်းကြီးပဲဆိုပြီးတော့ပေါ့ဗျာတင်ပါဗျာအဲ့ဒါမှတ်ရပြီးတော့တခါတည်းအဲသူအိမ်ရောက်တဲ့ခါကျတော့အမေသူတို့ရဲ့ဒီအိမ်ရှင်မကြီးကိုပြောတော့တာပေါ့တင်ပါရှင်သားဒါသုခလာတယ်ဒီမှာတင်ပါဗျာအဲ့လိုဆိုတော့အာနင်ဟုတ်ကလားဟဲ့ပေါ့တကယ်ကိုဟုတ်တယ်ပေါ့အေးတကယ်ကိုဟုတ်တယ်ဆိုနင်ကိုကြုံဖြစ်ကကွာအဲ့လိုပြောပေါ်ရတဲ့အတွက်လွတ်တယ်ဆိုပြီးကလာအဲ့လိုတော့ဟုတ်ပါလွတ်လိုက်တယ်လို့ပြောရတယ်လားတင်ပါဗျာတော့ငါယောက်ျားဝင်ခေါ်ပါဦးပေါ့အဲ့ယောက်ျားရောက်နေတဲ့တည်းဘယ်စီဖြစ်မှာပါအဲရှားခဲ့ပါပေါ့အဲသူယောက်ျားလည်းခေါ်လာအေးခေါ်လာတဲ့ခါကျဒီမှာရှင်သားဆုခန့်လာတာရှင်သားကိုလိုက်ခေါ်ပါဦးပေါ့လိုက်ခေါ်ပါဦးဆိုပြီးတော့တခါလဲလိုက်ခေါ်တယ်ဗျာနော်တင်ပါအဲလိုက်ခေါ်တော့အိမ်လဲပါလာတာပေါ့ဗျာအဲဒီသူတို့သားဖြစ်တဲ့သူကပါလာတဲ့ခါကျတော့အဲတက်ပြန်ကြတော့ဒီလိုပဲဆုံးစားကြွလာပြီပါ။ဒါလည်းမဖြစ်ဘူးဆုံးမခံပါနဲ့ပေါ့တော့
အဲ့လိုဆိုတော့လည်းပြင်းတော့လည်းသူလည်းလာရတာပေါ့ဗျာတော့အဲ့လာတဲ့ခါကျတော့အဲ့လိုပဲသုံးတေမကြွေးခဲ့အတွက်ပါအဲဒီဘက်ကလည်းတင်းတင်းကြီးခါလို့ဒီဘက်ကလည်းတင်းတင်းကြီးခါလို့ပြီးတော့ဒီဘက်ကလည်းမွေတွေပါတယ်ပေါ့ဒီဘက်ကလည်းမွေတွေပါတယ်တဲ့အဲ့ဒီကိုကတားလူထပ်ပါပေါ့မေလုတ်တဲ့လူကလည်းပြောအဖေလုတ်တဲ့လူကလည်းပြောတယ်ဘာဖြစ်လို့ထွက်ရပါလဲလို့ဆိုတော့အဖေတို့အမေတို့ငဲ့ပြီးထွက်ရပါပါပေါ့အဲဘယ်လိုငဲ့ရပါလို့ဆိုရင်တော့အဖေတို့ကပစ္စည်းတွေအများကြီးရှိတာအဖေတို့အမေတို့ကပစ္စည်းတွေအများကြီးရှိတာအဲ့ပစ္စည်းတွေအများကြီးရှိတာတဲ့နည်းနည်းကိုပြမယ်ဆိုရင်ဟောတို့ကတင်းတဲ့ကိုဖွင့်ပြမယ်ဒါပဲအမေကိုငါလက်ထပ်တော့ဟာမင်းမေလေးဖို့ချေဖို့ရအတွက်ပေးလိုက်တဲ့ဒါပစ္စည်းတွေပေါ့တင်ပါဟောဒီဘက်ကဟာလဲမင်းအမေဝှို့ဖို့ချေဖို့ရအတွက်အဲပေးလိုက်တဲ့ခါလဲလက်ဆောင်ပစ္စည်းတွေပေါ့တော်တင်ပါဗျာကဲငါတို့ကမင်းမေဘေးဘေးမေးအတွက်ပေးလိုက်တာတော့အဲ့လောက်ရှိနေတာလို့ဆိုပစ္စည်းတွေကတော့တို့မပြောနဲ့တော့ရှိတာပေါ့တော့အဲ့ဒါတွေငါတို့သေသွားရင်လက်ခံတဲ့သူကငါတို့ပါလဲတာကျူးရလဲမင်းမေရှေ့ဆိုမင်းလည်းမရှိတော့ဘူးဆိုရင်ဒါအစိုးရသိပ်ပါအဲ့လို့ဆိုဒီအစိုးရကိုငါတို့ကတော့ဒီပစ္စည်းတွေတော့ပြည့်မပေးခဲ့ချင်ဘူးအဲ့လို့ဆိုမင်းဒီပစ္စည်းတွေကိုသိမ်းဖို့ရတဲ့ပင်လူထပ်ပေးပါတင်ပါဗျာအဲ့လိုပြောလဲမရဘူးဗျာတော့တင်ပါဗျာအဲ့လိုပြောလဲမရတဲ့အခါကျတော့ဘာပြောလဲဆိုတော့အဲသူမိမလေးကိုပေါ့ဗျာတင်ပါဗျာအဲရှင်းတဲ့တော့ကွဲနေပြီလို့ဆိုတော့သူမိမလေးလည်းပဲဒါဟိုရဖြစ်နေမှာပေါ့နော်တင်ပါဗျာကျန်တဲ့လှပပြင်ဆင်ပြီးခါလာအဲ့ဒီဦးစည်းစီကိုပို့လိုက်တာပေါ့နော်တင်ပါဗျာပို့လိုက်တော့အဲ့လိုပဲတခါတည်းသူရဲ့ခြေတောက်တာပေါ့သွားပြီးတော့ထိုင်တာပေါ့နော်တင်ပါဗျာထိုင်ပြီးကလာတခါလဲဒါဘာဖြစ်တာပေါ့ပြည့်စုံပါပဲဆိုတာမျိုးလို့ပြောတာပေါ့လို့ဟဲ့နှမလို့ဟောခေါ်လိုက်တယ်ပေါ့သူပြောမလို့ဒါအားလုံးလုံးလိုက်တာပေါ့နော်အခေါ်လို့ငါနှမလို့ဆိုတယ်သူနဲ့သူမရဖြစ်တဲ့ငါ့ကိုသူနှမလို့ခေါ်တယ်ဆိုကြတဲ့ကငါတော့ဖြစ်ပြစ်ထားတာပဲဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာတင်ပါအဲ့ကဘာလဲလဲစိတ်ကြပြီးခါလာအဲ့နေရာလဲလဲသွားတယ်ဆိုတာပဲဗျာတော့အဲအဲ့လိုဖြစ်သွားတယ်တဲ့ဒါအင်းပါအဲ့လိုဖြစ်သွားတဲ့ခါကျမတတ်နိုင်တော့တဲ့ခါကျသူ့ဒါပြန်ခွင့်ပေးပါလို့ဆက်ပြောပဲမိဘတွေနှစ်ပါးတွေရောက်လာပြီးပြောရတာပေါ့မိဘတွေနှစ်ပါးတွေကိုပြောတဲ့ခါကျတော့ပြန်ခွင့်ပေးပါလို့ဆိုတဲ့ခါကျတော့အေးတို့ DBC ဘယ်နဲ့လောပါတော့ပေါ့ဘာရအဲ့လိုမျိုးလို့တိတ်ပိုက်တာမလုပ်တော့ဘူးဆိုရင်ဘယ်လိုလောပါလို့ဆိုရင်တော့အဲ့ဒီတဲ့ထက်လေဒီဘောပါတည်သွားပြီးတော့ရေထဲချပြပါလို့ပြောတယ်ဗျာကဲတင်ပါဗျာအဲ့လိုပြောတယ်ဆိုတဲ့အခါကျတော့အမေလုတ်တဲ့သူကနောက်ဆုံးပြီးစကားဖြစ်နေပါပြောတယ်ဆိုတော့ကဲငါသားလူမထွက်နိုင်တော့ဘူးဆိုရင်မဖြစ်နေပါပေါ့ကြည့်နော်အဲ့လောက်လူထွက်ခိုင်းတာတော့မရဘူးလို့ဆိုတော့နော်ဟုတ်တယ်ကဲလူမထွက်နိုင်ရင်တော့နေပါပေါ့အဲငါသားရဲ့မျိုးလေးတော့ဒီအမျိုးသမီးစီကိုပေးခဲ့ပါပေါ့မီလေးပြောင်ရအောင်ပေါ့ဗျာချွေးမအောင်ပြေးအဲချွေးမအောင်တခါလဲပြောချွေးမဒါရှိရပဲဆိုတော့ပေါ့ဗျာကျင်းပါဗျာအေးဗျာမျိုးတောင်းရင်တော့လဲပြေးပါမယ်ပေါ့ဒါဘယ်တော့ပြေးရပါတော့ပေါ့အေးသူချွေးမပါဒီသတ္တမီရလောက်တဲ့အရွယ်ရလို့ရှင်ကြောက်ခေါ်လာပါမယ်ပေါ့နော်ကျင်းပါအေးအကြောက်ခေါ်လာပါမယ်အဲ့ဒီခါကျရင်ပြေးပါလို့ဆိုတဲ့ခါကျတော့เออไปว่าขอลาบาลูกเว้ยပြောเลยอ่ะครับเนาะไอ้เราเวลุวนสรากะเวตาลีปีบาชื่อล่ะครับเนาะไอ้เวลุวนจ้องได้บาไอ้เฉยก็ยอกยอกนี่แหละไอ้พุ่นนี่เลยอ่ะบ่เนาะแต่เนี่ยโหမျိုးตุ้มี้อ่ะสู่ยาดีลาได้ยัดดิโหตั่วทาไปดิกะล่ะเออปฏิทินนี่ตัดโหยาดีมลากินเลยโอเคนะตาอูก็จ้วยลาอยู่เปล่าเออตาอูจ้วยลาพี่ตาไอ้เนี่ยไม่ยอกขึ้นเลยหลอกมาสินะบล็อกจ๋าเลยไอ้หลอกตัวนี้หลอกมากามกงผีเว้เลยสมมุติว่าเพียงไรตรีดีเลยป่ะเปล่าจริงมาเออนี่โหยัดสีได้ขาจะคอล่ะจริงมาคอล่ะพี่แล้วจ้องดีเออยอกบ้านเนี่ยที่ช่วยบ้านเนี่ยป่ะเนาะจริงมาเออลาจักพี่ก็ล่ะช่วยบ้านลงได้หลูโดเรโหทาแกจ้องไม่ยอกขึ้นจริงมาอเมเดียวแท้ล่ะเออโดเรนมูบอกก็จะลาได้เนาะเตลายเนาะปิดสกาบอกรู้ยามาบ่ถึงนะครับไอ้တော့ပြောไปဆိုရင်အဲ့လိုမေးရနေပြီးတော့แกသာပါအောင်ပေါ့ညီမအဲ့လိုရခဲ့အဲဘာရေးမိပါတော့
မျိုးယူရတဲ့လာပြီးအဲ့တော့ဟောမျိုးပေးပါစေဟောဒီလမ်းတိုင်းသွားသွားပြီးတကလားဘယ်နှကြလားခွဲခွဲသွားပြီးတော့ဟောတော်တဲ့ဟောဝင်လိုက်ပြန်ပါအဲ့တော်တဲ့ဟောပါတွေ့ပဲအဲ့ဒီအဲမင်းမျိုးပေးရမယ်သူပေါ့ဗျာပြန်ပါအဲ့ဒါတခါတဲ့သူလည်းပဲမျိုးပေးခဲ့တာပဲဗျာအဲ့လိုသွားလိုက်ပြီးတော့ပြန်ပါပြပေးခဲ့တာဆိုသူဆိုရင်အဖိုးမဆက်ဆံတော့လေသူပါအဖိုးစိတ်အမစိတ်မရှိဘူးလို့ပြောတော့ပါဘောနော်ရှိရပါဘောအဖိုးစိတ်အမစိတ်မရှိဘူးဆိုကဲဆက်ဆံတဲ့အခါကျတော့လေသူ့အနေနဲ့မျိုးကောင်မရှိဘူးလားလို့မျိုးကောင်တော့ထွက်တာပြန်ပါမျိုးကောင်ထွက်တဲ့အခါကျတော့ဟောဒီကောင်မလေးလည်းမျိုးရသွားတာပဲဟင်ဗျာဘယ်ကြီးသွားလဲပြန်ပါဘယ်ကြီးသွားတဲ့အခါကျမျိုးသူမျိုးသားတွေကနေပြီးတော့အဲ့ဒီသူတို့နေကြတဲ့အဲ့ဒီခါလေးရွာလူရွာသားတွေကနေပြီးတော့ပေါ့ဗျာပြန်ပါဘာပြောလဲဆိုတဲ့ခါကျတော့ဒီတတိယသူချွေးမကိုသူမှားလို့သာလဲသူချွေးမမှာမျိုးရတာဟုတ်တော့လားနော်ရှင်းရမှာအဲ့ဒီလိုမျိုးလို့ဆွဆွဲကြတဲ့ခါကျတော့တတိယလည်းညင်းရတာပေါ့နော်ပြန်ပါမဟုတ်ပါဘူးဟာပေါ့ဒါငါသားကနေပြီးတော့ပြီးတဲ့မျိုးပါပေါ့ပဲခင်ဗျာသားဘုန်းကြီးလုံနေပြီဥစ္စာကြီးပဲဘယ်လိုမျိုးပေးမှာတော့ပေါ့ခင်ဗျာသားကိုဒီလိုလွှဲမချပါနဲ့ပေါ့နော်ပြန်ပါဘုန်းကြီးပြည့်စည်ပါလိမ့်မယ်လို့ဆိုတော့အမောဘုဆိုတော့မျိုးချတာပဲသူလွှဲချတာပဲပေါ့ဗျာလွှဲချမျိုးထဲမှာနာမည်ကျော်လာသူတို့ရဲ့ဏိကုံးရွာထဲမှာနာမည်ကျော်သွားတာဗျာပြန်ပါဏိကုံးရွာထဲနာမည်ကျော်သွားတဲ့အခါကျတော့တခါဘုန်းကြီးတွေလည်းတိလာရောဘုန်းကြီးတွေနားလည်းရောက်လာတာပေါ့ဗျာဆိုတော့ပါကိုယ်တော်ဘုန်းကြီးတွေတည်းကလည်းပဲမိမတွေပါနေနေသလားပေါ့နော်ပြန်ပါอ๋อมณีบ่าวลูกเปียมณีบ่าวสวยฮอดตะลูกบ่าวจริงๆชื่ออ่ะถ้าวีนี่ไม่ปัญญาเลยวะเนาะจริงๆครับแกไอ้ลูกสวยได้คาจ้ะรอตะคาเรโหพญานาคยกลาอ่ะเปียจริงๆพญาสิชอบจ๋าดอล่ะบ่ล่ะชอบได้คาจ้ะพญาไอ้นี่อุซินขอซ้ํากว่าสุบิแล้วตะคาเรไอ้ลูกตางาริยอไอ้นี่อุซินยอโหพญาอย่าอสงพญาไปมาวะเนาะมีไอ้นี่ลูกเมญูไปแก่ได้สว่าห่มล่ะဟုတ်ပါတယ်ဗျာဆိုတော့လည်းပြောတာပေါ့ဗျာတော့ပြန်ပါဗျာအေးအဲဟုတ်ပါတယ်ဗျာဆိုတော့ဒါမသိမြတ်ဘူးပေါ့နော်ဒါယူသားတဲ့လူရဲ့အလုပ်မဟုတ်ဘူးပေါ့နော်ပြန်ပါဗျာအဲယူသားတဲ့လူရဲ့အလုပ်မဟုတ်ဘူးလို့ဆိုတာကိုကလူပေါ်ကနေထွက်တဲ့သမဏတောင်လှုပ်ပြီးနေပါပဲဟုတ်တော့လားနော်အဲလူရဲ့အဲလူမျိုးတဲ့ကိုမင်းကနေတခါပေးတယ်လို့ဆိုတော့ဒါကတော့သမဏမဟုတ်ဘူးလို့ဆိုတာမျိုးပေါ့ဗျာပြန်ပါအဲဒါပေမဲ့မင်းကလည်းအရင်တော့တော့သဘာနာမဟုတ်ဘူးလို့ဆိုတာမျိုးလဲပြောတာလဲကြားထားတာမဟုတ်တာဆိုတဲ့ခါကျတော့ဒါဟိုလည်းဖြစ်တာပဲပေါ့အဲ့ဒီနေပါလေဘုရားကြီးညက်တာဗျာနော်အဲဖုန်းကြီးတွေကမေထုံတော့မမီဝဲကြနဲ့မေထုံမီဝဲတယ်လို့ဆိုရင်တော့ဖြင့်အဲ့ဒီဖုန်းကြီးဖြစ်ကြနေပြီခလားဒါဖြတ်ပြီးကြတော့မပေါင်းညတယ်တော့ပေါ့အဲ့ဒီကိုဖုန်းကြီးဖြစ်နေနေလဲပဲကိုယ်နဲ့ငါတို့အဖို့ဖုန်းကြီးပဲဆိုပြီးကြလားပပေါင်းညတယ်တော့လို့ဒီလိုပြောလိုက်တော့ဒါပထမပါဠိစီကပြင်းညတာပဲဗျာเนาะအဲအဲ့လိုမျိုးလို့ဆိုတာကြတော့အဖိုးအဖိုးကြီးလှုပ်တဲ့သူတွေကစိတ်ဓာတ်နဲ့ဖိုးကြီးလှုပ်တာဗျာเนาะဟုတ်ပါတယ်တကယ်တော့အဲ့ဒီဖိုးကြီးကဒါဖြစ်တရားမရဘူးလားလို့ဆိုတော့သူကစိတ်ဓာတ်နဲ့ကိုလှုပ်တာဆိုတော့တရားတော့ရတာဗျာเนาะတရားရသူ့ကိုမပေးလိုက်နိုင်ဘူးလို့ဆိုတော့သူမျိုးတော့ဖြစ်မလွဲတာတာနဲ့ပြင်းညက်ချက်ကလည်းမရှိတဲ့ခါကျပေးတာပဲပေါ့เนาะပြည့်တယ်ဆိုရင်သူဘုမဆက်ဆံလိုက်ရပြီးပြီဆင်တော့နောက်လည်းပဲဘုမဆက်ဆံကျင်ပါပဲမဟုတ်လားဗျာเนาะကျင်ပါဗျာအဲဆက်ဆံကျင်ပါဆိုရင်တော့လည်းပဲအဲသူဆိုရင်တော့ပြတ်သွားမှာပဲပေါ့เนาะဒါပေမဲ့လို့ဆက်ဆံရတာတောင်ဆက်ဆံကျင်စိတ်ကသူမပေါက်ပါဘူးเนาะသူ့အနေနဲ့မตายရဘူးလို့သူပြောကြသူပေါ့เนาะအေးဒါထဲမှာလုံနေတော့ငါလူတွေကိုဘယ်လိုလုပ်ပြီးတော့တရားဟောလို့ kait ပါတော့ပေါ့เนาะလူတွေအတိပေးလို့မ kait ဘူးဆိုရင်လူလောကကြီးဘယ်လိုလုပ်ပြီးတော့ဒီတရားပြတ်နှတ်ပါတော့ပေါ့เนาะဒီတရားပြတ်နှတ်အောင်မလုပ်ဘူးဆိုရင်ငါဘုန်းကြီးလောက်တာလည်းဘာအတိပဲရှိမှာတော့ပေါ့เนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါဘုန်းကြီးတွေကိုဖျားနေပြီးတော့အဲသိခါတွေပြင်းညက်တာပေါ့เนาะတကယ်တော့ဖျားအစတော့အနည်း20အထိရတော့ဘာသိခါမှမပြင်းညက်ဘူးဗျာအနည်း20ရှိတဲ့အခါကျမှအဲ့လိုအဒီမတိနိုးနားနဲ့ဘုန်းကြီးလှုပ်တဲ့သူတွေကိုတွေ့ပြီးကြလားအဲ့ဒီသူတွေကိုပြီးကြတဲ့ဟာတွေကသိခါတွေတော့အများကြီးဖြစ်သွားတာပေါ့နော်ပြန်ပါပြန်ပါဗျာဒီဖိုးပတ်နဲ့ဆက်လျက်နဲ့သိခါကူကအများကြီးပြီးကြရတာပေါ့နော်ပြန်ပါအဲ့ထက်တော့ဒီအနုပညာဆွဲဟာတွေတို့ဘာတွေလို့ဆိုင်တွေ့ရတာရှိတာပေါ့ဗျာတော့ပြန်ပါအဲ့အဲ့လိုပဲဒုတိယပါရာဇိကလည်းရှိတတိယပါရာဇိကလည်းရှိတော်ပြပြသိခါတွေပါ
အကျိကျိကျူးလို့ကြတာဆိုတော့ဘုရားလက်ထက်ကဘုန်းကြီးတွေပါလဲပဲကျူးလို့ကြတာတွေကတော့ဒုနဲ့ဒီပဲဗျာတော့ပြန်ပါဗျာဒုနဲ့ဒီပဲလို့ဆိုတဲ့အခါကျတော့အဲ့ဒါတွေကိုလည်းတွားနေမကျူးလို့အောင်တော့တည်းဖြစ်တာပေါ့နော်ဒါအစတော့က120အတွင်းနဲ့အဖြစ်ဘယ်သူမှမကျူးလွတ်တာကဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူကအတိနဲ့ကိုခါရဲသာသနာပေါ်မှာဟောရဖြစ်တာဟိုသူတွေကြတော့ဟာစာဝတ်နေရေးပြေးလေတယ်ဟာလို့ဆိုရဟာမျိုးနဲ့ဘုန်းကြီးလောက်ကြလို့ပေါ့နော်ရှိပါရဲ့အဲ့ဒါမျိုးများပါစေအဲ့ဒါမျိုးကတော့ဘုရားလက်လက်ထက်ကတောင်များပြီလို့ဆိုတော့ပါဘုရားဖြစ်စေလဲမပြောနဲ့တော့လို့ပြောပါတော့ဘုရားပါပေါ့နော်အဲ့လိုဖြစ်ပါတယ်ใจนี้ดีญาติครับเนี่ยพี่เราซีเนี่ยสรว่าไม่เจ็บซ้อมอ่ะครับเออญาติก็မျိုးพาแล้วနေတယ်လူအများနဲ့ဆက်ဆံရတဲ့ဈေးတယ်လဲဟုတ်တယ်လို့ဆိုတဲ့အခါကျတော့ဟုတ်ပါတယ်ဗျာဒီခါတဲ့ဒါအတိပါပေါ့အများကြီးအများကြီးပြောပြီးတော့လဲခင်ဗျားတို့ຢາກາພຸງຍິເລອິມດັງກໍຍາແດ່ຢາບໍ່ຫຼາບໍ່ຊໍພຸງຍິເວຫັ້ນແດ່ຂ້ອຍລູກຍູ້ເບເສັດສານອາແດ່ພຸງຍິເລບໍ່ຫຼາເອລໍຊິມາບໍ່ດາດາຄິດຈະເຕິດຊີລາປີໍຕົ້ວໄປຢູ່ເຊື່ອແຂຈາລໍອ້ເລຂໍດີໍອະຍາຍມຽາບໍ່ດໍເຈົ້າມາດີອຍາຍມຽາໍອະຍາຍຜິດແດ່ຂາຈາລໍອະຄຸຈາລໍດຽາສໍລາກໍປ່ຽບໄປຢູ່ດາເນາະເຈົ້າມາດີတရားဆိုတာကပျောက်သွားတာပါအဲကျုပ်တို့တည်းလူတယောက်ကနေပြီးတော့သူ့နဲ့အဖော်ဖြစ်တဲ့လူတယောက်ကိုပြောတာတဲ့ကျမလူတဲ့အဲလူတယ်မေဟဲ့ဆရာလေးစကားဘသူ့ကိုပြောတာနားထောင်နေရလဲဟုတ်ဖို့မရပါဘူးနားထောင်နေဘုန်းကဘသူ့ကိုပြောနေတာမသိဘူးအဲ့ဒါကိုသောဘသူ့လားလင်းသောစလာအဲ့ဒူလင်းထက်ဆိုရင်လင်းထက်ဆိုရင်ခင်ဗျတရားနားနေတာမဟုတ်ဘူးထင်တယ်စိတ်နဲ့တရားဘုန်းကဘယ်အကြောင်းကိုပြောချင်မှသူတို့ကမသိတာအဲ့လောက်တော့ပြောတာတော့ခါရဲမသိဘူးလို့ဆိုတာကြားနားလည်းဟိုရတော်တော်ခဲရင်းတယ်လို့ပြောရပါဗျာနော်အဲ့အဲ့လိုဖြစ်တယ်ဗျာနော်ပြန်ပါအဲ့လက်တက်ဆွေကအဲ့ဒီလူလေးကိုအဲ့ဒီလူလေးဆိုဇာကြီးဆရာဗျာနော်ကက်ဆပါကက်ဆပါကက်ဆပါသောဆဲသူလေကက်ဆပါသောကက်ဆပါသောဟိုဗျာပြောတာတဲ့အဲညာနာဆိုတာဘုရားဘာသာမဟုတ်ပါဘူးကွာလို့ပြောတယ်အဲသူကလူရဲ့ရုပ်ဝါဒီတွေပါပေါ့လူတွေရဲ့ဒုနဲ့ဒုတင်းမြတ်ဖို့အပိုင်းဆိုင်ရာတွေကလားလူငိမ့်ချဖို့အတွက်သာလဲသူသုံးတတ်လို့ရတာကိုပြောနေတဲ့သူဖြစ်ပါတယ်ပေါ့ကျမဒါဘုရားတရားကိုလည်းမမိပါဘူးပေါ့ကျမပဲကဲကျုပ်အဲ့လိုပြောတယ်လို့သိရတယ်ပေါ့ဟုတ်ပါပါနားမလည်တော့ပေါ့ဟုတ်ကဲ့ခင်ဗျားလည်းဖတ်ရတယ်လားဖတ်ပါတယ်ခင်ဗျတကယ်ဆိုတော့ဘုရားတရားဆိုတာစောင့်တွေအများကြီးရှိနေတဲ့ဟာဘုရားတရားမှမဟုတ်တာကြီးပြတော့ကျမပဲအဲသူဓမ္မစကြာပဲဟောတဲ့နာဟောတာကိုနားရတဲ့ဒီဒီပြစားဝကြီးလို့ဆိုလို့ရှိရင်ဘာတရားရှိလို့လဲဗျာတော့သူတို့တရားရသွားတာပဲမဟုတ်လားတော့ကဲဘာပိဋကတ်တွေဘာလဲရှိတာလဲမဟုတ်ခွင့်နဲ့သူတို့တရားတော့ရသွားတာပဲပေါ့လားကဲအဲ့လိုမျိုးလို့သူလည်းမသိဘူးဗျာတော့ပြမသူကတော့သာဟုတ်အထူကြီးတဲ့အများကြီးတခါတည်းဟောပြောထားတဲ့ဟာကိုလိလနဲ့အားရှိလားမရှိဘူးလားဆိုတဲ့ဟာမျိုးနဲ့ဘုရားဝါဒဖြစ်တာကိုသူကစဉ်းစားတာပေါ့တကယ်တော့ဖျားဖြစ်လူမှုရဲ့အဖြစ်ကလေးတွေပဲဟုတ်တာတော့ဟုတ်ပါဘူးလူမှုအဖြစ်တွေမှာလည်းဘသူမှမသိတဲ့လူမှုအဖြစ်ကတစ်ချက်ရှိတယ်ပြမအဲဒီကနေ့တကဘာလုံးမှာဘသူမှလူတွေဟာလည်းပဲတိုးနဲ့တိုးမတဲ့ဘူးပေါ့နော်မတဲ့ကြပါဘူးတိုးနဲ့အဆင်ပြေနေတဲ့လူတဲ့တာပေါ့နော်ပြမအဲသူ့ကိုချော့နေတဲ့လူမော့နေတဲ့လူချစ်နေတဲ့လူခင်းနေတဲ့လူသူလည်းပြန်ပြီးတော့အဲချော့မော့ချစ်ခင်တာပေါ့နော်ဒါတွေကပြောမယ်ဆိုရင်တော့ခွေးတွေဖြစ်ဖြစ်ကျွတ်ကသာလူပေါ်မှာချစ်ချစ်ခင်ခင်နဲ့ကြွေးနေသူတို့ကလည်းကျွတ်ကိုပြန်ပြီးတော့ต้องชอบดาเว้ยจริงๆนะเว้ยเปียเนาะน้อฤดิแลดีได้เว้ยจ้วยฤดิแลดีได้เว้ยตะชาเน็ดฤดิแลดีได้เว้ยตรุโกเอปิสุจิกินเลยสรแล้วตูโหรอตรุก็เลยไม่จောက်ดอกว่ะอูเออล่ะจิกินดาเว้ยเปียเนาะกูลูฤดิแลไอ้หลูหลอกเว้ยชื่อดอกเด้เปียเนาะไอ้หลูมองหลูเตียวเนี่ยเตียวตาเนี่ยผิดตาไปชื่อดอกไม่เตะอูยาเนาะโอเคไม่เตะอูสรุปชื่อดอกดีไม่เตะดาริโหว่ะดีภิแล้วสิทธิ์เนี่ยแหละผิดตาเปียเนาะจริงมาเปียสิทธิ์เนี่ยแหละผิดเลยสู้ကျွတ်တို့ငယ်တော့တော့ဖြစ်စရာလည်းသိသိတာမဟုတ်ပါဘူး။ဟုတ်ပါဘူး။အခုကျွတ်တို့ကြီးလာတဲ့ခေတ်ဒီကနေ့ခေတ်လောက်ပါဆိုတော့
စီကလည်းပဲမပြောရတဲ့တော့လူတွေကိုသေးတာเนาะမှန်ပါဗျာကဲအိမ်ဒီမိရှူတာကိုတိတ်ချီသွားပြီလေဗျာเนาะတိတ်တိတ်ဆိုတဲ့အိမ်ဟာတိတ်ဆိုတဲ့အိမ်ဟာတကယ်တော့တော်တော်တဘူးရှိတာเนาะရှိတာပေါ့ဗျာအငယ်တော့9ရောက်မိကိုနေပါတယ်ဗျာဟုတ်တယ်အဲ့လိုမျိုးလို့ဆိုတဲ့ခါကြတော့ဘယ်စစ်ဖြစ်တယ်ဆိုတာတော်တော်ပျက်စီးတာလို့ပြောတော့ဗောနော်ဒီမှာကဲအိမ်ဒီမိရှူခါရတာမဟုတ်ဘယ်နဲ့စားစရာတောက်စရာတွေချွေရသွားတာလည်းရှိမှာနော်ဟုတ်ပါဘူးဘုရားဆရာဆရာတွေလည်းချွေရသွားတာရှိမှာနော်ချွေရတာပါဗျာနေစရာထိုင်စရာဆိုလည်းပဲထက်လက်ကလေးတွေတခါတည်းထက်ကနေပြီးတော့မိုးပေပြီးနောက်အပြောရွက်ကလေးတွေမိုးပြီးဝီးမိုးလည်းဒီလိုခိုးရတာလည်းရှိမှာနော်ရှိပါဗျာကဲဒါဆိုရင်သူ့ပြင်တောင်ဆရာတော်လည်းရှုတော့ပြန်ပြီးအဲ့ဒါဘာလဲဆိုတော့အလကားနေရင်ဖြစ်တာလားလို့ဆိုတော့လူအမှုတွေကြောင့်ဖြစ်တာမဟုတ်လားဟုတ်ပါပါဗျာအဲ့ဒီလူအမှုတွေကိုဘယ်သူမှမထိန်းနိုင်ဘူးမထိနိုင်ကြပါဘူး။ဒီယူကရိန်းထဲကရှားတဲ့တိုက်ကြတယ်လို့ဆိုရင်အကြီးအကျယ်ချာဒရုန်းနေတယ်နော်ဒုံးနေတယ်။အဲတနေ့တနေ့ကိုတခါတည်းဆဲချီရာချီပြီးတော့နော်တင်းနေကြ။အဲလိုဒရုန်းတွေဒုံးနေတယ်တခါတည်းချတာတွေဆိုတဲ့ခါကျအဲလိုဒုံးတလက်ဆိုရင်ကိုယ်နဲ့တော့တော့ဘိုက်ဆာဟုတ်ပါမဟုတ်ဘူးညာနော်။ရပါပါဗျာ။အဲ့ဒါတွေနဲ့ကိုယ်သွားပြီးချနေပြီလို့ဆိုရင်တော့ဟိုတစ်ဖက်သူတော့ဖြစ်မပျက်စီးလည်းပဲပြရတဲ့လူကတော့ပြစီတယ်လို့ပြောကြတယ်တော့ကျမအဲလို့ဆိုတော့ဒီပြရတဲ့တိုက်ပြေဆိုတာလဲတိုက်ပြေလဲပြစီဆိုဒီတိုက်ပြေတွေမှာလဲလူတွေဆိုတာဒီလူတွေလှုပ်ထားတဲ့ပိုက်ဆံတွေနဲ့ဒီပြစီတွေအရဲလှုပ်ထားတာဆိုတဲ့ခါကျတော့ဒါတော့ပြစီတာပဲပေါ့တော့ပြစီတာပေါ့ကဲအစ္စရေးဆိုတဲ့နိုင်ငံမှာဆိုဒုံ300နဲ့ဖြစ်တာဆိုရယ်ကျမပထမဆုံးစဖြစ်တာဆိုရယ်နော်ကျမကဲဒုံ300ဆိုတာကျတော့ဒုံတစ်စင်းတောင်ဝန်ရုပ်တို့မြင်ဘူးတာမဟုတ်ဘူးလို့ပြောကြလို့ပါဗျာ။မြင်ပါတယ်မြင်ဘူးပါဗျာ။အဲအဲ့ဒီလောက်တခါတည်းခက်ခဲနေတဲ့ဟာတွေနဲ့အကုန်ခံပြီးလုံနေကြတယ်ဆိုရင်တော့တကယ်တော့သေဒီကသေကိုသေဟာကြေးကိုကြေဟာလို့ဆိုတာပြောလို့လည်းတောင်းတဲ့တောင်းအသေးကြေးချနေရတာမဟုတ်လား။ဟုတ်ပါဗျာ။ဒါဘယ်အနေဖြစ်တာဒုံလို့ဆိုတာဘယ်သူမှမသိတော့ခရိယာဘုံကြီးရှိတယ်ဟုတ်တယ်မလားနော်။မှန်ပါဗျာ။ဒီခရိယာဘုံကြီးကဒါကြီးကမတော်ဘူးမတော်ဘူးနဲ့ပြောလည်းပဲတားမပေးနိုင်ဘူး။ဟုတ်ပါပါဟုတ်နော်ဟုတ်ပါပါကျုပ်တို့ဘာမှပြပါလဲဘုဒ္ဓဘာသာဆရာတော်ကြီးတွေရှိတယ်ဟောလာကတော့ဘီဗီရီယက်တွေတို့မင်းတို့ရဲ့စိတ်ကောင်းစီတွေတို့ဆိုတော့ဘယ်လိုမလုပ်ကြနဲ့ဟာဒါတွေကတော့ပျက်စီးကုန်ပြီဟာနဲ့ဆိုတော့တားနိုင်ရပါဗျာတားနိုင်ပါဗျာတားနိုင်ဘူးဘယ်သူမှမတားနိုင်ဘယ်ဘာသာရေးရမှမတားနိုင်ဘူးတို့ဘာသာတို့ကိုရှုံးရင်ရှုံးတဲ့လူကအရှုံးပေးပါပဲပြီးပါဗျာနော်အဲ့ပုံမှန်ပါဗျာနိုင်တဲ့လူကနေပြီးတော့တိုက်လိုက်တဲ့အခါမှာရှုံးတဲ့သူကရှုံးမပေးမချင်းရတော့ချနေပါပဲတိုက်နေပါပဲအဲ့တော့တိုက်ရတဲ့လူလည်းတည်ပါပဲရှုံးတဲ့လူလည်းတည်ပါပဲဟုတ်တော့ပါเนาะပျက်စီးတာတော့နှစ်ဖက်လုံးပျက်စီးပဲပေါ့ဗျာเนาะပျက်စီးတာပေါ့ဗျာအဲ့လိုပျက်စီးတာဘာကြောင့်ပျက်စီးတာလဲလို့ဆိုတာသူကမသိမသိပါဘူးဟုတ်တော့ပြင်ပါအာပျက်စီးတယ်ဆိုတာတစ်ခါတည်းတယောက်နဲ့တယောက်ဟာဒေါသဖြစ်လို့မသိမြတ်လို့ပေါ့ဟုတ်ပါဘူးဘာဖြစ်လို့ဒေါသဖြစ်တာတော့ဆိုတော့တွေ့တွေ့ချင်းဒေါသဖြစ်တယ်လို့မရှိပါဘူးဗျာเนาะမရှိပါဘူး။ तू ကမျက်နာငါ့ကိုခါရဲအလိုမရှိတဲ့မျက်နာမျိုးနဲ့ငါ့ကိုဟုတ်တိပတိတောင်မကြည့်ဘူးဟာ။ရေစောင်းထိုးသွားတာဆိုရင်လည်းဒါဆိုရင်လည်းဒါ तू ဒေါသဖြစ်ဖို့ရမျက်စိဖို့ရမယ်တိုက်ခိုက်ဖို့ရမယ်မဟုတ်လား။ဟုတ်ပါဘူး။အဲ့လိုပဲ तू စကားပြောလိုက်ရင်လည်းငေါတိငေါငါနဲ့ဟုတ်တိဟောင်းရဲနဲ့ပြောပြီဆိုရင်လည်းဒါလည်းပဲမျက်စိဖို့ပဲမဟုတ်လား။ဟုတ်ပါဘူးဗျာ။အဲ့တော့ဒီအပြောရယ်ဒီအပြုရယ်ဒီအနေရဲ့ဒီချက်ကလေးသုံးချက်ဖောက်ပြန်လိုက်တာလေးရနေပြီးတော့တခါတည်းတယောက်နဲ့တယောက်ဟာလူချင်းလူကိုတတ်ပြစ်တာတွေလို့ဟုတ်တယ်မလားနော်ဟုတ်ပါဘူးခင်ဗျအခုဆိုရင်လူတွေကိုတတ်တာတွေဆိုရင်တတိယဣစရိယနေပြီးတော့ဟိုတော့ဗာတော့ပြီးတော့တခါတည်းချလိုက်တာလူ300လောက်တည်သွားတယ်လို့ပြောတယ်ဗျာနော်350အဲ350တယ်ဗျာနော်နည်းပါဘူးကဲနည်းရမဟုတ်ဘူးဗျာနော်တနေတဲ့ခြာရတာတော့ဒါကျင်ပါဗျာကျွတ်တော့ပါပါဘီရမတော်သေးလို့ပြောကြဆို30ရောက်လောက်ဒေတာလေးတို့40 50လောက်ဒေတာလေးတို့ဒါပဲရှိပါတယ်ဗျာเนาะအဲတခါတည်းတည်သွားတာအဲ့လောက်တည်သွားတယ်လို့ပြောတယ်ဗျာเนาะကျင်ပါဗျာကဲအဲ့လို့ဆိုတော့ဘောကကြီးရတော့ဖြစ်တော်တော်ကိုမကောင်းဘူးဘသူမှမတားနိုင်ဘူးဒီဖြစ်တယ်တားနိုင်ကြပါဘူးကျင်ပါဗျာအဲရှုံးတဲ့လူကဘသူတော့ဖြစ်ရှုံးတော့ပါဟေးတီးတဲ့အသေးခါတော့ပါဟာလို့ဆိုတဲ့ခါကျကဲဒီရဲလူတော့ဒီပါစီရောပြတ်တဲ့လူတော့ပြတ်ပါစီရောတီးတဲ့တော့မရှုံးပါစီနဲ့ဆိုတဲ့သဘောမျိုးနဲ့နောက်ဆုံးကြတော့မရှုံးပေးလိုက်တာပေါ့တော့ပြန်ပါဗျာကဲလက်မြောက်တယ်ဆိုပြီးတော့တဲ့ကြီးလက်မြောက်တာမဟုတ်ဘူးဆွေးနွေးပါပဲလို့ပြောလိုက်တာပေါ့ဗျာပြန်ပါဗျာဆွေးနွေးပါပဲဆိုကြားနေပြီးတော့ဝင်ထားတဲ့သူကနေပြီးတော့ကဲဆွေးနွေးပါ
ငါမင်းတို့ဆွေးနွေးကြရတမာပတိလောက်ပါမယ်ဆိုပြီးတော့နိုင်တဲ့သူကငါငါတို့ကတော့နိုင်ကုန်နိုင်ရမှာဒါတို့ဒါမလုပ်ပါအဲဟိုလူကအေးအဲ့လိုဆိုရင်တော့လည်းမင်းဒါတော့မလုပ်နဲ့ပေါ့ဟောတမာပတိကပြောတဲ့အခါကဲကျော်လည်းမလုပ်တော့ဘူးဗျာတော့ပေါ့ကဲဒါလို့ဆိုရင်တော့ပြက်ဟိုသူကလည်းပဲသူကပဲလုပ်တဲ့သူဖြစ်တဲ့ခါကျသူနိုင်ရပြီဟုတ်လားဒီသူကရှုံးပေးသွားပြီဆိုတော့ဟောစစ်အေးသွားပါဟုတ်လားဟုတ်ပါဘူးတကယ်တရားနဲ့တော့မအေးဘူးတော့စစ်ကမပြီးဘူးတော့မပြီးပါဘူးဗျာအဲ့လိုစစ်ကမပြီးဘူးလို့ဆိုလို့ရှိရင်ဒုတိယကဘာစစ်လောက်ကဆိုရင်လူတွေတာပေါင်းများစွာတည်ရတော့တည်ပါဗျာဣစရိတယောက်တည်းပဲ6သိန်းလောက်တည်တယ်6သန်းလောက်တည်တယ်လို့ပြောတယ်ကျေးဇူးပါဘုရားဟုတ်တော့ဂျာပန်နေတတ်တာ6တန်းလောက်ရှိတယ်ပြောတယ်စိတ်ဝင်တယ်ကဲနင်းနေတော့မဟုတ်ပါလားကတော့ဟုတ်တယ်ပါဗျာအဲ့တော့တခြားပြည်လို့ပေါ့ဗျာတခါတည်းဟောတိုက်ရင်ခိုင်ရင်တရားကြီးလည်းအများပြားလို့ဆိုတော့ကြလူတွေကိုတန်းနေဘလောက်လို့ကျွတ်တော်နေမတိတတ်လို့သာအများကြီးဖြစ်လာတော့ကျေးဇူးပါဗျာနောက်တတိယကဘာစစ်တာဖြစ်လို့ရှင်ကတော့အကုန်သိပါဗျာသိပါဗျာအဲ့တော့အနုယူဘုံဆိုတာလေးကဘောကားသားလေးလှုပ်အစားတော့ဝယ်ရှိသေးလို့လေဘော်ကြီးလောက်ရှိတဲ့အမှုမျိုးပုံလေးသွားချတာတည်းဗျာဂျာပန်ကိုလေလည်းဂျပန်ကိုလေဟိုလေလူကိုတခါတည်းတသိန်းလောက်နေသွားဟုတ်တော့နောက်တခါချတသိန်းခွဲလောက်နေသွားအဲနှလုံးချလိုက်တာတခါတည်းသုံးသိန်းလောက်သုံးလောက်လဲအဲသုံးသိန်းလောက်နေသွားတယ်လို့သူပြောတယ်ဗျာတော့အဲ့ဒါဆိုရင်တော့မြေပြင်မဟုတ်ဘူးတဲ့ဒါလာပြင်ချတဲ့ပုံတည်းဒီပုံလေးကိုလာပြင်ခွဲခိုင်းခွဲလိုက်တာတည်းဗျာတော့ကဲဒါဆိုရင်တော့ဆိုရင်တော့တို့ဒီမှာအမှုပြုဘုရားအများကြီးရှိတာဗျာတော့ရှိနေပါပြီသူတွေပြင်းသွားပြီဗျာညူကလေးကပြင်းသွားဟုတ်တယ်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီလောက်ဘောကတော့ပြောစရာမရှိတဲ့ဘုံနဲ့ဟုတ်ပါဘူးအဲ့ဒီတဲ့အစာများကကလည်းရှိတယ်အစာတထောင်လို့ဘာလို့ဆိုရတယ်ကျွတ်တို့ဆိုရက်ကနေလှုပ်ပြတာတွေပါတယ်ကျွတ်တို့ကြားရတယ်ဗျာအမလီကြောက်ဆရာကြီးကလာတယ်တော့ကျွတ်တို့စိတ်ထဲမှာဖြစ်မိတယ်ဗောဗျာတော့ဆရာကြီးပါဗျာတကယ်သာအဲ့ဒီဟာကြီးကစစ်ပွဲဖြစ်ကြီးကိုကြီးဆိုကြီးတဲ့ဟာနဲ့ရချပါမလားချပါချလဲဟိုတစ်ဖက်တူကသေးဟိုတစ်ဖက်တူကလဲကိုကြီးဆိုကြီးတဲ့ဟာကြီးတွေနဲ့ကိုချပြီဆိုရင်ကိုကြလဲအကုန်သေးဟုတ်တယ်လားကျတော့လူတွေအကုန်သေးကုန်ပါကြတော့တင်ပါတယ်တတိယကဘာစစ်ဖြစ်တယ်ဆိုရင်ပေါ့ဗျာနော်တင်ပါတယ်အဲ့တော့ဟာလို့တတိယကဘာစစ်ဖြစ်တယ်ဆိုတော့လဲတို့မသိပါဘူးဒုတိယကဘာစစ်ဖြစ်တယ်ဆိုတော့လဲတို့မသိပါဘူးပထမကဘာစစ်ဖြစ်တယ်ဆိုတော့တို့မသိပါဘူးတို့ဒီစစ်ဖြစ်နေအပြင်တို့သိရပေါ့နော်တင်ပါအခုမေမျိုးတို့ဗန္ဒလီတို့စားသိတော့ဘလို့လို့ဝန္ဒတောင်ချိုးတို့စားရသိတယ်သိနေပြီဆိုလိုလို့ဟုတ်တော့ဘောကလာရှိုးတို့စားလဲသိလို့မလို့ဒူရီသေးကြကြေကြတာတွေဟုတ်တယ်မလားနော်တင်ပါအများအပြားကျွတ်တော့တွေ့လာတဲ့ခါကျတော့ဟေးတို့ဒီဟာတော့ဖြစ်ဘူးဟာလို့ဒီတရားတော့ဖြစ်တကယ့်ကိုလူအတွက်အသုံးကျအောင်လည်းတော့ပြောကိုပြောမှဖြစ်ပါလူတွေကနေပြီးတော့လဲလက်မခံညင်ညာဘူးလို့တင်ပါသူတို့ကမိစ္ဆာအမြင်လို့ဆိုတော့အယူချွတ်ချွတ်အချောချောအမြင်နေနေနေတာဆိုတဲ့ခါကျအဲ့ဒီအမြင်ထဲမှာမွေ့နေပြောနေကြတယ်ဟုတ်ပါတော့အဲ့ဒီအမြင်ထဲမှာပြောမွေ့နေကြတဲ့ခါကျတော့အကျုပ်တို့ကလည်းဘာမှဘုံလည်းမကြည်တန်းလည်းမကြည်ဆိုတဲ့ခါကျကျုပ်တို့တော့ကလူအုပ်ကြီးလည်းမရှိဘာလည်းမရှိဆိုကျုပ်တို့ဟောပြောလည်းပဲဒါသူတို့အဖြစ်တိတ်နားမထောင်ချင်ဘူးပေါ့ဒီထက်အစိုးရလည်းနှိတ်ကွက်သေးတာဗျာနော်ပြုတ်လို့နဲ့ချစ်ကတ်တဲ့သူဆိုလို့ရှိရင်အမလေးတခါလဲဖမ်းပြီးစစ်တာတို့ဘာတို့ပေါ့ဗျာတင်ပါဗျာလက်ပတ်ထိုးပဲတခါလဲဒီဖို့ဒီသူတွေကိုမကိုးကွယ်နဲ့ဆွဲရမျိုးပေါ့ဗျာတင်ပါဗျာတကယ်တော့အဲ့လိုခိုင်းခဲ့တဲ့အတွက်ဒိတ်ဖြစ်တဲ့ကျုပ်တို့ပုဂ္ဂိုလ်တွေကိုကျုပ်တို့စီကိုဟုတ်ဒီပါတိမလာတော့ဘူးဗျာဟုတ်ပါဘူးဟုတ်လားနော်အဲ့လိုဆိုတော့ငကွက်နင်းတဲ့ပုံမှန်လောက်ချစ်ကတ်တဲ့သူဆိုရင်လည်းကြည့်ပါစေတော့တို့လည်းမချစ်ကတ်တော့ပါဘူးဆိုပြီးတော့ကျွတ်တို့စီကိုတိတ်မပေါ်လာတော့ဘောဗျာတင်ပါဗျာကဲပေါ်လာခြင်းလဲနေပါတော့တို့ကတော့တို့တရားတော့ပြက်သွားတာလည်းမဟုတ်ပါဘူးလို့တင်ပါဗျာဘာလို့ဆိုတင်းနဲ့နင်းနဲ့ပေါ့သုံးဆိုတာကျွတ်တို့ကပြောတယ်ဆိုတော့ဗျာတော့တင်ပါဗျာဒါကြီးတော့လက်မခံနိုင်ပါဘူးလို့ဆိုပြီးတော့လက်မခံနိုင်လည်းတင်းနဲ့နင်းနဲ့ပေါ့သုံးလို့ပြောတာကိုလက်မခံနိုင်ဘူးလို့ဆိုလို့ရှိရင်တော့ဖြင့်လက်မခံနိုင်ဗျာငါပြောတဲ့ငါပေါ်ထားခဲ့တဲ့တစ်ခုနဲ့နှစ်ခုပေါ့ရင်သုံးခုဖြစ်တယ်လို့ဆိုတာကတော့ပြောက်မသွားပါဘူးလို့ပြုတ်စေတယ်ဖြစ်မှာမဟုတ်လားဗျာဖြစ်တယ်ဆိုရင်နေကဲဟုတ်တော့လားเนาะအဲ့လိုဖြစ်ရနေပြီးတော့အခုတော့ကြာဟေ့ငါလည်းအသက်ကလည်းကြီးလာပြီဟာလို့ငါလည်းအသက်ကလည်းကြီးလာပြီတို့ဒီလောကကြီးပြတ်နေတာလည်းပဲတကယ်ကိုလက်တွေ့ထင်ရှားနေတာထင်ရှားနေဟုတ်လေကျုပ်တို့ကစကိုင်းသွားပါစေတော့စကိုင်းသိမ့်သွားဖို့မူရဟုတ်တယ်တော့နော်စကိုင်းကတော့ကြော်ရဲဘူးတော့ကြော်ရဲဘူး
အဲ့လိုတကယ်လူတွေလည်းလာတဲ့ဆွေကမလာဘူးညင်ညာဘူးဗျာနော်အဲအဲ့လိုမဖြစ်တဲ့လူကတော့သွားတာပေါ့ဗျာနော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဟာတို့ကတို့မုံရအောင်သွားမယ်ဆိုဝိဝတိရဲ့ပို့ပြီးတော့သွားဖို့ဘူးဗျာနော်ဖြေဖို့သွားမယ်ဆိုရင်လည်းဟောသွားဖို့ညာဘူးဗျာနော်မဖြစ်လို့သွားစရာရှိတဲ့လူကတော့မဖြစ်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 သွားမှာပဲဖြစ်လို့ရမှာပဲအဲသွားရဲ့တော့လေသူတော့ဘေးလွတ်တာတွေတော့ရှိတာပေါ့ကျမအဲကျုပ်တို့ရဲ့ဘုန်းကြီးဗျာဒီဒီလေဒေါ်စနာရဲ့အကူလုပ်တဲ့သူတို့မျိုးကနေပြီးတော့ဗန်လေးလာလိုက်တာဟိုဝရေအားကြတဲ့ခါကျတော့အရိုက်ခံရတယ်ဗျာဖန်ထားလိုက်တာလေနော်သူ့ဘုန်းကိုယူကြည့်လိုက်တဲ့ခါကျဟိုဘယ်ပီရီယက်နဲ့သူစကားပြောထားတယ်ဆိုတဲ့ဟာမျိုးလည်းပဲတွေ့မှာမဟုတ်လားဗျာတွေ့ပြီလို့ဆိုတဲ့ခါကျတော့သူ့ချော်တော့တာပေါ့နော်ဟုတ်ဗျာအဲ့လိုဆိုတော့ဘလီစောကားတဲ့လူတွေများကိုဗျာပါနေဘယ်လိုလုပ်မလုပ်ဆိုတာမျိုးလို့နေပေါ့ဗျာနော်တက်တယ်ဗျာအထိရှိတဲ့နေရာကနေပြီးတော့မရွေ့ချင်ဘူးတော့เนาะမရွေ့ချင်လားမရွေ့ချင်ဘူးရွေ့လိုက်လို့ရှိရဲ့တကယ်လို့မတော်တဆကို့ဗျာတခါထိသွားပြီဆိုရင်လည်းကိုလည်းခံရမှာမဟုတ်လားအဲကို့အဲ့လိုမျိုးလို့အတော်ကလည်းမခံရအောင်တက်စီเนาะဆိုတော့ဒါခစ်ပြတ်နေလို့ပဲမဟုတ်လားခစ်ပြတ်နေရပါဘူးခစ်တာမပြတ်ရင်တော့ဘဲသွားရသွားရသွားနေပါပဲဒီမှာအဲဘယ်ကဘသူကနာကျင်လို့ခေါ်လိုက်တယ်ဆိုရင်လည်းကျုပ်တို့သွားပြပါပဲဗျာเนาะအဲ့လိုဆိုတော့ဟာခီကြီးကပြတ်နေတာဟာလို့ဒီပြတ်တာကြီးကလည်းဘယ်တော့ဆိုးဘူးဘယ်သူကနိုင်မှာတုံးလို့မေးရဲ့အဲပီတဲ့တည်းကလက်နဲ့ချမှလားဆိုရင်ချလာဘူးပီတဲ့တည်းကလည်းလက်နဲ့ချရင်လည်းသူတို့လည်းတော်တော်နစ်တာရပါပေါ့နော်တကယ်လို့စစ်တပ်ကလည်းပဲသူတို့လည်းလက်နဲ့မချနိုင်တော့ဘူးလက်နဲ့ချရင်လည်းသူတို့လည်းစစ်အတော်နစ်တာပါတော့သူတို့ပစ္စည်းတွေရောအိမ်တွေရောဥပဒေရောအာဏာတွေရောအကုန်သိမ့်ပြလိုက်ပြီလို့ဆိုရင်တော့သူတို့ကတော့ကျိုးစင်တဲ့ရတာလောက်ဖြစ်သွားမှာမဟုတ်လားအဲ့တော့လည်းဟာတို့ကျိုးစင်တဲ့ရပဲဟာဆိုရင်တော့တို့အာနာနဲ့ခိုင်းတဲ့စစ်သားတွေပဲသွားတိုက်ဆိုတို့ခိုင်းရတာပဲလို့ဆိုတော့ပုလူတွေတေးကောင်ကတော့တို့လက်တက်မချမချင်းတို့ကတော့တိုက်ရမှာပဲလို့ဟောစစ်တပ်ကလည်းဖြစ်ပါပဲမဟုတ်လားဖြစ်ပါပါဗျာကဲစစ်တပ်ကိုတိုက်တဲ့လူတွေကတော့ဖြစ်ပါပဲเนาะဖြစ်ပါအဲ့လိုဘယ်သူလျှောက်ပေးကြပါလို့များတော့ဘယ်သူမှမလျှောက်ပေးနိုင်တဲ့အနေအထားရှိတဲ့သူကိုမြင်လို့လာပဲကျတော့မြင်ကုန်မြင်ဘူးမမြင်ဘူးလို့ဆိုရင်တော့အင်းအရှုပ်တိုင်ချကြရမယ်လို့ဆိုရင်တော့ခါရဲကိုစိတ်ညစ်စရာကောင်းလာအောင်ပဲပေါ့နော်ပြန်ပါဗျာအဲ့လိုဆိုရင်တော့ဒါဘာလို့ဖြစ်တာလို့ဆိုတော့ဟောလူတွေတယောက်နဲ့တယောက်ဟာမတင်မြတ်လို့ဖြစ်တာပေါ့နော်ဘာလို့မတင်မြတ်တာလို့ဆိုတော့မယိုးသားလို့ဟုတ်ပါဘူးမလျှောက်ပါဘူးဘယ်လိုမယိုးသားတာလို့ဆိုတော့ကိုဒါတော့လိုချင်တယ်ကိုဟာတော့မလိုချင်ဘူးရှိတာပဲမဟုတ်လားဗျာပြန်ပါရှိပါတယ်ဗျာဒါတော့ငါငါမဟုတ်တဲ့ဟာတွေလည်းရှိတယ်ပေါ့ဟုတ်တော့နော်ပြန်ပါဒါအတ္တတရားဟာအနိဒာယမဟုတ်တဲ့ဟာတွေလည်းပဲဘာမှအနိဒာယမရှိတာတွေလည်းအပိုက်တိုက်တွေလည်းအများကြီးရှိတယ်ပေါ့နော်ရှိတာပေါ့ဗျာအဲ့လိုကိုယ့်စီမှာဒိဋ္ဌိရဲ့အဲဒါအနိဒာယပဲလို့သိတာကဒိဋ္ဌိဒိဋ္ဌိအနိဒာယမဟုတ်တဲ့ဟာကိုအနိဒာယလို့သိတာမိစ္ဆာဒိဋ္ဌိပေါ့ဗျာနော်အဲ့လိုပဲကိုယ်မဟုတ်တဲ့ဟာကိုဒါငါပဲလို့သိတာကတော့မာနပေါ့နော်အဲတခါတည်းကိုယ်လှုပ်ထားတဲ့ဟာဆိုဘာလှုပ်ထားတာဘလောက်မှမှအဲကိုလှုပ်ထားတဲ့ဟာကတော့ဖြစ်ဒါကပဲမှန်တယ်ပေါ့အမှန်နဲ့ဒါမှလုံးမဟုတ်ဘူးအမှန်ကြီးစွဲနေပေါ့အဲအဲ့လိုပဲတခါလေအဲ့တော့တဏှာရဲ့အဲတဏှာဘာဒါဘာဒါရဲ့ဒိဋ္ဌိရဲ့ဒီတဏှာရဲ့ဘာဒါရဲ့ဒိဋ္ဌိရဲ့မရှိတဲ့လူပြသားမှာဆိုလို့ရှိရင်တော့ပြောမှမရှိဘူးဗျာနော်ဟုတ်ပါတယ်အ ਨੇ ဆုံးကျွတ်ဗုဒ္ဓဘာသာတရားလုံးကြတယ်ဆိုတော့ဒိဋ္ဌိပြုတ်ပြီဒိဋ္ဌိပြုတ်ပြီ ਨੇ ပြောကြတာမဟုတ်လားပြောကြပါလေခင်ဗျာဒိဋ္ဌိပြုတ်ပြီလို့ပြောတာမာနပြုတ်သေးတာမဟုတ်ဘူးเนาะပြန်ပါခင်ဗျာတဏှာလည်းပြုတ်သေးတာမဟုတ်ဘူးเนาะဟုတ်ပါတယ်ခင်ဗျာသူ့ဒီမှာရှိတဲ့တဏှာကို तू လည်းသိတာမဟုတ်ဘူးဟုတ်ပါဘူးသူ့ဒီမှာရှိတဲ့မာနကို तू လည်းသိတာမဟုတ်ဘူးသိပါခင်ဗျာသူ့ဒီမှာရှိတဲ့ဒိဋ္ဌိတောင် तू လည်းသိတာမဟုတ်ဘူးဗျာเนาะသိပါခင်ဗျာအဲအဲ့လိုဆိုတော့ကိုမသိတဲ့ဒိဋ္ဌိကိုဘယ်လိုဖြုတ်ပါလဲပြန်ပါကိုယ်မသိတဲ့ဘာနာလဲဘယ်လိုလုပ်ဖြုတ်ပါတော့ပြန်ပါဗျာကိုယ်မသိတဲ့တဏှာလဲပဲငါတို့တဏှာမရှိပါဘူးတို့ကဖြစ်အေးနေပါပဲတဲ့တို့ပြောတာပဲမဟုတ်လားပြန်ပါပြောကြပါတို့ကဘာနာမရှိပါဘူးတို့ကဖြစ်နေပြန်ပါဇတိဇာတောက်တဲ့ကလည်းပြောလိုက်သေးဗျာဘာနာမရှိပါဘူးတို့ကလည်းပြောသေးဗျာနော်ဘာနာမရှိဘူးလို့ဆိုတာဟာဘယ်လိုလုပ်ဇတိဇာတောက်ပြောပါလဲဗျာနော်ပြန်ပါဗျာအဲ့လိုပဲဒိဋ္ဌိမရှိပါဘူးလို့ကပြောတာဘယ်ကတစီရ6တာဟုတ်တယ်လားနော်အဲဘုသူတော်ပြည့်တခါတည်းသုံးနေရနေပြီးတော့ကြိုက်တာဟုတ်တယ်လားနော်ဒီလိုလည်းပြောသေးတာမဟုတ်လားပြောကြပါလေခင်အယူတွေကလည်းမှားတာပဲဟုတ်တော့ကျင်းပါပါအဲမန်နေရလည်းပဲထတာပဲဗျာနော်ကျင်းပါအဲတဏှာတွေကလည်းပဲကြွတာပဲဗျာနော်ကြွတာပါပဲခင်လူတိုင်းစီမှာ
ကလေးကနေကြီးလာတာပဲဗျာလူကြီးလူသာကလေးကနေကြီးလာရင်ကလေးတော့လည်းပဲသူ့နိုင်တာပေါ့လူကြီးကနိုင်တယ်နော်သူ့မိတွေသူ့ဖွေးအဖေတွေသူ့ဦးလေးတွေအဲသူ့ရဒေါ်လေးတွေအားတွေကနိုင်ပါပဲဗျာနော်နိုင်ပြီဆိုရင်တော့ဒီကလေးကလည်းမသိတတ်သေးတဲ့ရွယ်ဆိုတော့သူ့ထင်တာသူ့လုံးပါပဲမဟုတ်လားလုံးတော့ပေါ့ဗျာသူ့ထင်တာသူ့လုံးပဲဆိုရင်မလုံးစေချင်တာဆိုရင်ငေါက်တာတွေဟောက်တာတွေရိုက်တာတွေပုတ်တာတွေလုံးပါပဲမဟုတ်လားဗျာဒီလိုတွေခံရတာပါတော့ဒီလိုကတော့ဓာတ်ကြီးကိုခံနိုင်ပါလားဗျာမခံနိုင်ဘူးဘယ်လိုလဲပြန်လှုပ်တော့လည်းမရတော့ငူရာတော့နေပဲသူလှုပ်ရတာငူရာကမခံနိုင်တဲ့အကြောင်းသူပြချက်ပဲဗျာနော်အဲ့ဒီပြချက်ကသူ့ဒီမှာလဲစွဲနေပါပဲစွဲနေပါဗျာအဲ့အဲ့လိုမျိုးလို့စွဲနေပြီလို့ဆိုချက်ဒီသူ့ဒီမှာတဏှာလည်းရှိပဲဒိဋ္ဌိမာနာလည်းရှိပဲဟောဒိဋ္ဌိလည်းရှိပဲဟုတ်တော့ဒီသုံးခုကတော့လူတိုင်းလူတိုင်းစီမှာရှိနေတာပဲဗျာဒီသုံးခုလို့ဆိုတော့ဒီသုံးခုတည်တော့မကဘူးဟောဗျာတော့ဒါပေမဲ့ဒီသုံးခုလေးကိုကျွတ်တော့ဒါထင်ရှားလို့ပြောလိုက်တာပါတော့အဲ့တော့အဲ့ဒီတဏ္ဍာနာဒိဋ္ဌိတွေကိုယ်စီကနေပြီးတော့မပြုတ်ဘူးလို့ဆိုလို့ရှိရင်တော့အဲဘယ်လိုလုပ်ပြီးတော့ဒီသူကတော့ဒါလူတိုင်းနဲ့အသိပြအောင်နေနိုင်ပါ့မလဲဗျာတော့အဲကိုယ်ပေါ်မှာကောက်ပြတဲ့လူစိန်တော့ကိုယ်ကောက်ထိုင်တာပေါ့တော့ဟုတ်ပါတော့ကျွတ်တော့ခွေးပါမဟုတ်ပဲเนาะတင်ပါခွေးတော့ว่าလဲသူ့ဘောပါကောင်းပြနေစားပါလားတင်ပါကောင်းတာပဲဗျာเนาะတင်ပါကျွတ်တော့ကြိုက်ဖို့ရလာတဲ့ခွေးတွေတင်ပါကျွတ်တော့လက်ဖြောက်တီးပြီးတော့ကျိုးစိုးနေတယ်ဘယ်ဟောင်းရင်းကနေပြီးတော့အမိကလစ်လာတယ်ကောဟုတ်ပါတယ်အဲတော့ကြတော့ခါကျကျွတ်တော့ခင်းမဲသွားတော့တာဗျာเนาะဟုတ်တယ်သူ့ချော့တယ်သူ့ရန်သူမဟုတ်ဘူးဆိုရင်ခွေးလည်းပဲကို့ရန်သူလို့မမှတ်ပါဘူးဗျာเนาะကဲခွေးကတော့ว่าသူ့ချော့ရယ်ตัวนี่เปาะนี่ล่ะเนี่ยเนาะหลูเลยเว้ยตู้ช่อได้หลูสวยเนาะแหละเปาะมาบ่เนาะเปาะล่ะบ่ตู้ช่อได้หลูหมูบ่เว้ยเนี่ยตู้โต้ได้หลูสวยเนาะตัวนี่พี่รอแต่คราวเนี่ยอำมาก็แล้วไม่เปาะตัดตาหลูสวยเลยตู้เปลี่ยนได้มาเว้ยบ่เนาะได้จ้ะบ่ได้พี่สวยเอี้ยจ้ะมาเลยตู้ได้หลูโกได้โกได้แล้วตู้อ่ะเปลี่ยนได้เลยสวยเอี้ยจ้ะมาล่ะเนี่ยเนาะแกหลูลูกไก่อ่ะไอ้หลูผิดนี่ล่ะเนี่ยเนาะပြောဆိုလူလည်းပဲတက်ရှိပဲခွေးကလည်းတက်ရှိပဲနွားလည်းတက်ရှိကြွယ်တွေနွားတွေကြွယ်ကြက်တွေဝက်တွေလည်းတက်ရှိတွေပဲဗျာနော်ဒီလိုတွေကြီးချော့ရဲ့ဝက်ကလည်းပဲအမလေးသူ့ချစ်တဲ့သူတွေသူလည်းချစ်လိုက်တာနော်ဝက်ကြွယ်ကလည်းဒီတိုင်းပဲနွားကလည်းဒီတိုင်းပဲဗျာနော်အဲသူ့မချစ်တဲ့လူသူ့ကိုရိုက်တဲ့သူဟောက်တဲ့သူငောက်တဲ့လူဆိုရင်တော့ပြင်ခွေးကလည်းပဲမုန်းတာပဲမုန်းတာပါဗျာအဲနွားကလည်းမုန်းတာပဲဟုတ်ပါဘူးအကျွဲကလည်းမုန်းတာပဲဝက်ကလည်းပဲမုန်းပါပဲဟုတ်တယ်မလားနော်ဘယ်ကောင်ပလောင်ဖြစ်ဖြစ်သူတို့ဘောမှာမကြည့်ရဲလူကိုသူတို့မကြည့်ပါဘူးဗျာနော်သူတို့ဘောမှာကြည့်ရဲလူဖြစ်တော့ကြည်တာပေါ့လူကလည်းပဲဒီတိုင်းပဲဗျာနော်ဒါလို့ဆိုတော့အဲ့ဒီတိရစ္ဆာန်နေလဲကျတို့ကဘာထူးမှလဲလို့သူပြောကြတယ်ပေါ့နော်ဘလောက်ပဲကိုယ်ဘောမှာမကြည့်တဲ့စကားတွေပြောနေတယ်မကြည့်တဲ့မျက်နှာတွေပြနေနေဟုတ်တယ်မလားနော်ကိုယ်ကရိုးဖြောက်နေတယ်လို့ဆိုရှင်သူမကြည့်တာနောက်မတိလို့တာဗောတကယ်ကြတော့လေနောက်ကိုတိအောင်သူ့ပြန်ပြောပြရမှာဗောဒါဆိုသူကြီးလာမှာပါလို့ဆိုတာမျိုးတည်းကလေသူ့ရိုးသားမှုကိုလည်းကိုယ်မပြနိုင်ဘူးလေဟုတ်ပါဘူးမပြနိုင်ဘူးဆိုတာကိုယ်စီမှာမာနလည်းရှိတယ်ဒိဋ္ဌိလည်းရှိတယ်ဟုတ်တော့လောဘလည်းရှိတယ်ကဲဒါလို့ဆိုမပြနိုင်တော့ဘူးဟုတ်လားဗျာအဲ့လိုမပြနိုင်တော့ဘူးဆိုတော့ဩလူလည်းတိုက်နိုင်တယ်ဟာဗောနော်ရှင်းခါကလို့ဒုတ်ချစ်ထုတ်တိုက်တယ်တိုက်တာတော့မကဘူးနော်တော်ရတွေပါညွတ်တို့ကလေးတွေကလည်းဒီကျဲလည်းဒီထိုးကြတာလည်းပြည့်လို့ပါဗျာတော့အဲတော့ကြီးလာတဲ့ခါကျဒုတ်တွေနဲ့ရိုက်ကြပြီဆိုတော့တကယ်ရိုက်တာတွေဖြစ်လာပြီဟုတ်တယ်လားနော်နောက်ကြတဲ့ခါကျပလီဒုတ်တွေရောက်ရိုက်တာအနေကြော်ပြီးဒါရင်တော့ခုတ်ပြီးတတ်ကြတာလည်းဖြစ်လာပြီမဟုတ်လားဖြစ်ကြပါတယ်အဲဒီတဲ့နောက်ကြတဲ့ခါကျတူပီးတွေနဲ့ဟုတ်တယ်လားနော်ကာရဆက်တတတွေနဲ့ဟောတတ်ကြဖြတ်ကြရဲဖြစ်ကိုရောက်ပြီဗျာနော်ဖြစ်ပါဗျာကဲဒါဆိုတော့လူလောက်ကဘယ်လိုလုပ်အေးကြပါလဲမအေးကြတော့ပါဘူးအဲ့လိုတတ္တတွေနဲ့တိုက်ပွဲလောက်ကတော့ကျွတ်တို့ငငယ်တော့အားရရှိပါတယ်เนาะကျွတ်တို့ဒုတိယသွားစစ်ကာလလောက်ရှိတော့ဆိုရင်တော့အဲ့လိုပဲပယ်လုံးကြီးကိုဒီကနေ့ပြားထားပြီးသာပိတ်ထားတာပေါ့ဗျာအဲ့ဒီထဲရန်နေထက်ထက်ပြီးဒီကာလအဲ့လိုပဲဒီကနေ့တာစုတာစားရရှိနောက်ကနေထက်ထက်ပြီးဒီကာလအောက်ကနေတော့မီးရှို့လိုက်တာပေါ့မီးရှို့လိုက်တယ်ဆိုတော့အထွတ်နဲ့ရန်နေပေါက်ပြီးတော့ဟိုးဆိုပြီးတော့ဗါတယ်သောတာဆိုလိုက်ရခေါ်တာလေကျွတ်တို့ဇာခေါ်တာပေါ့เนาะဟောတာအဲဘောဒါမဟုတ်ဘူးသူဟာဘောဒါဆိုတော့သူ့ဘောဒါအဆန်နဲ့ပါတယ်မဟုတ်လားဟုတ်တယ်သူ့ဘောဒါအဆန်လည်းရှိတာမဟုတ်ဘူးအဲ့တော့သူတို့သောတာတယ်ခေါ်တာပေါ့နော်အဲ့လိုဒီပိုက်လောကလည်းနက်လက်မလောက်ရှိတာဗျာတင်ပါနက်လက်မလောက်ရှိတဲ့ပိုက်လုံးတဲ့ကိုရနေတဲ့
အဲ့ရန်နေထဲ့ပြီးတကလားထက်ကနေပြီးတော့တန်တူတန်စတွေထဲ့ပေါ့ဗျာတမန်ထဲ့ဒီကနေမိစာရှုပ်လိုက်ရင်တော့တန်တူတန်စတွေကရာမီးလောက်ပြီဆိုရင်တော့အုပ်စုပေါက်တာပေါ့လားပေါက်ပြီဆိုရင်တော့အထက်ကတန်တူတန်စတွေကတခါတည်းဖြွာပြီးထွက်ရတော့ပါပဲမဟုတ်လားဟုတ်ပါတယ်အဲ့လိုဆိုရင်တော့ဟိုသူကတော့ဘယ်တက်တာလဲဘာတော့ဗောနော်မတက်တာပါအဲ့လိုမျိုးလို့အပြစ်ခံရတဲ့သူကပေါ့ဗျာတမန်အဲ့လိုလက်နဲ့လောက်ပဲရှိတယ်လို့ကျွတ်တို့သိတာပေါ့နော်တမန်မဲခုခေကြတော့ခါကြတော့လူမပါတဲ့ဒရုန်းတွေဟုတ်တယ်လားနော်လာပြီးတော့ခြားတယ်ကိုယ်လည်းပဲသူတို့စီကိုသွားပြီးကိုလုံးထားတဲ့ဒရုန်းတွေသွားခြားဟုတ်တယ်လားဘက်ထရီဟုတ်တယ်လောက်ထားတဲ့ဒရုန်းတွေပေါ့ဗျာအဲဒရုန်းတွေမကပဲနဲ့တကယ်ကိုယ်လေးပြန်ကြီးတွေနဲ့သွားခြားဟုတ်တယ်လားနော်နောက်ဆုံးခြားတဲ့အခါမှာဘုံတော့မဟုတ်ဘူးအနူးမျိုးဘုံနေတော့ရောက်လာပြီဆိုတော့လောကကြီးကတော့ပြတ်တော့ပါပြတ်တော့ပါပြတ်တော့အဲ့လိုပြတ်တော့ပါဖြစ်တဲ့အတွက်ကတော့မဖြစ်ဘူးဗျာနော်အဲ့တော့ဟာဘဒုတိတာကဖျားတရားဘသူတိလို့တော့ဆိုရင်တော့ပြောပဲဆိုရင်ဘသူတိတာမှရွတ်လို့ရှာလို့မရဘူးဟုတ်ပါတယ်ဗျာဘသူတိတာမှရှာလို့မရဘူးလို့ဆိုလို့ရှိရင်ခုကိုကတိနေပြီလို့ဆိုရင်တော့ဟာဒါငါပဲတိတာဟာပေါ့တော့ငါပဲတိတာဆိုရင်တော့မင်းမလို့တိတာတော့ငါဖျားတော့လိုက်မယ်ဆိုပြီးတကလားဘုန်းကြီးလောက်တာဟုတ်ပါဗျာဖျားတော့လိုက်မယ်ဆိုပြီးဘုန်းကြီးလောက်ခါပါဖျားစာကိုအနည်း30လောက်ရှိတဲ့အခါဖတ်လိုက်တဲ့အခါကျတော့ဖျားစီကိုကပါပဲဆိုပြီးတော့ဖတ်လိုက်တဲ့အခါကျဖះရှိဘွားတော့ဘွားမယူဘူးလို့ဆိုတဲ့မပြောဘူးလို့ဆိုတဲ့စကားကိုတွေ့ရောဗျာတင်ပါဗျာဒါမပြောဘူးလို့ဆိုတဲ့စကားတွေ့တာကတခါတွေ့တာလည်းမဟုတ်ဘူးဆဲကားတွေ့တာလည်းမဟုတ်ဘူးခါပေါင်းများစွာတွေ့တာဟုတ်တော့အေးခါပေါင်းများစွာတွေ့ပြီလို့ဆိုတော့ဟာငါတို့ဖះရှိဘွားတော့ဘွားမပြောဘူးတဲ့ငါတို့ရှိတယ်မရှိဘူးလည်းမပြောဘူးတဲ့ငါတို့အသက်နဲ့ငါတို့ဒီကိုကြီးနဲ့ဟာအတူတူလို့လည်းမပြောဘူးတဲ့အတူအသက်နဲ့ဒီကိုကြီးနဲ့ကတခြားစီလို့လည်းမပြောဘူးတဲ့ကြည်စမ်းပါဦးနော်ပြန်ပါဗျာတို့တို့လူတွေဟာသေပြီးရဲ့အသက်ထွက်သွားပြီလို့ပြောကြတာလူတိုင်းပဲဗျာတော့အသက်ထွက်သွားပြီလို့ဆိုတာဒီကိုကြီးနဲ့အသက်နဲ့ကတခြားစီဖြစ်လို့ပေါ့နော်ပြန်ပါဗျာအသက်ထွက်လို့ရတာပေါ့နော်ပြန်ပါအသက်ကဒီကိုကြီးနဲ့အတူတူဆိုရင်ဒီကိုကြီးသေပြီဆိုရင်အသက်လည်းသေပြီပေါ့ပြန်ပါမထွက်တော့ဘူးပေါ့နော်ပြန်ပါဟောအဲ့လိုဖြစ်ပါပေါ့အခုလူကြီးကရှိတယ်လို့ဆိုတာလဲကျုပ်ကခါတယ်ကျုပ်တို့ဖျားအဲ့ဒီစကားလည်းသူမပြောဘူးတဲ့ဒီလူကြီးမရှိဘူးလို့ဆိုတာလည်းမပြောဘူးတဲ့ဗျာပြန်ပါဗျာဒီလူကြီးအဆုံးရှိတယ်လို့လည်းမပြောဘူးတဲ့ဒီလူကြီးကအဆုံးမရှိဘူးလို့လည်းတခါတည်းထာဝရနေနေပါဆိုတာလည်းမပြောဘူးတဲ့ဗျာပြန်ပါဗျာအဲ့ရှင်းဘွားတာဘွားတွေသွားတယ်ဆိုတာလည်းမပြောဘူးတဲ့မသွားဘူးလို့ဆိုတာလည်းသူမပြောဘူးတဲ့တချို့သွားတချို့မသွားဘူးဆိုတာလည်းမပြောဘူးတဲ့ကဲအဲ့လိုမျိုးတွေဗျာနေပြီးတော့ပြောတာဟုတ်တဏှာပါတွေ့တာဆိုတော့အိုးတဏှာဆိုတော့ဘဒေါရစတိပိလူတွေရေးထဲထားနေမှာပါလို့ပြောမှာပေါ့ဗျာကိုကဘုရားနဲ့ဘုရားတရားကိုနားနေတဲ့ယဟန်ဖြစ်ယဟန်ဘုရားကိုဘုရားတရားနားနေတဲ့ဒိဋ္ဌိဖြစ်ဒိဋ္ဌိဘုရားတရားနားနေတဲ့ပုံနာဖြစ်ပုံနာအဲ့ဒီသူတွေ ਨੇ ပြောတာဗျာအဲ့ဒီသူတွေ ਨੇ ပြောတဲ့အခါမှာပြောမစင်တော့စကားပြောနေတာဘုရားပေါ့ဗျာအဲ့ဒီသူတွေ ਨੇ ပြောတဲ့အခါမှာရှိဘွားတော့ဘွားဖြစ်တယ်ဆိုတာသူမပြောဘူးမပြောဘူးဆိုတာသူမပြောဘူးအာအဲ့လိုဒီလူကရှိတယ်ဆိုတာသူမပြောဘူးမရှိဘူးဆိုတာသူမပြောဘူး ਨੇ တတ္တောလောကအတ္တတောလောကတဲ့အဲ့လိုသူမပြောဘူးရေပြောတာပေါ့နော်တင်ပါခဲ့တာခေါ်အဟန်းကြီးပဲလူရဲ့ပြောတာပဲပေါ့နော်တင်ပါအဲ့တော့ဟာဘုရားဒါတွေမပြောဘူးလို့ဆိုဘသူအဖြစ်နောက်ဘဝအတွက်ခုဘုန်းကြီးကလုံနေတာဖះတော့လိုက်တဲ့အနေနဲ့ပေါ့ဗျာတင်ပါဗျာတော့ဘဝမှာအဲတို့ကမသွားကျင်ဘူးပေါ့တင်ပါအဲ့လို့ဆိုတော့မသွားကျင်လို့လည်းမရလို့မရပေမဲ့တော့တရားလောက်နေရာလောက်တစ်ထောင်လောက်နှစ်ထောင်လောက်အဲ့လိုမျိုးလို့လှုပ်လိုက်ရင်တော့ဒါပါရမီဆိုပြီးတော့ပေါ့ဗျာတင်ပါဖြစ်သွားပြီးတခါလာနောက်ဆုံးပိတ်တော့တကယ်ကိုလွတ်တဲ့စီရောက်ပါဆိုသူတို့ပါပန်းတိုင်မမြင်ဘူးတင်ပါဗျဟုတ်တော့တင်ပါဒါကျုပ်ပန်းနိုင်မမြင်ဘူးလို့ဆိုတဲ့ခါကြတော့ခင်ဗျားတို့လည်းပန်းနိုင်မြင်ကြလားဆိုမြင်ဘူးဗျာတော့မမြင်ပါဘူးဘယ်သူမှပန်းနိုင်မမြင်ဘူးဟုတ်တော့ဟုတ်ပါဘူးတော့ဘွားသွားရမှာလို့ပန်းတိုင်ထင်တဲ့လူကထင်အာတော့ဘွားတော့ပြတ်ပြီတို့မသွားရဘူးလို့ပန်းတိုင်ထင်တဲ့လူကထင်အဲ့ဒီတော့ဘွားသွားရမယ်လို့မသွားရဘူးလို့ဆိုတာကိုကျုပ်တို့ခေါင်းဆောင်ကြီးဖြစ်တဲ့ကျုပ်တို့ဗုဒ္ဓဖျားပြောတဲ့လားဆိုသူမပြောဘူးတော့ဖြစ်သွားတော့ခါကြတော့ဟာတို့ကတော့မှားပြီဟာအဲ့လိုဆိုရင်ကတော့ဘယ်သူကသူ့နောက်လိုက်နေတာသ
ူကနေကတုံးနဲ့နေဆိုကတုံးနဲ့နေတာသူကနေပြီးတော့အယုံကြီးနဲ့နေဆိုအယုံကြီးနဲ့နေတာနော်တင်ပါဘူးဒါသူ့နောက်လိုက်နေတာရထွေးမစားနဲ့ကွာဆိုထွေးမစားဟုတ်ရနော်တင်ပါဘူးမဲ့အိထောင်းတွေပါတွေမပြုတ်နဲ့ဆိုလဲအိထောင်းမပြုတ်ဘူးရနော်တင်ပါဘူးစီးပွားတွေကြီးပွားတွေလည်းမဘာမလုပ်နဲ့လို့ဆိုဘာမလုပ်ဘူးရနော်ဟုတ်ပြီကဲလူတွေကနားထောင်တာပါနော်တတိရှားတဲ့နားထောင်ပုံကလေးတွေထုတ်ပြတာပါဗျာတင်ပါဗျာအဲ့လိုနားထောင်နေတာကဘာလို့နားထောင်တာဆိုတော့အဲ့သူပြောတာအတိုင်းကျွတ်ကလိုက်နာတာလို့အဲ့လိုသူပြောတာအတိုင်းလိုက်နာတာဆိုတော့ကျွတ်ကသူမပြောတာကိုလိုက်နာပြီးရတဲ့ကဖြစ်တယ်ဟိုရနော်ပါဗျာသူမပြောတာလိုက်နာပဲဖြစ်တယ်ဆိုတော့ရှင်းဘွားနောက်ဘွားဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာသူမပြောဘူးလို့ဆိုပါတော့ဒါကိုကျွတ်ကလိုက်နာနေပြီဆိုတော့ဘယ်ဒါကိုကသူတပည့်မဟုတ်တော့ဘူးလို့ပြောကြတယ်သူနောက်လိုက်မဟုတ်တော့ဘူးလို့ပြောအောင်ပါဘောနော်အဲ့လိုပဲဘေးအရှိလားဆိုရယ်ကိုကိုကိုအရှိလို့လဲထင်တယ်ဗျာတင်ပါသေသွားရင်တော့ခါရယ်ပရမတ်သမားတွေဆိုရင်တော့မရှိတော့ပါဘူးတဲ့လေပြောတယ်ဗောနော်ပြောကြပါဘူးဒီလူကြီးတောင်မှလဲဘေးအယိုးတွေနဲ့အသားတွေနဲ့ပဲစုပေါင်းပြီးတော့ဖွဲ့စည်းထားတာဗာအယိုးကမင်းလားလူလားဆိုမဟုတ်ပါဘူးဗောအသားတွေရောလူလားအတွေးတွေတို့အကြောတွေတို့ဆိုတာတွေကလည်းလူလားဆိုတော့မဟုတ်ပါဘူးဒါလို့ဆိုရင်လူဆိုတာမရှိပါဘူးကွာဟောဖြစ်ခဲ့ရောဗျာပရမတ်သဘာတွေကလူရှိဘူးလို့ဖြစ်ပြီတင်ပါတယ်ဟောသမုဒိသဘာတွေကတော့အာငါတို့ကရှိတာဘောဟာငါတို့ရှိလို့တော့ဗျာငါတို့အမေတို့ငါတို့ရဲ့သားတို့ဆိုတဲ့ဟာတွေတဲ့သူကဆက်ဆက်ပြီးနေတာတဲ့လူရှိတယ်လို့မြင်တာရဲ့လူမရှိဘူးလို့မြင်တာရဲ့ကဲဖြစ်တာပဲမဟုတ်လားဖြစ်ပါတယ်အဲ့လိုဆိုတော့ဖေဟာအဲ့ဒါတွေသူဘာမှမယူဘူးလို့ပြောတာဗျာတင်ပါသူဘာမှမယူဘူးလို့ဘာဖြစ်လို့ပြောရတာလဲလို့ဆိုတာဟိုတင့်တင့်လင်းလင်းကျွတ်တော့ဖြစ်သဘောမပေါက်ပါဘူးမပေါက်ပါဘူးမပေါက်ပြီပဲလို့လည်းပဲသူဘာမယူနေမှတော့သူမယူတာတော့ဖြစ်သူတပည့်လုတ်တဲ့ငါတို့ကတော့မယူနဲ့တော့တင်ပါတင်ပါဗျာကဲကျုပ်ကတော့ကျုပ်ကိုကျုပ်ဒါဆုံးပါတာပေါ့ဗျာတင်ပါဗျာယူကွာလို့ပေါ့ဗျာနော်တင်ပါဗျာကဲမယူလို့ဆိုတဲ့ခါကျမယူဝဲနေတာများလာတဲ့ခါကြတော့အဲကုသိုလ်ဆိုလည်းရှိမထင်ပါဘူးခါလို့ဟောဖြစ်လာရောဗျာဘာလို့ကုသိုလ်ဆိုတာရှိမထင်ပါဘူးခါလို့ပြောဆိုနေတာကုသိုလ်ဆိုတာသေပြီးနောက်ကောင်းတဲ့ဘဝတွေဖြစ်တာကုသိုလ်ဘုရားတော့ဟုတ်တာကောင်းတဲ့ဘဝတွေကိုဖြစ်စေတာမဟုတ်တာဆိုရင်ကုသိုလ်မဟုတ်ဘူးတင်ပါသေပြီးနောက်ဆိုးတဲ့ဘဝတွေကိုဖြစ်စေတာဆိုရင်တော့အကုသိုလ်တင်ပါတေဘီနောင်ဆိုတာကိုဘုရားမဖြစ်ဘူးသူမပြောဘူးလို့ဆိုမှတော့အဲ့ဒီဘဝမယူတော့လို့ရှင်တရားနေပြီးတော့အကုသိုလ်ဆိုတာလည်းပဲမရှိတော့ဖြစ်ပါဘောနော်မရှိတော့ပါဘူးဟဲ့မရှိလို့တော့မဖြစ်ပါဘူးပေါ့ကုသိုလ်တော့အကုသိုလ်တော့မရှိဘူးလို့ယူလို့ရှင်ကတော့လူတွေလည်းပဲကိတိကာတိကြီးဖြစ်ပြီးခါကနေပါဘောပေါ့နော်အဲ့လိုဆိုရင်ကုသိုလ်လည်းမရှိအကုသိုလ်လည်းမရှိညွတ်တို့ပန်းတိုင်ကမရှိဘူးညာဟုတ်တော့ပြန်ပါဘူးဘာပန်းနိုင်ရှိတယ်လဲလို့ဆိုရယ်ဘာမှပန်းနိုင်မရှိဘူးဥပမာအဲတေကမဒေါခင်တင့်တို့ပြန်ပါဟုတ်ဘူးနော်ပြန်ပါဘာဟုတ်ပန်းနိုင်ထားတယ်လဲလို့ဆိုရင်တော့တို့စီဝါရေးလေးဖြစ်ဖို့တော့တို့ပန်းနိုင်ထားပါပဲပေါ့နော်ပြန်ပါဗျာအဲစီဝါရေးလေးဖြစ်ပြီဆိုရင်တော့တို့လမ်းသွားကြရှိရလဲပဲအဲခါတော့ခောက်ပြီမနေနဲ့သွားလိုက်ပေါ့နော်ကိုပိုက်ဆံကလေးနဲ့သွားလိုက်ပါပဲကိုမကြမ်းမပါဘူးဆိုရင်လည်းပဲစီစီအရေကိုသွားလိုက်နောက်တော့လာနော်ဟုတ်ပါတယ်ဗျာအဲ့လို့ဆိုတော့ဩငါတို့လှုပ်ရှားရှိတာကိုလှုပ်နေအောင်ဝတ်ရှားရှိတာကိုဝတ်နေအောင်ဟုတ်တော့စားရှားရှိတာကိုစားနေအောင်ဟုတ်တော့လာနော်ပြန်ပါဗျာဟောတို့အလုံးလုံးပဲတို့လုံးလုံးပဲဆိုတို့ပတ်ဆံရှိဖို့လိုတယ်ဟာပေါ့နော်ပြန်ပါဗျာအဲတို့ပတ်ဆံရှိဖို့လိုတယ်လို့ဆိုတော့အလုံးလုံးတာဟာကိုပတ်ဆံရှိဖို့ပဲဟုတ်ပါတယ်ကိုပတ်ဆံရှိမှကိုလှုပ်ရှားတိုင်းပါပြန်ပါဗျာဒီကိုကိုကြီးကိုပစ္စတာမရှိဘူးလို့ဆိုလို့ရှိရင်တော့မလှုပ်ရှားနိုင်တော့ဘူးဗျာတော့မလှုပ်ရှားနိုင်ရုံတည်းမကပဲနဲ့ဥပမာတော့ခွေးတကောင်ကိုသူ့ပစ္စတာမရှိတာဆိုတဲ့အခါကျတော့ဒီအရှိကဂျိနတ်လို့ဂျိနတ်ပါသူကနေပြီးတော့ခရပြီးနေတတ်လို့ဂျိနတ်သေးတာတော့တင်ပါပါဗျာအဲခွေးရပြည့်အရှိလည်းပဲဟောင်ကျင်လည်းဟောင်နေကြိုက်ချင်လည်းကြိုက်တယ်ဆိုရင်တော့တော့ဝေးတဲ့နေရာချောသွားစွတ်စားစုရောခွေးကိုတခါလဲအော်အိတ်ထဲထည့်ပြီးတော့သွားလွတ်တာတောင်ရှိတာမဟုတ်လားရှိပါဗျာတဲ့ခွေးရတော့များသွားဖြစ်လဲအဲ့လိုမဟုတ်တာဘူးသူ့မွေးတဲ့သူကိုဘာကောင်းတာတွေကြွေးကြွေးမကြွေးကြွေးသွားလဲခင်မင်တတ်တာပေါ့နော်ခင်မင်တတ်ပါအဲ့လိုဖြစ်တဲ့အတွက်တော့သူ့မွေးထားရတယ်လို့သူပြောကြဆိုနော်ရှိပါဗျာတကယ်တော့လူကတော့ဟုတ်ဘူးတော့လူလည်းပဲဘာမှမဟုတ်ဘူးဆိုရင်တော့ဒီလူတော့ပြစ်ပါပဲမဟုတ်လားပြစ်ပါဗျာ
အခွေးတော်လောက်တော့တပူထားမှာမဟုတ်ဘူးလို့သူပြောကြဆိုနော်တင်ပါကဲကိုကနေပြီးတော့ကဲတောက်တာစားတာကိုမတိနိုးတာနဲ့လှုပ်လိုက်တယ်ဆိုရင်တောက်တာစားတာလည်းစွဲတာကတော့စွဲတာပေါ့စွဲပြီလို့ဆိုရင်တောက်တာစားတာအပန်းကိုမြင်းကိုမမြင်တော့ဘူးညာတော့တင်ပါအပန်းမမြင်တော့ဘူးဆိုရင်ကိုလှုပ်ရှားရှိတာလှုပ်လိုက်ပြီဆိုရင်တော့ဆရာဗုဒ္ဓတွေလည်းသူလုတ်ပါပဲခေါ်လားလုတ်တာပေါ့ဗျာလုတ်ပြီလို့ဆိုရင်ဟာဒီတော့လကားလူပါဘာမဟုတ်ဘူးပေါ့နော်ဥပါတို့တော့ဖိုးတွေပါနဲ့ဆွဲနေတယ်ဆိုတဲ့လူပေါ့ဗျာတင်ပါအဲသူများဟာကိုခိုးနေတဲ့လူလို့ဆိုတာဒီပေါ့ဗျာတီတူတွေဆိုတော့တော်တော်ကိုဗုဒ္ဓတဲ့လူပဲဆိုပြီးတော့ဟောပြစ်ကြပါမဟုတ်လားဗျာပြစ်ကြဟုတ်ကဲလူတွေကနေပြီးပြစ်ကြပြီလို့ဆိုတော့သူအလုံးလုံးခိုးတော့လိုတယ်ဟာပေါ့တော့တင်ပါအလုံးလုံးခိုးလိုတယ်ဆိုတော့တကယ်လည်းပဲကောင်းနေတယ်ဆိုလို့ရှိရင်သူတို့ဘာမှလုပ်ထားတာမရှိပါဘူးဗျာတော့ဒီနေရာအပင်အသီးနေတယ်ဆိုရင်ဒီအသီးတွေကိုလာစားတာပေါ့တော့ဒီပဲအသီးတွေကုန်ပြီဆိုရင်ကျွန်တော်တခြားအသီးရှိတဲ့အပင်ရှိတဲ့နေရာပဲပြန်ပြီးသူတို့ရွှေ့ပါပဲမဟုတ်လားဗျာမြောက်ဒီလည်းဒီတိုင်းပဲတော့တခြားဒီအဲဒေါ်ဝက်တွေလို့ဟုတ်တယ်လားနော်ဘာတွေလဲအကုန်လုံးကတော့ဒီတိုင်းကြီးပါပဲဗျာတော့သူတို့လုပ်တာဆိုတာရှိဘူးသူတို့လုပ်ထားတယ်ဆိုတာလူကတော့လုတ်တက်နေတာဆိုတော့လုတ်ကြရတာပေါ့เนาะလုတ်ရတာပေါ့အဲလုတ်ကြရတယ်ဆိုတော့အဲ့လိုလုတ်ထားတဲ့အခါကျတော့လူတွေကတခါသူတို့လုတ်တာဖြစ်မှကိုကြိုက်ပဲဆိုတာမျိုးပေါ့ဗျာတင်ပါဗျာအဲအဲ့လိုမျိုးဆိုတော့ပန်းတိုင်ဘဲမှာတော့တင်ပါဟုတ်တော့ပန်းတိုင်ဘဲမှာတော့လို့ဆိုရင်တော့သူတို့စီးပွားဖြစ်တာပန်းတိုင်ပေါ့ပေါ့เนาะတင်ပါဗျာကိုယ့်ပန်းတိုင်ဆိုတာကိုယ့်ရည်ရွယ်ချက်တော့တင်ပါဟောကိုယ့်မှာပန်းတိုင်ရှိတာပဲဟောဒီเจ้าမှာแต่ใครบ่รู้นี่ๆတော့လို့ဆိုလဲဟောဒီเจ้าဘာဘာလေးရှိလို့တလားဟာဘယ်လိုမဟုတ်လားဗျာနော်ကျွတ်တော့လဲဒီเจ้าဘာလို့နေတာဆိုဒီเจ้าဘာဘာလောက်ဆရာလေးရှိလို့နေတာဒါပန်းနိုင်ပဲမဟုတ်လားဗျာနော်အဲ့လိုဘယ်သူဖြစ်ဖြစ်ပန်းနိုင်ကတော့ရှိတယ်အဲ့ပန်းနိုင်မရရဘူးမရရဘူးလို့ဆိုရင်တော့လည်းပဲတကယ်ပန်းနိုင်ဟုတ်ပါမလားဗျာဟုတ်ပါဘူးတစ္ဆာမဟုတ်ဘူးလို့ပြောကြဆိုတော့မရရဘူးလို့ဆိုလို့ရှင်တော့သူဖြစ်ခြင်းမဖြစ်ပါသူမဖြစ်ခြင်းမဖြစ်ဘူးလို့ဆိုလို့ရှင်ကတော့ဒါတကယ်ကိုအမှန်တရားမဟုတ်ဘူးပေါ့ဗျာနော်တစ္ဆာမဟုတ်ဘူးလို့ပန်းနိုင်တော့ဟုတ်တယ်ပန်းတော့ထားပန်းနိုင်တော့ထားတာပေါ့ဗျာထားပြီပဲလို့လည်းပဲတကယ်ကျတော့မတွေ့တော့ဘူးဆိုတော့တစ္ဆာမဟုတ်တာကိုထားတဲ့အတွက်ရှင်းရတယ်ပေါ့ဗျာနော်ရှင်းရတာပေါ့ဟောအဲ့လိုအဲ့တော့လူတွေမှာပန်းနိုင်မရှိပါဘူးဗျာနော်မရှိကြပါဘူးတကယ်တော့လူတွေဟာပန်းနိုင်ထားပါဗျာနော်ပန်းနိုင်ထားပါပြီပဲလို့လည်းမထားနိုင်ဘူးဗျာလူတွေလေးတော့ရှင်းပါဗျာအဲသူတို့ထားတဲ့ပန်းနိုင်ကလည်းမသိမှမသိတာကြီးပန်းတိုင်မတိတာဆိုတဲ့အခါကျတော့သူတို့ထားတဲ့ဟာသူတို့ဖြစ်ဖို့ပဲသူတို့လက်ငင်းစားဖို့ပဲလက်ငင်းအိမ်တို့ຢာတို့ကောင်းကန်းကန်းကလေးနဲ့နေရထိုင်ရဖို့ပဲဟုတ်တယ်လားတော့ပါဗျာဟေးဒါလို့ဆိုရင်တို့အဲ့လိုမျိုးလို့အဲနေထိုင်ဖို့ຢာအတွက်ဆိုလို့ရှိရင်တို့ကလည်းပဲပြောလို့ဆိုတော့အလုံးလို့ဖို့လိုတယ်ဟာပေါ့နော်ညီမအမြဲတမ်းအလုံးလို့ဖို့လိုတယ်ပေါ့နော်ညီမအဲအမြဲတမ်းလှုပ်လှုပ်ဖို့လိုတယ်လို့ဆိုရင်တော့အလုံးမလုံးခင်ရတော့မနေလေနဲ့လို့ပြောရမှာပေါ့နော်တင်ပါဗျာအလုံးလှုပ်ရင်ကတော့အလုံးလှုပ်တဲ့သူကိုလည်းပဲကြည်ဖြူကြတာပဲမဟုတ်လားကြည်ဖြူကြပါဘူးဟောခွေးတော်ပါပဲလူကိုအမိလစ်ပြတဲ့အလုံးလှုပ်လို့ဟောခွေးကြည်ဖြူတာနော်တင်ပါဗျာသူ့တခင်ကိုအမိတော်မလစ်ဘူးလို့ဆိုရင်သူ့မျက်နှာကလည်းသူ့တခင်တော်ကတိတဲ့ဗုဒ္ဓတာမျိုးလို့လို့လည်းမထားဘူးဆိုရင်သူခွေးတော်ကဘယ်သူမှခင်မမှာမဟုတ်ဘူးလို့ပြောကြဆိုတာနော်ဟုတ်ပါတယ်ဗျာအပြောမယ်ဆိုရင်ကတော့တကယ်အလုံးလို့ရပါကတော့ဒါတကယ်ကိုလူလောကမှာလုံးလို့ပါပဲဗျာနော်မှန်ပါဗျာအလုံးလို့တာကိုမလွဲစားလို့တာကလို့ရတာတတိစားလေးစားလိုက်တော့ဒေါပေါဆိုတာမျိုးလို့ဒီလိုရှိရလေရှိရပဲမဟုတ်လားရှိရပါလားအထူးအဖြစ်အမှုသမားတွေဖြစ်နေပြီအလောအစားကစားသမားတွေဖြစ်နေပြီဟုတ်တယ်လားနော်အပျော်ပါနဲ့လိုက်စားတဲ့လူတွေဖြစ်နေပြီဟုတ်တယ်လားနော်တင်ပါဗျာသူတွားကြရပဲရှောက်သွားနေတဲ့လူတွေဖြစ်နေပြီအစားရှိတယ်ပေါ့ဗျာတင်ပါဒါအပြင်းထူတဲ့လူဖြစ်နေပြီဆိုရတော့ဗျာနော်တင်ပါဗျာလူပြတ်တွေဖြစ်နေတာကိုပြောတာပဲဗျာနော်အဲ့လိုလူပြတ်တွေဖြစ်နေပြီလို့ဆိုရင်ကတော့ဒီသူကတော့ဖြစ်ဒါပြောဝင်စင်တော့ဘယ်လိုမှသူ့အနေနဲ့ပန်းနိုင်စရာတော့ထားမှုဘူးရှိတော့ဟုတ်တော့ပန်းတိုင်မရောက်နိုင်ဘူးပန်းတိုင်ရောက်ချင်ရင်အလုံးလောက်ရမယ်ပြန်ပါအလုံးလောက်ဖို့ရံအတွက်ကလည်းပဲလူဘာလို့အလုံးမလုံးနိုင်တာအလုံးမလုံးတာလဲလို့ဆိုချင်ရင်လူကမယိုးသားဘူးရဟုတ်ပါဘူးဟုတ်တော့ပြန်ပါမယိုးသားတဲ့အတွက်အလုံးမလုံးတာတော့ပြန်ပါတကယ်လို့ယိုးသားနေပြီလို့ဆိုရင်တော့လုံးပါပေါ့တော့လုံးပါပေါ့လုံးဆိုတာကတော့သူပြစ်ချက်လဲသူပြစ်ချက်တာလဲအလုံးပဲ
เวจีเล่เลยเวจีเล่ล่ะแหละเอาเว้ยหุบล่ะเบ้เอาพี่ๆยောက်ตาเวราสื่อยောက်ตาเวราแหละเอาเว้ยหุบล่ะครับครับเบ้เอาพี่ๆลงออกมาเว้ยเปียเนาะเออดิโลเอาโกดาลงเนบิสิเอาลงบ่อผิดตะคั่วแหละผิดล่ะบ่หุบล่ะผิดครับครับตูบ่ลงยินตูลงตาจองผิดแต่ผิดกันแหละใช่บ่ล่ะเปียใช่ครับอผิดบ่ใช่ยินแล้วโลกบ่ามาบ่ผิดอูโลบอกจ้ะซะเนาะโลกบ่ามาบ่ผิดอูสิบ่ามาบ่ผิดอ๋อลงแต่ตูแล้วบดุอ่ะนี่ไปแล้วเลท่ามาเลยเปียเนาะเลท่าบ่โอ้เลไม่ท่าอูตูโลกเนี่ยอเปญแม็กกูยောက်ตาอยู่ดิโลบอกออกมาเว้ยบ่ล่ะเนาะเอไอ้โลမျိုးโลบ่ผิดออกแต่สิดาอะลุลุออกอะลุลุได้ปุ๊บด้วยสิเลยยูด้าอ่ะเว้ยဟုတ်လားယူသားတယ်ဆိုတာဘာလို့လို့မေးလို့ရှင်ကတော့လေအလုပ်လုပ်တတ်တာဟာယူသားတာမဟုတ်ပါဘူးရှင်ပါဘလုပ်တတ်ခြင်းနေပါရှင်ပါလုပ်တာလုပ်ပါရှင်ပါလုပ်ရင်လည်းပဲလုပ်ခံများရင်လည်းပဲလုပ်တတ်တာဖြစ်သွားတာပါဗျာနော်ဥပမာတကူပဲအခုတော့ကြောက်တိုင်ကြီးတွေကိုထမ်းပြီးတကလားကားပေါ်တင်တယ်လို့ဆိုကြောက်တယ်လေးတာပဲဗျာနော်လေးတာဆိုတဲ့အခါကျတော့လုံးသားမရှိရင်ဘယ်လုံးတိုင်ပါတော့တော့လုံးသားရှိရင်တော့မဲဒီရောက်တိုင်လေးလောက်တော့ဘာခက်လဲဆိုပြီးတော့ဒါကြတဲ့သူတင်သွားပါပဲပေါ့တော့အဲဆိုင်ထမ်းကြရှိလဲထမ်းသွားပါပဲပေါ့ဗျာနော်အဲအဲ့လိုမျိုးလို့လုံးသားရှိပါလဲလုံးတက်လာပါပေါ့တော့ဟုတ်ပါဘူးအဲလုံးတက်လာပါလဲအလုတ်ကမပြေပါအဲ့ဒါလည်းပဲအလုတ်တိုင်းလည်းပဲကိုယ်မလုံးတက်ဘူးဟုတ်ပါတော့မလုံးတက်ဘူးလို့ဆိုတော့အဲမလုံးတက်တဲ့ဟာဆိုတော့လောရတာလည်းပြင်းတာပဲဗျာနော်အဲ့လိုပြေးပြီလို့ဆိုရင်တော့လဲตุลุฏัตตาเล่เวตุลุฉินด้อเลยเจมตุมลุฏัตตาหาลุฏัตตาไม่ชื่อมลุฏัตตาฤเวตุ่ยเนเลยสิเนาะตุมลุฉินด้ออูยาเนาะหุบด้อครับมลุฉินด้อเยไอ้หลูမျိုးหลูมลุฉินด้อเยตุก็ตุจองตุก็บามาไม่ผิดปูเจมตุก็บามาไม่ผิดปูหลูဆိုเชตุปองยาวเนียได้ตุอ่ะตุลุฏัตตาโหตรอไม่มีหาอูเจมตุรุลุฏัตตาโหเวกูตุก็มีနေတယ်เอทมิ้นเลยซาနေတယ်အဝတ်လည်းပဲဝတ်နေတယ်နေရထိုင်ရအိမ်လည်းပဲရှိနေတယ်နည်းနည်းလုံခြုံမှုလည်းရှိနေတယ်လို့ဒီလိုပြောကြပါဆိုဗျာကျင်ပါဗျာကဲဒါဆိုရင်တော့ तू ကသူများကိုပြီးနေတယ် तू ကတော့ဘာမှမလုပ်ဘူးလို့ဆိုလို့ရှိရင်ကတော့အဲ့ဒီသူ့ကိုပြန်လုခံမှာနော်ပြန်လုခံရတာပေါ့ပြန်လုခံမှာဆိုတာဘာမှမလုပ်တဲ့သူဆိုရင်တော့ပြန်ညှိုးညင်းပါပဲမဟုတ်လားညှိုးညင်းတာပေါ့ဗျာဘာလို့ဆိုတော့သူ့ကိုဘာမှမလုပ်တဲ့သူကိုအသက်ရှင်ဖို့ရန်အတွက်စားစရာလည်းကြွေးထားတယ်ဝတ်စရာလည်းပေးထားတယ်လို့ဆိုလို့ရှိရင်တော့သူကတိုင်းနေရောပြန်ပါဟုတ်လားပြန်ပါအဲအဲ့လိုဖြစ်တဲ့အတွက်ပြောမစင်တော့ခွေးတကောင်ကိုလူကနိုင်တာမကဘူးနိုင်ပါတော့နိုင်ပါဗျာဟုတ်နော်ခွေးတကောင်ကဘာကြွေးထားတာရတယ်အဲကျုပ်တို့စီဆိုလို့ရှိရင်ထမကြီးလေးတိုက်ထားတာတော့ဟုတ်နော်ပြန်ပါအဲထမကြီးထဲမှာထမင်းကဲလေးနည်းနည်းထည့်ပြီးတော့တိုက်တာတော့ရှိတာပေါ့ဗျာနော်ပြန်ပါဗျာဟိုတိပဲလူမျိုးတွေရဲ့ဒေတာကိုကျုပ်ကရောက်သွားတဲ့အခါကျတော့ခွေးတွေထမင်းကြီးလည်းမတော့ဘူးပြန်ပါထမင်းလည်းမချက်ဘူးထမင်းကြီးလည်းမရှိဘူးအဲ့ဒီမှာเนาะကဲခွေးတွေဘာစားရတော့လို့မေးလို့ရှိရင်ဆိုတော့ကြက်မောက်စီတယ်ကြက်မောက်ခေါ်မလားဟိုတဲ့နီနီလေးတွေပွက်တယ်လေဟုတ်တယ်ကြက်မောက်ကြက်မောက်အဲ့ဒီကြက်မောက်စီလေးတွေဘယ်လောက်ရှိလဲတီးတီးလေးတီးတီးလေးတွေเนาะနန်းစီလောက်မရှိဘူးနန်းစီရဲ့တော့ဘူးတော့လောက်ရှိရညဝေးတန်းချိဆိုတီးတီးလေးတကယ်တီးတီးလေးအဲ့ဒီဟာတွေကိုကောက်ထားတာဗျာသူတို့ကလည်းအော်ကောက်ထားဆိုတပုံးကြီးနဲ့ထည့်ထားတယ်ဆိုရင်တပုံးနဲ့သုံးပုံးနှစ်ပုံးလောက်တို့တောင်ရှိတယ်အဲ့ဒီအပင်တွေကလည်းသူကသူပေါက်နေတာတွေဟုတ်ဗျာလူကစိုက်ထားတယ်ဟုတ်ဗျာအဲ့တော်တွေမှာလိုက်ကောက်လိုက်တယ်ဆိုဘာခက်တယ်လဲပေါ့တော့ကိုစိုက်ထားလိုက်တာဟုတ်လားဆိုတော့အဲ့အဲ့ဒီအစီတွေကိုပြုတ်လိုက်တယ်အော်အဲ့ဒီအစီတွေပြုတ်လိုက်အဲ့ဒီအစီတွေလည်းခါလဲအဲ့လိုထမင်းလိုရဲ့အတွင်းထဲကနေအဆန်လေးရတယ်ထမင်းလိုထွက်လာတာဗျာ။ပြောင်းဆန်လေးလိုထွက်လာမှာပေါ့။ဟုတ်တယ်။အဲပြောင်းဆန်လောက်တော့ကြီးတာမဟုတ်ဘူး။အဆန်းကိုမရှိဘူး။အဲ့ဒါပြောလို့ဆိုထမင်းရေသဘောမျိုးတော့ဖြစ်သွားတာဗျာ။ခွေးတိုက်တာဒါပဲ။သူတို့ကခွေးတွေဆိုရင်ကြီးလည်းမကြီးဘူး၊ဝါလည်းမဝါဘူး။အဲခေါ်ရင်တော့ဖြစ်ပါတယ်။သူတို့သခင်ကတော့တော်တော်ဆောင်းလျှောက်ပါတယ်။လူတွေစားတော့အဲ့အဆန်စားကြအောင်။စားဘူးလူကတော့။လူစားတဲ့ဟာကိုသူတို့မကျွေးနိုင်ဘူး။ဟုတ်တယ်ရှာပါဟုတ်တယ်အဲ့ဒီလူမျိုးလေးကျက်မောက်ဆန်တယ်ဝဲသူတို့တခါပြုတ်ပြုတ်ပြီးတော့ကျွေးတယ်ပေါ့ဗျာနော်အဲကျုပ်တို့ဒီဆိုကျက်မောက်စီအဲ့ဒီလူမျိုးလိုပြုတ်လောက်အောင်စုတယ်လို့တော့မရှိပါဘူးဗျာနော်ဆဲလောက်အောင်ပြုတ်စုထားခြင်းနဲ့လို့တော့စုထားမှာပေါ့နော်ဒါတောင်းလဲကျက်မောက်စီစိုက်ချင်လို့ဆိုပြီးတော့စုထားတယ်လို့တွေ့တော့မတွေ့ဘူးအောင်ကျုပ်တို့ဆိုတော့ကြားဘူးဟုတ်တယ်ကြားတော့မကြားတော့လို့ပြောကြပါလို့နော်ကဲအဲ့ဒီလောက်အထိကိုပဲတခါတည်းလူဟာခွေးပေါ်မှာသဘောထားတော့ဖြစ်အဲ့လောက်သဘောထားတာပဲခွေးကတော့သူတို့ဘောမှာစောင့်ရှောက်ပြီးပါတယ်
သူတို့အိမ်လာတဲ့လူသိဆိုရင်တော့ဟောက်တာပဲပေါ့နော်ဟောက်တယ်ဆိုရင်ကတော့အဲ့တွေကတော့လာနေပြီလူသိကတော့လာနေပြီလူတွေတတိထားကြတော့ဆိုတာမျိုးလို့ပြောတာပဲမဟုတ်လားဗျာဒါဒီလူတွေအတွက်အသုံးကျတာပဲဗျာနော်ဒီခွေးရှိတာလေချောက်ချောက်ပေးတာပေါ့နော်အဲ့အဲ့လိုဖြစ်တဲ့အတွက်အဲ့ဒါသူတို့သောရောက်တာလေသူတို့သောရောက်တာပြီအော်တာကိုတိတိငယ်ငယ်လေးလို့ပြောကြဆိုပါတော့အဲ့လိုပါပဲအလုံးမလုံးရင်ကတော့ဟိုအဲ့လိုလည်းဖြစ်ပါပဲမဟုတ်လားဖြစ်တာပါဗျာဘယ်လူတွေကခွေးတော်ပါဘလောက်မှတာမို့မထားဘူးလို့ဆိုတဲ့အခါကြတော့ဟုတ်တော့အလုံးမလုံးရင်ဘာမှတာမို့မထားဘူးဟုတ်နော်တကယ်များအလုံးလုံးပြီလို့ဆိုရင်တော့သူလုံးတတ်တာဘာမှမရှိဘူးဆိုရင်လည်းဘာလုံးအောင်မလဲဒီမှာဘယ်မှာဖြစ်ပြီသူရောက်သွားတဲ့အိမ်ပေါ့ဗျာတင်ပါဗျာကျုပ်တို့ကကျုပ်တို့အဖော်ဖုန်းလေးတစ်ပါးနဲ့စာတင်သားတို့ကသူကနေပြီးတော့ဗတရားပဲထဲသွားလဲမလို့တဲ့တင်ပါဘုန်းကြီးတို့လိုက်ခဲ့ပါလားပေါ့ကျုပ်ဖို့တယောက်နဲ့ကျုပ်ကိုနှစ်ယောက်ခေါ်တယ်တင်ပါဗျာလိုက်ခဲ့ပါလားဆိုတော့ကျုပ်တို့ကဧည့်တယ်ဖြစ်တယ်ဘယ်မှမလဲဘူးတာပါမဟုတ်ခဲ့တင်ပါဗျာဘယ်မှမလဲဘူးလေသူခေါ်ရလိုက်သွားသူခေါ်ရလိုက်သွားတဲ့အခါကျတော့အမလီဟိုရင်ကြတဲ့အခါကျဗတရားမြောက်ဗတရားအထက်ကလေးဖြစ်တယ်ရွာရောက်သွားတဲ့ခါကျတော့အဲ့ရွာကြောင်ကျွတ်တော့တဲတာပေါ့ဗျာတင်ပါကျွတ်တော့ဘာမှလုပ်တတ်ဘူးတဲတယ်ဘူးရတော့ဟုတ်တာပေါ့အဲ့ဒီအဲ့တယ်ကတော့အဲ့ဘုန်းကြီးကတခါလဲဒီပဲစီလဲနေတယ်အဲ့ဒီဦးစရလည်းဒီပဲစီလဲတာပဲဟုတ်တော့ဒီပဲစီထိုးနေတယ်ပုံစံတွေပါတယ်ပေါ့ဗျာတင်ပါသူကလည်းဒီပဲစီထိုးတာပဲဗျာတင်ပါအဲ့ကွာလို့သူကတော့လုတ်တက်လိုက်တာလို့တော့ရောက်တဲ့နေရာမှာရောက်တဲ့သူလုံနေတဲ့ဟာတွေပါသူဝဲပါပြီးလုံတာပဲဟုတ်တယ်မှာကျွတ်တော့ပြည့်အဲ့လိုမပါတတ်ပါဘူးခါလေဟုတ်တော့မှန်ပါဗျာမပါတတ်တဲ့ခါကျဩငါတို့တကယ်ကြတော့လို့သူ့ကြည်ဖြူတာပဲပေါ့နော်ပြန်မှာကျွတ်တော့တော့သူ့ရဲ့အဖော်လေးဖြစ်နေတော့နည်းနည်းတော့အကြည်ဖြူခံရတာပေါ့နော်ပြန်မှာအဖော်လေးဖြစ်နေတာခံရတာအဲ့ကျွတ်တော့ဘယ်တကယ်လေးစားပါမတော့ပေါ့နော်သူ့နောက်လိုက်တယ်လို့ကမှတ်တာပေါ့နော်ပြန်မှာအေးဒုစီအဲ့တယ်လာရင်လေလို့တို့ကလည်းအဲ့လိုနေပါပဲလို့တို့ကိုတို့အိမ်ရှင်ကနေမကြည့်ဘူးလို့တို့လည်းမကြည့်ဘူးတာဖြစ်ပါပဲလို့ပေါ့နော်တကယ်တော့တို့စီများဧည့်သည်လာရင်တော့တို့ကနေပြီးစကားလားအဲ့ဒီဧည့်သည်လုတဲ့သူကိုတို့ကနေပြီးတကယ်နေကြည့်ဘူးတယ်အောင်ဆိုရင်အဲ့ဒီဧည့်သည်တွေကနေပြီးတော့ဒီခါလေးလှုပ်လှုပ်ပြပါလို့လှုပ်မလှုပ်ရင်တို့ကလည်းသတိလိုပဲဆက်ဆံပါလို့ဆက်ဆံပါဟုတ်ပါတော့အဲ့အဲ့လိုဖြစ်တာပေါ့ဒါအဲ့တော့ဆိုလိုတာကတော့ပြေတို့တို့ဒီအဲ့တယ်ဖြစ်တော့မှလည်းအလုလုတာဗျအဲ့ဒီဦးဇာလေတင်ပါပါအဲနှစ်ရွာသုံးရွာလေးရွာနားရွာဒီဟန်တာဝရီတို့ပဲလို့လေရောက်တယ်ဗျအဲ့ဗတရားမြောက်ကိုကွန်းစည်းချန်နေပေါ့ဗျာကိုကွန်းစည်းချန်နေလျှောက်လေရတာကျုပ်တို့လဲလဲဘူးသွားတာကျုပ်လဲဘူးလားဆိုအဲ့ဒီတခါပဲတောက်ကြတဲ့ခါကျမှသူကနေပြီးတော့အဲ့သူရောပြန်တော့ပဲတဲ့ရောလိုက်မလားပေါ့ကျုပ်ကလည်းစာကြမ်းကိုစရောက်တဲ့နေ့ဆိုတော့စာလက်ကျက်စရာလည်းမရှိတာဆိုတဲ့အခါကျတော့လိုက်ပဲကွာဆိုပြီးတော့သူလည်းလိုက်သွားရောကြတော့လေလျှောက်လေတာဗျာအဲရွာတွေတရွာတိုင်းတရွာတိုင်းတရွာပြီးတရွာပြီးတရွာသွားလေတာပဲပေါ့ဗျာနေရသုံးရနေရသုံးရနေသားကြီးတဲ့တရွာတရွာပါအဲ့လိုနေတဲ့အခါမှာလဲအကုန်လုံးတာအလုံးလုံးတာသူကတော့အဲ့တဲ့နဲ့ကိုမတူဘူးအလုံးလုံးနိုင်တဲ့သူပေါ့ဗျာကျုပ်တို့ကပြောဝင်တာပေါ့ဗျာရောတော့ပြောဝင်တာပေါ့ကျုပ်တို့ကပြောကိုပြောဟောတယ်မပြောဝင်နိုင်တဲ့လူဖြစ်တော့တာဗျာသိပဲဗျာနော်ပြန်ပါဗျာအဲအဲ့လူဖြစ်တော့တာအဲ့တော့ဩလို့လူဟာတကယ်တော့အလုံးလုံးကိုလိုဝလားပေါ့နော်ဟုတ်ပါတယ်ပြန်ပါဗျာအဲ့လူမျိုးလို့ကျုပ်တို့သိလားအလုံးလုံးနိုင်ဖို့အတွက်ဆိုရင်လည်းပဲလုတ်တတ်ပါလဲလုတ်ချင်တာဟုတ်ပါတယ်ပြန်ပါဗျာလုတ်တတ်ဘူးဆိုရင်မလုတ်ချင်ဘူးလို့ဆိုတော့အဲ့မလုတ်ချင်တာဘာဖြစ်လို့လို့ဆိုတော့မယိုးသားလို့ဗျာတော့ပြန်ပါဗျာအဲ့မယိုးသားတဲ့အခါကျတော့ကိုလုံးတတ်တာနဲ့ပဲကိုလုံးပါပဲကိုမလုံးတတ်တာတော့မလုံးနိုင်ပါဘူးဆိုတာမျိုးလို့နဲ့ပေါ့ဗျာတော့လူမျိုးတွေရှိပါဗျာဟုတ်တယ်တကယ်တိုင်းကတော့ဝေးတဲ့ကလုံးတတ်တာရဲ့လို့ဘာမှမရှိပါဘူးဗျာတော့လုံးတာရှိမှလုံးတတ်တာလို့ဆိုတဲ့အခါကျကိုမလုံးတတ်တာလဲသူတို့တဲ့သူလုံးအောင်ပါပဲလုံးရဲ့လုံးတင်တာလို့ဖြစ်နေသူတို့ကနေပြီးတော့တက်ကြွပြည့်နေတယ်တည့်ရွက်တွေကိုပေါ့ဗျာတင်ပါဗျာသူကျမတို့အေးရွက်တွေကိုခါတော်တဲ့ဘာလဲကောက်ပြီးတကလားဒီမှာကြတက်ကြပြစ်တာပေါ့တက်ကြပြစ်ပဲကျုပ်တို့လည်းမပြစ်တတ်ဘူးဆိုရင်မလို့ဝဲတာပြစ်ကြည့်ပါတင်ပါမလို့တက်တော့တက်ကြပြစ်တာလေးကဘာခက်တာလဲမဟုတ်တာဆိုတော့ဟုတ်လားဒီထုတ်တာကတော့လူလေးနည်းနည်းသုံးဝန်းတစ်ပုံတော့ခောက်လိုက်တယ်တင်ပါအဲဒီရွက်ကလေးခောက်ပြီးတော့ပြန်နေပြီးတော့ဒီခါလဲဒီရွက်ကလေးပြုတ်ပကြအောင်အတွက်အဲဟိုလေနှီးလေးနဲ့ထိုးလိုက်တာပေါ့လားဒါကိုမလုပ်တတ်ဘူးဆိုတာမလုပ်ဘူးလို့ ਆ ပေါ့နော်တကယ်လို့လုံးရဲ့
မလုတ်တဖဲနဲ့လုတ်လိုက်ရင်လည်းလုတ်တသွားတာပါပဲเนาะဟုတ်ပါပြီအဲအဲ့လိုမျိုးလို့ဆိုတော့ဩဘေဟာဖြစ်ဖြစ်လို့တကယ်သာကိုကနေပြီးတော့ယိုးသားသားလေးဖြစ်နေရယ်ဘာဖြစ်ဖြစ်လုတ်ပါပဲပေါ့เนาะဟုတ်ပါဘာဖြစ်ဖြစ်လုတ်ပါပဲလို့ဆိုတော့ဩယိုးသားတယ်ဆိုတာဘယ်လိုဖြစ်တာတုံးတခါထပ်ပြီးပြောပြအောင်တော့ပါပေါ့เนาะယိုးသားတယ်ဆိုတာဘယ်လိုဖြစ်တာတုံးဩယိုးသားတယ်ဆိုတာဘာမှသူ့မာရမရှိဘူးဘာမှသူကနေပြီးတော့အဲတော်တဲ့လောဘမရှိဘူးဟုတ်တော့ဘာဘတ်သူကနေပြီးတော့အမြင်ပါထားတဲ့ဝိစာဒိဋ္ဌိလည်းမရှိဘူးဟုတ်နော်အမြင်ပါလည်းမရှိဘူးဘာမမမနာလည်းမရှိဘူးသူ့အနေနဲ့တခါဘာလိုလားတယ်ဘယ်ဟာတော့လိုလားဘူးလို့ဆိုတာလည်းမရှိဘူးဟုတ်အဲ့လိုဖြစ်ခဲ့လို့ရှင်တော့ယူသားတာပေါ့နော်အဲလောဘရဲ့ဣဒ္ဓမမငါလှုပ်ထားတဲ့ဟာတွေကနာဟာတွေပဲအေသောဟဗတိမိအေးငါလုထားတာငါဘောဟာအဲအေးသောဘေအတာအာငါလုထားတာမျိုးကပါကောင်းတာအနစ်ရှိတာဟောဒါတော့အေးတာအေးသောဘေအတာပဲမဟုတ်လားအတ္တဆိုတာအနစ်ပဲဗျာနော်အနစ်မရှိဘူးအနတ္တဆိုတာအနစ်မရှိတာကိုပြောတာအတာရအတာရကထေနအနတ္တဆိုတာနတ္တကိုဖွင့်တဲ့အခါမှာအတာရလို့ဖွင့်တာအတာရဆိုတာတာရဆိုတာအနစ်ပဲအဆိုရင်အတာရဆိုတာအနစ်မရှိဘူးဟုတ်နော်အဲအဲ့လိုမျိုးအတက်ရှိတာကတဲ့ဘယ်လိုဘယ်လိုဆိုတော့အနတ္တပဲတဲ့ဒီမှာကဲအဲ့လိုမျိုးလို့ပြောတာဆိုတဲ့ခါကျတော့အဲ့ဒါအတ္တလားအနတ္တလားလို့ဆိုတော့လေညွတ်တို့လှုပ်တဲ့ဟာဆိုရင်ညွတ်တို့လှုပ်ထားတာဆိုရင်အတ္တပဲဒီမှာသူကထင်တာပေါ့နော်ဒီမှာဗျညွတ်တို့လှုပ်ထားဆိုတာငါလှုပ်ထားလို့ဖြစ်တာဟုတ်တယ်လားနော်ဒီမှာအဲ့ဒီကြောင့်ကြီးကငါဆောက်ထားတာအစရှိပဲကျုပ်ကလည်းတပါးစေပေါ့ဗျာနော်ဒီမှာဩအဲ့လိုဖြစ်တာပဲမဟုတ်လားဖြစ်ပါတယ်အဲ့လိုဆိုတော့အဲငါလှုပ်ထားတဲ့ဟာအဲ့ဒါပဲပေါ်တယ်ဆိုလဲသူကနေပြီးတော့တခါတယ်အဲသူခါတယ်အဲရထားတဲ့ဟာတွေပါလေသူကပြောပါပဲမဟုတ်လားဗျာအဲ့တော့ဆိုလိုတာကတော့အဲ့လိုပြောလို့ကိုကအဲလောဘလည်းရှိတယ်ဘာသာလည်းရှိတယ်ဒိဋ္ဌိလည်းရှိတယ်လို့ဆိုလို့ရှိရင်တော့ကိုကလူတစားဖြစ်တယ်သူတို့လည်းသူတို့ကလည်းပဲသူတို့လောဘရှိတယ်သူတို့ဘာသာလည်းရှိတယ်သူတို့ဒိဋ္ဌိလည်းရှိတယ်ဆိုတော့သူကလည်းလူတစားမဟုတ်လားဆုံးပါဗျာသူရဲ့လူအစားနဲ့ကိုယ့်ရဲ့ဒိဋ္ဌိဖြစ်တဲ့အစားမတူဘူးသူရဲ့မာနဖြစ်တာနဲ့ကိုယ်မာနဖြစ်တာနဲ့မတူဘူးဟုတ်တယ်လားကိုယ်လောက်တာကိုကိုယ်မာနဖြစ်တာသူမဟုတ်တာတွေလောက်တာကိုသူမာနဖြစ်တာပဲမဟုတ်လားဒီမှာအဲ့လို့ဆိုတော့လူတွေတယောက်တစ်ယောက်တဲပါမလားဗျာတဲပါဘူးဟာလူတွေတယောက်တစ်ယောက်မတဲဘူးလို့ဆိုလို့ရှိရင်ကတော့ဘယ်လိုလုပ်ပြီးတော့ဒီသူတွေကလည်းပဲပြေလည်ကြပါမလဲဗျာတော့ပြေလည်ပါဗျာမပြေလည်ရဆိုဒါဘယ်အနေဖြစ်တာတော့ဒီလောကဘယ်အနေဖြစ်တာတော့ဒီဒိဋ္ဌိကဘယ်အနေဖြစ်တာတော့ဒီမာနကဘယ်အနေဖြစ်တာတော့လို့မေးရ။ဩအရင်တော့သူလှုပ်ခဲ့တဲ့အမှသူလှုပ်ခဲ့တဲ့လွန်ကျူးချက်အဲ့ဒီလွန်ကျူးချက်ကိုသူကတော့လွန်ကျူးတာပဲ။လွန်ကျူးပြီလို့သူ့လွန်ကျူးချက်ကိုသူ့ဟာလို့ပတ်တယ်။သူ့လွန်ကျူးချက်ကိုသူ့မို့လို့လွန်ကျူးနိုင်တာလို့ပတ်တယ်။အဲသူလွန်ကျူးတဲ့ဟာတော့တကယ်ကိုအတ္တတရားရှိတယ်ဗျာတဲ့။ဟောသူလိုလည်းပတ်တယ်ပေါ့ဗျာနော်။ဟုတ်ပါဗျာ။ကဲဒါလို့ဆိုတဲ့အခါကျတော့သူရဲ့ကံနေပေါ့ဗျာလွန်ကျူးတယ်ဆိုတာကံနေပဲမဟုတ်လားမှန်ပါဗျာအဲ့ဒီကံနေကိုတဏှာတွေဘာဒတွေဒိဋ္ဌိတွေဖြစ်တာဗျာနော်အဲ့ဒီလွန်ကျူးတာပြီးသွားပြီလို့ဆိုရင်နောက်ဖြစ်တဲ့စိတ်တွေကတော့တဏှာတွေဆွဲကြံတယ်မာနတွေဆွဲကြံတယ်ဒိဋ္ဌိတွေဆွဲကြံတယ်ဗျာနော်အဲ့ဒီတဏှာတွေဘာဒတွေဒိဋ္ဌိတွေဆွဲကြံခဲ့ပြီလို့ဆိုရင်ဒါဝိဘတ်တွေပဲဗျာနော်အဲ့ဒီဘက်ကိုညွတ်တို့ဖျားတပါးတဲ့ခေါ်နေတာတိမဟုတ်နော်ဘယ်သူမှတလောကလုံးလူတပိုင်းတည်းမှာမဖွန်ထိုင်ခဲ့ဘူးအဲ့ညွတ်တို့ဖျားကတော့အဲ့ဒါကိုကိုဖော်ပြီးရတိမဟုတ်အဲ့အမျိုးဖော်တဲ့ခါကျဟာဒါတော့ဖြစ်ဒါဒါဖျားဖြစ်ပြီးဆိုတော့ကဆုံလာပြည့်နေညမှာအဲ့ဒါခေါ်နေတဲ့ခါကျကဆုံလာပြည့်ရောတရက်နေ့နောက်ဝိုင်းတရက်နေ့ရောက်တဲ့ခါကျတော့သူအဲ့ဒါကိုဥဒန်းရွတ်တော့တာဗျာတော့နေကဇာတိသတ္တရသန္တာဝိသာအနိဗ္ဗိတာကာကာရံဝိသံတောဒုက္ခဇာတိပုဏ္ဏဘုဒ္ဓကာကာရကဒိဋ္ဌောတိပုဏ္ဏကေယနာကာတိနဲ့ဟုတ်လားတဗ္ဗတေဖတုကာဘကဂဟကုတံဝိတ္တတံဝိသင်္ခာရကတံစိတ်တံတဏာတံခယမေဇကာတဲ့ဟောလို့သူတချင်းသူဆိုတော့တာအခုကသူစပြီတော့เนาะဒါဥဒန်းမယ်ဗျာเนาะဟုတ်ပါဘူးတကယ်တော့စိတ်ဓာတ်ကတိတ်ပျော်သွားပြီလို့ဆိုတဲ့ခါကျတော့သူလည်းဥဒါရတယ်ဆိုတော့သူ့ပါဇာထဲမှာကိုတက်လာတော့တာပေါ့နော်အဲ့ဒါကိုတကယ်အနဲ့ပေါ်ကြည့်ရင်ခုနပြောခဲ့တဲ့ကိုလုံးတဲ့ဟာတွေကိုကိုဆွဲပြီးတော့
ဇဝေနေတာလို့ပြောပြောတော့ပါပဲเนาะအနေကဇာတိဆိုတာတခါအများဆုံးဇာတိတွေဖြစ်တာကိုအများဆုံးဇဝေနာလို့ပြောတာเนาะဟုတ်ဆိုကိုလွန်ကျူးတာမှန်သမျှတွေကနေမို့လားအဲ့ဒီကနေကိုအကုန်လုံးဘယ်ကံလုံးလို့ဇဝေနာပဲဆိုတာဟုတ်ပါရဲ့ဗျာအဲ့ဇဝေနေပြီလို့ဆိုရင်တော့သူအဲ့ဒါကိုဆွဲနေပြီဟုတ်တယ်မလားเนาะအဲ့ဒါပေါ်မှာသူကနေပြီးတော့မထောင်းနေပြီအဲ့ဒါနဲ့ဆက်လေးပြီးကလာအနစ်ရှိတယ်သိကုအနစ်သားရှိတာပေါ့လို့ဆိုပြောလို့လည်းပဲသူဒိဋ္ဌိဖြစ်ပြီဟုတ်တော့အဲ့ဒါဒိဋ္ဌိရဲ့မာနရဲ့တဏှာရဲ့ရှိနေပြီလို့ဆိုရင်တော့တဏှာမာနဒိဋ္ဌိရှိနေလို့ရှိရင်တော့သူပါပါဘာလို့မဖြစ်တော့တော့မယိုးနိုင်တော့ဘူးသိမှန်းလူကတဏှာလည်းမရှိဘူးသူလုံးလုံးလူပြူတာလုံးလည်းပဲငါရရလူပြူတာပဲဒါကြီးတော့ပြန်ပြီးတော့ကိုဖြတ်ပြပါဖြစ်ပဲဆိုတော့မပြတ်ဘူးရတော့အဲဘာသာရှိလည်းပဲဘာသာဖြစ်တာလူမာနာလူမမတည်ပဲဟုတ်ပါဘူးသူကတော့ဘာသာရှိပေါ့လူလည်းပြောတာပေါ့နော်သူကတော့လောကမရှိပေါ့ဘာတို့ကတော့အမြင်ပါတဲ့ဘိက္ခာဒိဋ္ဌိဆိုတော့မရှိပေါ့တဲ့ဟိုလိုလေးပြောကြတာမဟုတ်လားဘိက္ခာဒိဋ္ဌိများများရှိလေမရှိဘူးလို့ထင်လေတော့ဘာသာကြီးလေဘာသာမရှိဘူးလို့ထင်လေဟုတ်တယ်လားနော်ဟုတ်ပါဘူးအဲ့လိုပဲသူတို့လုပ်တဲ့ဟာပေါ်မှာအဲ့ဒါကိုယ်ဟာသူတို့ဟာလို့တိတာတွေများများရှိလေမရှိဘူးလို့ထင်လေဟုတ်တယ်လားနော်ရှင်းပါဘူးကဲအဲ့လိုဆိုတဲ့ခါကျတော့ဒီသူကသူ့သူ့ရဲ့လောဘလည်းမဖြတ်တတ်ဘူးသူ့ရဲ့ဒိဋ္ဌိလည်းမဖြတ်တတ်ဘူးသူ့ရဲ့ဘာသာလည်းမဖြတ်တတ်ဘူးသူ့ဘာသာရဲ့သူ့ဒိဋ္ဌိရဲ့သူတဏှာရဲ့မဖြစ်တာဘူးလို့ဆိုရင်တော့ဒီသူကတော့ရိုးတယ်လို့ဟုတ်ပါဘူးဗျာရိုးအောင်ရိုးအောင်အဲ့ဒါတွေဖြစ်ရှိနေရင်တော့ဒီသူမှာပူလောင်တဲ့အရာတွေဖြစ်နေပါပဲသူဘာမရိုးသားနေဘူးလေဟုတ်တယ်ဘာသူကမဟုတ်တာတွေပဲသူဟုတ်တယ်လို့သူထင်နေပြီးသွားပြီသူလုံးဝဖြစ်ရတဲ့အရာမဟုတ်ဘူးသူဘာသာဖြစ်ရတဲ့အရာမဟုတ်ဘူးသူဒိဋ္ဌိဖြစ်ရတယ်ဆိုတဲ့အရာမဟုတ်ဘူးဟုတ်တော့အဲ့ဒါတွေကိုအဲ့လိုထင်းနေပြီလို့ဆိုလို့ရှိရင်တော့တကယ်ကိုအဲ့ဒီသူကမရိုးသားဘူးညာတော့ဒီမှာဆိုကြပါလို့လူမပညာတွေအမျိုးမျိုးရှိတယ်ညာတော့အနုပညာတွေလုပ်တဲ့သူကလည်းပဲသူ့ရဲ့တောင်းတဲ့တခါတိရခါတဲ့အရာကိုပဲသူကအနစ်သာရရှိတယ်လို့ထင်တာမဟုတ်လားတကယ်တော့ဒီအတန်နေပဲဘာအနစ်သာရလုပ်နေတာတုံးလို့ပြောရပြောရကြကြီးပဲပေါ့နော်သူကနေပြီးတော့ကခုံးနေတယ်လို့ဆိုသူကရခေါ်တာသာသူ့လက်တွေကိုတခါတည်းလှုပ်တက်ပြီးမြောက်မြက်ကိုေးဆပ်ပြီးလှုပ်နေတာကိုပဲသူကရလို့ပြောရတာပဲမဟုတ်လားသူ့ခြေောက်တွေလည်းလှုပ်နှက်ပြီးတခါလာခါးတွေညွတ်လို့ညွတ်ဟုတ်တယ်မလားနော်အဲဆန့်လို့ဆန့်တယ်အဲ့လိုလှုပ်တာတွေကိုပဲကရတယ်ဆိုတော့ဒါဘာအနစ်သာရရှိတယ်လဲနော်ဘာအနစ်သာရမှမရှိဘူးလို့ငါလှုပ်တာသိအနစ်သာရရှိတာငါကရတာဟုတ်တယ်မလားနော်အဲ့ဒီအနစ်သာရရှိတာကိုဒါပေါ်နေငါမို့ပေါ်နေတာပေါ်ဒုဗ္ဗနာလည်းပဲသူကနေရှိတော့တာမဟုတ်လားအဲသူကနေပြီးတော့အဲ့ဒါအပေါ်ပါလည်းတဆွနေတာတဆွနေတာမဟုတ်လားဒီအတ္တပေါ်မှာကြွားနေလို့ကြွားနေတော့တဏှာရောမာနရောဒိဋ္ဌိရောဟာအနုပညာကွာမှာလည်းရှိတာပဲဗျာနော်သာယိဆရာဆိုရင်သာယိဆရာတာသာယိတိုင်တယ်ဟောငါဘုရေးတတ်တာဗျာဟုတ်တယ်ဗျာအဲအဲ့လိုပြောလဲဆွဲတာဗျာနော်ကျွတ်တို့ဘုရားပါဆွဲလဲလို့မျိုးလို့ပြပါဆွဲဘာမှမဆွဲလို့လို့သူဘာလို့စားလဲလို့မျိုးလို့ပြတာတော့ပြသူကတော့တခါတည်းတရားတွေပဲလိုက်ဟောနေတာပြောဆိုသူစားစရာကိုသူများပေးတာသူများချက်တာကိုပဲသူများရင်ကနေပြီးတော့သေစောလောက်တရားမှလာလောင်းလိုက်ပါတော့အဲ့ဒါပဲသူစားမှာဟုတ်တယ်လားတော့တကယ်တော့သူ့အနေနဲ့ဒါတွေလို့သူသိမ့်ပိုက်ထားတာမရှိဘူးညာတော့ဒါတွေသိမ့်ပိုက်ထားတာမရှိဘူးဒါမျိုးတွေကိုငါလုပ်နေတာဟာအဲ့တော့သုခံစားနေတဲ့သမဏဟာလည်းပဲသူ့အဖြစ်တဲ့အဲ့လိုလည်းပဲမန်ထုတ်နေဘူးပေါ့ဗျာနော်ဘာလို့လဲဆိုတော့အဲ့လိုလုံတာကိုအနစ်တရားရှိတယ်ဆိုတာမျိုးလို့လေသူကနေပြီးတော့အဲ့ဒါလည်းအတ္တမလို့ဘူးညာနော်ပြောပါစေတော့ကျွတ်တို့ခရားဟာကျွတ်တို့ရဲ့အတိထဲမှာတော့အကြီးဆုံးပုဂ္ဂိုလ်ပဲအကြီးဆုံးပုဂ္ဂိုလ်ဆိုပေမဲ့အကြီးဆုံးဂုဏ်တွေယူသလားလို့မေးရင်ကနာနဲ့လည်းမယူမာနနဲ့လည်းမယူဒိဋ္ဌိနဲ့လည်းမယူရတော့အဲ့လိုမျိုးလို့မယူနေရသေးတယ်သူ့မှာတဏှာမာနဒိဋ္ဌိမရှိဘူးမရှိတဲ့အတွက်သူ့မြေဘသူကနေပြီးဒီကလာမုတ်တိလို့ရလို့လဲဗျာနော်ကဲဒီဝရကနေပြီးတော့ကျော်လုံးကြီးနဲ့လိမ့်ချတဲ့လုံကလုံးတယ်လို့ရှင်ကြီးကိုဒီကရရက်တွေတိုက်ပြီးပြီလားရှင်ကြီးနဲ့ဒီကရတိုက်တယ်လို့ပြောရတော့
ทีนี้ดาดูเป็นอะไรไม่ได้เปียเนาะลาบิไม่ได้ฮู้หรอยาเนาะเอาเลยเซนเนาะคุ้ยเนี่ยชิ้วได้เลยဆိုเลยแหละคุ้ยโหตัวนี้ก็แม้แต่ฉุยด้วยดีกว่าล่ะถ้าตกเสร็จไล่ได้สิคิดว่าเลยยันดูลงปัดป่ะล่ะครับทีนี้เนี่ยแหละปัดป่ะล่ะครับเนาะตะแกลูกเนี่ยน่ะโหจี้ปี้จ้าแหละลูกเนี่ยน่ะโหจี้ด่าเลยอ่ะเนาะเสียแหละลูกเนี่ยน่ะจี้ด่าแล้วคุ้ยแหละลูกเนี่ยน่ะจี้ด่าแล้วเนาะลูกอแกใสขัดน่ะเนาะตัวละเลยตุ๊ดๆจ้องคุ้ยละเลยสินะวันลาเลยคุ้ยอ่ะมั้ยจุ๊ดๆโหแกขัดน่ะเว้ยจุ๊ดๆเจ้าเข้าไปซะล่ะง้อไล่มาล่ะบาล่ะบ่ครับจริงมั้ยตะเกลือน่ะตะเช็ดแล้วต้องเข้าอยู่ทุกครั้งที่ถั่วปีตัวเลยโอ้สุดแล้วเออไอ้เรื่องမျိုးหลูบ่ตรัวอเก้ขัดเลยอ่ะเนาะใช่มั้ยเสียแล้วเก้ขัดดาเว้ยเป็ดเนี่ยแล้วเก้ขัดดาเว้ยเป็ดเนี่ยแล้วเก้ขัดดาเว้ยอยู่ตัวบ่ล่ะเนาะเออไอ้เรื่องอเก้ขัดเลยสรว่าบาผิดแล้วดีตัวเป็นหลูเนาะง่ายอ่ะดูล่ะถ้าลงน่ะเว้ยบ่ล่ะครับไอ้เหรอตุ๊ดๆพะยาเลยเว้ยอเก้ขัดมาเว้ยครับเนาะเปรูก็มาตู่บ่ป่ะด่าเหมือนบ่ฮู้ลูกสาวเด้อไม่ได้บ่ฮู้ลูกสาวบ่ตัดฮู้บ่ล่ะเนาะเจ๊จี้เนี่ยแหละตู่เหมือนเว้ยเจ๊จี้เนี่ยแหละตู่บ่มองฮู้ล่ะเนาะเออไอ้หลูปี้ปี้อ่ะหนีหนีอยู่เลยสุดแล้วแต่ถ้ามาผิดอะไรตู่ยุบท่องรู้ยอกนี่แหละก็อย่างตู่เตียหลุดแต่ลงงานโกอี้หลุดเลยยาโตบิ้วตั้วบล่ะฮู้ยัวตั้วบล่ะคุณไหนกันตั้วบล่ะกูชิเพียงเออดาวอุจุยออกมาตั้วบล่ะเบี้ยอยู่เลยจ่อตั้วลูกยาเลยเนาะแกไอ้ลูกผิดตาเนี่ยดายูลูกเนาะตะเกลือดาตูดาแล้วเว้ยบยูดีไหนงาเจ้ายาเลี้ยวโหไหนงาจะเปาะโหไหนงาเจ้ายาเลี้ยวดีไหนงาจะเปาะชั่วแค่เดียวเนาะจ้าแกนี่แกคือรู้ပြောได้สิชั่วติชูเว้ยได้สิตู่แหละพ้ามาไม่รู้ครับแกชูลูกดาတော့ตู่อ่ะยูดาနေได้ดูสวยได้ขนาดတော့บดูก็บะมาพังมาเน่าเจ็บหูวะยะเนาะเออไอ้รู้สุดเลยจ้ะตูเตียฮ้อด่าเหรอสิอี้ฮ้อลุยะล่ะเนาะฮ้อลุยะเอออี้ฮ้อลุยะเลยสรนาเจได้ลุสิฮ้อฮ้อดุล่ะเนาะไอ้รู้ฮ้อลุยะล่ะครับไอ้รู้ย่าราผิดแต่ด้วยตูเนี่ยตะแกโกออมเนี่ยลุบอกจักมาตูยะเนาะเออตะแกเราตูไอ้รู้ลุบไหนเอายะนี่โหเลยเต็มไปด่าวะยะจริงๆยันนี่แหละไอ้หลุลุถ่ายออกติไปได้จ้ะยันนี่อ่ะแหละไอ้หลุลุถ่ายจ้ะเลยอ่ะเนาะจริงๆเออเอเรลุคือล่ะครับนี่อยู่นี่อยู่ตัวการจะบอกได้ไม่ติอะไรอ่ะดิปูราแล้วไม่ติเอราแล้วไม่ติรู้หรอกเนาะบอกได้เนาะบอกได้หาเว้ยแต่ว่าไปแท้กว่าชื่อเนี่ยอ่ะเนาะเออไอ้หลุเว้ยสุลุราတော့ဖြင့်အလုံးလုံးတယ်လို့ဆိုတဲ့အရာကဘယ်လုံးရွေးလုံးတာကယိုးလို့လဲညီမရုပ်ဖြောက်တဲ့လူကတော့ခဲလုံးရွေးဒါတို့လူပဲလူတွေလုံးတဲ့အလုံးဆိုတို့လုံးအောင်တာပေါ့ဟောတို့လားတော့လုံးတာလည်းပါမှာပေါ့ဗျာတော့အဲ့လိုတဲ့ကိုတတ်တာကမှကိုလို့ပတ်တာတော့လေဒါမဟုတ်ဘူးလို့ပြောရတော့เนาะဟာငါလို့တတ်နေတဲ့သူကဒီအပိုက်လဲလို့ဖြစ်ပါလားဟာငါလို့တတ်နေတဲ့သူကဒီအပိုက်ကျုံးကိုဖြစ်ပါလားဟာဟုတ်လို့နော်အာငါလို့တတ်နေတဲ့သူကဒီမျက်နှုတ်လို့ဖြစ်ပါလားဟာရှိပါဘောတော့ရှိပါဘူးဒီမျက်နှုတ်ရအောက်တန်းကျသွားမှာပေါ့အပိုက်ကောက်ရအောက်တန်းကျသွားမှာပေါ့ဟုတ်တယ်မလားအပိုက်ကျုံးလည်းအောက်တန်းကျသွားမှာပေါ့ဒါသူ့ဘာသာကြောင့်မဟုတ်လားဟုတ်ပါဘူးအဲ့လိုဖြစ်တာဗျာနော်အဲ့တော့ပြောလို့ဆိုလူတိုင်းလူတိုင်းမှာဘာသာကလည်းရှိတာဒိဋ္ဌိကလည်းရှိတာဟုတ်တယ်လားနော်အခုနပြောခဲ့တဲ့ဗာလဲလောဘကလည်းရှိတာလို့ဆိုတာဒီလောဘတော့တဏ္ဍာဆိုတော့တဏ္ဍာရဲ့မာနရဲ့ဒိဋ္ဌိရဲ့ရှိနေပြီလို့ဆိုသူမယုဒါဘူးမယုဒါဘူးလို့ဆိုတော့ तू လုံးတဲ့အလုပ်မှာလုံးဟုတ်ဘူးနော်အဲ तू ကယုဒါတဲ့လူဆိုတော့ဘာပြည့်လုံးဟုတ်ဘူးနော်ဘာပြည့်လုံးရဲ့အလုပ်လုပ်တဲ့သူကတမူကလည်းထားမှာမဟုတ်လားတမူထားတယ်လို့ဆိုရှင်ဒီလူဆက်ဆံကြတာတွေကလည်းအကုန်လုံးကလည်းမြောက်နေပါမို့လားဟုတ်ပါဘူးသူတို့ဗျာဆိုဒီနေ့လူတွေကနေကြည့်ကြတာတော့လူရဲ့ထိတ်တန်းတဲ့ရပဲဆိုပြီးတော့เนาะတကယ်တော့သူတို့ဗျာသိတဲ့အသိတာလည်းထိတ်တန်းမှာဗျာเนาะသိတဲ့အသိတော့မှာအာဒီသစ်ဗျာဘာပဲခေါ်တယ်လဲလို့ဆိုတာ၄လို့ဒီတရားကဘယ်လိုဆုံးပြမှာလဲလို့ဆိုတာသူသိတဲ့ပုံရှိပါဘူးဗျာเนาะဒီဒေတာကเออคู่รู้ชื่อเป็ดตันตะบัดหลอกคู่ยังบลาอยู่ไปดิแหละเอออสัจฉิเนี่ยอ่าโหเรมဖြစ်ပါဘူးသူပြင်းညံ့မယ်ဆိုရင်တရားသူကြီးကိုမေးရတယ်အဲဒီလိုပြောလို့ဘလောက်လောက်တန်နေကိုคู่รู้ชื่ออပြစ်ပေးတာတော့ဆိုတာตะบัดတာคู่รู้ชื่ออပြစ်ပေးတာပဲပေါ့ဘယ်လိုပြစ်ပေးလို့ဆိုဒီတိုင်းပြရနေပြီးတော့နင်ထုတ်ကြည့်လိုက်နင်ထုတ်ပဲ
အဲ့တော့ဘောလည်းသူ့လည်းထောင်ထဲထည့်ထားခြင်းနဲ့ထည့်ထားပဲအဲ့လိုပေါ့ဗျာပြန်ပါဗျာအေးအဲ့လိုစေတော့ဖြင့်အဲ့လိုမျိုးလိုအပြည့်ပေးခံနိုင်လောက်တဲ့လုပ်ငန်းမျိုးကိုဘယ်လိုရမ်းနေဘယ်လိုကြနေတော့လဲသူပြင်းရတာပေါ့ဗျာပြန်ပါဗျာသူပြင်းရတာတိုင်းပြင်းရတာတိုင်းဟာတကယ်ကိုအပြည့်စုံရှားပြီးတာလားအဲ့ဒါသူပြင်းရတာအရာတော့အရှိတိုင်းနေလို့သူပြင်းရတာလေပြီးတော့သူလာတော့ကိုကဝါဒနာတစ်ခုပါသွားမယ်ဆိုရင်ဟုတ်နော်ပြန်ပါအဲရိုးအောင်ဆိုတာကတော့မလုပ်တတ်ဘူးလို့ပြောတာနော်အဲရိုးအောင်ဆိုတာမလုပ်တတ်ဘူးလို့ဆိုတာကတော့သူရိုးသားတာကသူဝါဒနာပါရတဲ့ဆိုင်ဟုတ်တော့လားနော်တကယ်တော့ရိုးတယ်ဆိုတာဘာလို့လဲဆိုတော့ပုဂ္ဂိုလ်ရဲ့ဘာကုနာပြောကြတဲ့အဲတဏှာမရှိဘူးဟုတ်တယ်နော်ကိုလုတဲ့ဘေကံဖြစ်နေနေမဟုတ်တာဆိုမဟုတ်ဘူးလို့ပဲသူမှတ်တာပဲဟုတ်တယ်လားနော်ဟုတ်တာစင်တော့ဟုတ်တယ်လို့မှတ်ပြီးကြလားဒီကံဟောတော့ဖြစ်ပြရမှာပဲလို့ဆိုတော့မစွဲလန်းဘူးပေါ့ဗျာနော်မာနမရှိဘူးဟုတ်တော့အဲဒိဋ္ဌိဆိုတဲ့အမြင်မှားလည်းပဲဒါငါလုတာတော့ကောင်းလို့ကောင်းတယ်ဟာအစ်တရားကိုရှိတယ်ဟာနဲ့မမှတ်ဘူးပေါ့ဗျာတင်ပါဗျာအဲ့လိုဆိုတဏှာလည်းမရှိဘူးမာနလည်းမရှိဘူးဒိဋ္ဌိလည်းမရှိဘူးလို့ဆိုလို့ဖြစ်တော့ဒါသူ့အနေနဲ့ရိုးသားတာကောင်းပါလားရိုးသားရိုးသားပြောင်းပါတဲ့လူရဲ့မျက်နှာအနေထားဟောလို့မျိုးလို့ဖြစ်တာလည်းပဲတဏှာရှိတဲ့လူရဲ့မျက်နှာတဏှာမရှိတဲ့လူရဲ့မျက်နှာလည်းမတူဘူးပြတော့တင်ပါဗျာအဲ့လိုပဲမာနရှိတဲ့လူရဲ့မျက်နှာလည်းပဲမာနမရှိတဲ့လူရဲ့မျက်နှာလည်းမတူဘူးပြတော့တူပါဘူးဗျာအဲ့လိုအမြင်မှရှိတဲ့သူရဲ့မျက်နှာလဲအမြင်မှမရှိတဲ့သူရဲ့မျက်နှာလဲမတူဘူးရတော့မတူပါဘူးခင်ဗျအဲဒီပြီးမျက်စိနှလုံးကနေမျက်စိသုံးလုံးနေလေးလုံးနေပေါက်လာလို့တော့မဟုတ်ဘူးပေါ့နော်ခင်ဗျအဲ့လိုနှာခေါင်းနှစ်ပေါက်တို့ပါးစပ်တစ်ပေါက်တို့ဆိုတော့လဲမဟုတ်လို့ဘာပြောက်သွားလို့လို့တော့မဟုတ်ဘူးပေါ့နော်ခင်ဗျဒီမျက်စိနှစ်ပေါက်နဲ့နှာခေါင်းနှစ်ပေါက်နဲ့ပါးစပ်တစ်ပေါက်နဲ့ရှိတာချင်းတူဝင်မယ်လို့လည်းပဲဒါသူ့ရဲ့တဏ္ဍမာနဒိဋ္ဌိရှိတဲ့သူနဲ့မရှိတဲ့သူနေတဲ့လူနဲ့မနေတဲ့သူတူဘောဗျာနော်ကဲဒီမျက်နှာတွေလားလို့ပြီးတော့သူ့ရဲ့ကိုယ်လက်ဟန်ပန်နေအနေထားတွေလည်းပဲမတူဘူးလို့ဘယ်လိုပြောရမှာပေါ့နော်ကဲအဲ့လိုမတူတာဆိုတဲ့အခါကျတော့ဒါနောက်ဆုံးပြကြတော့ရိုးသားတဲ့လူရဲ့မျက်နှာနဲ့ကိုယ်လက်ဟန်ပန်အနေထားဟာပြောလို့လည်းသိကြတာပဲမဟုတ်လားဒီကူရဲ့ကိုယ်လက်ဟန်ပန်အနေထားနဲ့မျက်နှာအနေထားအဖြစ်ရိုးဖြောင်းလိုက်တာလို့ဟောဒီလိုပြောရတာပေါ့နော်ပြောကြပါဘူးအဲအဲ့လိုမရိုးဖြောင်းတဲ့လူကဒီလူကတော့မရိုးသားဘူးဟာတဲ့လည်းသိကြတာပဲမဟုတ်လားနော်အေးအဲ့လိုမျိုးလို့လူကတော့အလုတ်လုံးပါဗျာနော်ပြန်ပါအဲကျုပ်ပြေမေးကြည့်တယ်ဟောဥခေါ်ကျော်ပဲပေါ့နော်ဥခေါ်ကျော်ရဲ့အမေတဲ့သမီးနဲ့ယနေ့ပြန်သွားပြီးတော့ပါရိဘက်ခရစကားပြောသေးတော့ဆောင်ပြပေါ့တော့အဲသူတို့ပြပฏิပက္ခနည်းနည်းဖြစ်နေတယ်ပေါ့တော့ပฏิပက္ခနည်းနည်းဖြစ်တယ်ဆိုသမီးလုတဲ့သူကနေပြီးတော့အဲသူကဘုရားကြီးကျောင်းကနေပြန်လာတာမို့တော်ဝါရောဆိုတဲ့ဟာမျိုးပေါ့တော့အဲဘုရားကြီးကျောင်းကလည်းမတည့်မရမဖြစ်ရဘူးလို့ဆိုပြောလဲပြောတာနားတယ်တော့ရောက်သွားလို့ရပါတယ်ဗျာဒါပေမဲ့လည်းမတည့်မမြအဲဖြစ်တာလည်းပဲဖြစ်เสียတော့ရှိနေတာပေါ့တော့ကြည့်ကြလဲရှိရပါလေဗျရှိရမှာပဲဘာဖြစ်လို့ရှိရပါလဲလို့ထင်တော့ဥက္ခောကျော်ရဲ့အမေဖြစ်တဲ့သူကဥက္ခောကျော်ရဲ့နှမဖြစ်တဲ့သူရဲ့မိသားစုအလုပ်လုပ်တာကိုစားနေရပါဟုတ်လားနော်ပြန်ပါဗျာအဲ့ဒါဒီနဲ့လဲဝတ်နေရပါပြန်ပါအဲ့ဒီအိမ်မှာလဲနေနေရပါပြန်ပါသူဘာလုပ်အောင်မှလဲလို့မေးသူဘာမှလုပ်မှာမဟုတ်ဘူးဗျာနော်ပြန်ပါခမင်းတော့ချက်ချင်းချက်ပါဗောဗျာနော်ပြန်ပါဗျာပြောရစေတော့အိမ်လုပ်ကိုတော့ဖြစ်တကယ်သူအရွယ်ရှိသေးတယ်ဆိုရင်သူအလုပ်လုပ်မှာမဟုတ်လားဗျာလုပ်မှာမဟုတ်ဘူးသူအလုပ်ကတဘိုးတောင်မှာမရနေဘူးတဘိုးရှိတာမဟုတ်နေဘူးဆိုတော့လေလုပ်လို့တာမဟုတ်ဘူးလို့ပြောမလို့ပဲပေါ့နော်ဒါပေမဲ့အိမ်လုပ်တော့လုပ်တော့လုပ်နေမှာပဲပေါ့နော်အဲတပည့်ကြီးလေးလဲကြရှင်လဲလဲလုပ်ပါပေါ့နော်တကယ်တမ်းအပူကျိုးနေအောင်တော့မလုပ်တော့ဘူးလို့ကဲကြဲခွေခွေဟုတ်လားခွေခွေပါရဖြစ်တာမဟုတ်ပါဘူးလူတွေလည်းဖြစ်တာပါတော့ဟုတ်ပြန်မှာဖြစ်ပြီးလို့ဖြစ်တယ်ဟုတ်ပြန်မှာဖြစ်ပြီးလို့ဖြစ်တယ်အဲ့လိုပေါ့ဆိုလိုတာတော့ရဖြစ်ကြတာပါပဲเนาะငက်တွေလည်းရဖြစ်တာပဲအကျိုးတွေလည်းခွတ်ကြလို့လို့သေတယ်လို့တော့ကြားဘူးရဲ့เนาะဟုတ်ပါတယ်အဲ့လိုပဲဒါရတော့ဖြစ်နေရပဲဆိုဘယ်အေးကြမှာဘုရောပေါ့နော်အေးကြပါဦးခင်ဗျတရှုပ်တဲ့အကောင်ကအရှုပ်ပေးလိုက်နိုင်ရင်တော့ကောင်းတာပေါ့
အရှုပ်မပေးလိုက်နိုင်လို့သူတို့ကြိုက်ကြတာနော်ဒီခေတ်လည်းနော်အဲအဲ့လိုပဲဖြစ်တာဗျာဒါအဲ့လိုပြောပဲစေဝဲဥက္ကောကျော်တမီးတို့ဟာတမီးဆိုအငယ်ဆုံး၄ယောက်မွေးထားတယ်အငယ်ဆုံးဗျာအငယ်ဆုံးတမီးကတော့အမေကိုတခါလဲဟောရလုံးတယ်ဆိုရင်အမေကရန်သူဖြစ်လို့လုံတာပေါ့နော်မေကဘာလို့ရန်သူဖြစ်တာလို့ဆိုရင်နော်အမေကသူ့ကိုယ်တိုင်ကဥထောက်ပြီးအလုံးလောက်ရပဲဟာမလုံးတိုင်တော့ပဲနဲ့အဲ့သူသားနဲ့သူသမီးနဲ့သူရဲ့တမက်လုပ်တဲ့သူကပဲဥဆောင်ပြီးအလုံးလုံးနေကြမှာမဟုတ်လားဟုတ်တယ်အဲ့ဒီလုပ်တဲ့အလုပ်ကလေးရဲ့ငွေကြီးတနာနဲ့ပဲသူကစားတော့နေကြမှာပေါ့စားတော့နေမှာပေါ့နော်ရှင်းပါဗျာအဲ့လို့ဆိုအလုံးမဟုတ်တာလို့ဆိုတော့ပတ်သက်မရတာဟိုအလုံးမဟုတ်တာလို့ပြောကြပါလို့နော်ရှင်းပါဗျာတကယ်ကိုပတ်သက်တဘူးရှိနေအောင်ကိုလည်းအလုပ်ကတော့လုပ်ရမှာမဟုတ်လားလုပ်ရမှာပေါ့အဲ့ဒီဟာကိုအဲ့လိုမျိုးလို့မဟုတ်ဘူးဆိုရင်အတိုင်းခါတော့ပါဗျာနော်အတိုင်းခါတော့ပေါ့မလီအသက်ကြီးလာရင်အသက်ငယ်တဲ့သူတွေကနိုင်ကြတာပဲဗျာနော်နိုင်ကြပါဗျာသူတို့ကတခါလဲကိုလှုပ်ကြွေးနေပြီဟုတ်ဗျာနော်ကိုကဘာမှမမလှုပ်တာဆိုတဲ့အခါကျတော့သူတို့ကလည်းကိုကိုနိုင်ကျင်ကြတာလို့သူတို့ပြောကြလို့ပေါ့နော်ကဲအဲ့လိုဖြစ်တာဗျာအဲ့လိုဖြစ်တဲ့အခါကျတော့အဲဥကောကျော်ဘေးကြောက်ပဲလို့အဲမေကဘာလှုပ်တယ်လဲဆိုတော့ဘာမှလှုပ်မှာမဟုတ်ပါဘူးဗျာနော်ဘာလို့ဘာမှလှုပ်ဘူးဆိုရင်တော့လည်းပဲเออดีตะมี้รุตะแม่ตุตะแม่ก็တော့လည်းပဲရိုးဖို့ရပါရဲ့เนาะမှန်ပါဗျာကဲตะมี้ก็တော့လည်းသူ့ตะมี้ဆိုတဲ့အခါကျမဲတာတော့မဟုတ်သေးဘူးပဲလို့ညာလို့ဆိုတာလည်းပဲဒီချိန်တော့တော့သူ့ตะมี้ကိုအဲ့လိုပြောခဲ့တယ်လို့ตะมี้လုတ်တဲ့သူကလည်းပြောမှန်တော့အမေပါเนาะပြောရဲ့အမေလုတ်တဲ့သူကလည်းခံနိုင်မှာမလားဗျာเนาะခံနိုင်မှာပါအဲအဲ့လိုဖြစ်တဲ့အခါကျတော့မသိပြလို့လည်းပဲဘယ်သွားနေပါတော့เนาะဟုတ်တယ်ပါမသိပြလည်းဒီလိုပဲတင်ပြအောင်တော့နေရမှာပဲလို့ဒီလိုပြောကြပါလို့เนาะမလီဟုတ်ကြောဥကြောရေးတော်ပါတော့သူဝိမာနဲ့တခါတယ်ဟုတ်လားအဲသူဝိမာသူကပြောလိုက်ပြီဆိုသူဝိမာကပြောပြီဆိုတော့ငါကငါ့ကိုဒီလိုပြောရတာဘာညာနဲ့ဆိုရင်ဟောဖြစ်ပြီဆိုတော့ဗျာနော်ဖြစ်တယ်ဒါတွေပြောမစင်တော့ဒါဖြစ်တာပဲဥကြောရေးကအလုပ်တွေလုပ်နေတာဟုတ်ဗျာနော်ဥကြောရေးကအလုပ်တွေလုပ်နေဆိုတော့အဲသူ့ရဲ့ဇနီးလုပ်တဲ့သူကတော့အလုပ်ဆိုတာဘယ်လုပ်နိုင်ပါတော့မလဲပေါ့နော်အဲသူကနေမလုပ်နိုင်တော့ဘူးဆိုတာလည်းပဲตุ๊หลอกเป็ดใส่ยาออกก็တော့မလုံးနိုင်တော့ဘူးပေါ့เนาะดูว่าတော့กาหมองปุ๊ดเลยกูมาเลยใส่ปิ้วได้หลูได้สีแล้วเว้ยแต่คราวนี้กาเป้ปี้ซะล่ะไอ้เนี่ยแหละเว้ยย่าได้ห่อดุล่ะเนาะเออรู้สึกว่าสนิทลุเตะตัวอ่ะเป็ดซะไม่อยากวะเนาะไม่อยากรู้สุดแล้วก็จ้ะถ้าตูลุจุยด่าซ่าเนี่ยด่าสาမျိုးหลออ่ะผิดตัวมาไม่รู้ล่ะครับแกผิดตัวไปรู้สึกတော့ช่วยรู้สึกတော့အဲ့ဒီအပြတ်နဲတယ်အပြေလည်းနဲတယ်လို့ပြောကြဆိုတော့လူပါအပြေလည်းနဲတာတိုင်းဟာတကယ်မယိုးဖြောက်တာလို့ဒီလိုပြောပါဗျာနော်တကယ်သာယိုးဖြောက်နေကြပြီလို့ဆိုရင်တော့အကုန်ပြေလည်းနေပါဗျာနော်ယိုးဖြောက်နေဆိုတာကတော့တဏှာတွေမရှိအောင်နေတယ်တော့ဘာဒတွေမရှိအောင်နေတယ်ဒိဋ္ဌိတွေမရှိအောင်နေတယ်ဘယ်လိုတဏှာတွေမာနတွေဒိဋ္ဌိတွေကမရှိတာတို့လို့မေးလို့ရှင်တော့ဖြစ်ကိုလွန်ကျူးတဲ့ဟာလေးတစ်ခုဖြစ်တယ်ဆိုရင်အဲ့လွန်ကျူးတဲ့ဟာအဲ့ငါမသွားတာပဲလို့ဆိုသတိရပဲမဟုတ်လားဗျာဘုန်းကြီးတွေကပြောလို့အာဥဒောတဝါဘာတေယောအာရောဆရာမိဆိုပြီးတကငါအဘတေအာလုံးကိုဒါပြောပါတယ်လို့ဆိုပြောလို့သူ့ပြောလိုက်တဲ့အခါကျတော့အဲဒါဘတ်တတိယဘာတေဒါအဘတေယောပေါ့နော်ဟိုကဟိုတစ်ဖက်ကနေပြန်ပြောတာပေါ့နော်ပြောတာပေါ့ရှင်ဖျားကြီးပေါ့အဲဒါအပြစ်တွေကိုအဲ့ဒီကိုလွန်ကျူးတဲ့အပြစ်တွေကိုမြင်ရမှာလို့ဟောပြန်ပြောတာပေါ့နော်အပြန်ပြောတဲ့ခါကျအမဘတ်တွေအမအဝတ္တပဒါမိအေးငါမြင်ပါတယ်ဟာလို့ဟိုညာပြန်ပြောတာပေါ့နော်အဲငါမြင်ပါတယ်ဟာလို့ပြန်ပြောတဲ့ခါကျတော့အေးအဲ့လိုမြင်တယ်ဆိုရင်တော့နောက်မလုံးနဲ့တော့နော်ပေါ့ဟောအဲ့လိုမျိုးလို့ဘုန်းကြီးကလည်းဟိုကြားခါရတဲ့ဘုန်းကြီးကလည်းပြန်ပြောတာပဲဗျာနော်အဲ့လိုနောက်မလုံးနေတော့ဆိုအေးနောက်ငါမလုံးတော့ပါဘူးဟာလို့ပြန်ပြောတာပေါ့ဗျာနော်ပြန်ပြောတော့အဲ့လိုမျိုးလို့၃၄ခါလောက်အပြန်ခံနေပြောပြီးတဲ့အခါကျမှအဲသူ့မှာအပြစ်ဆိုတာမရှိတော့ဘူးပေါ့သူ့အပြစ်ကိုနောက်မလုံးတော့ဘူးလို့ဆိုတာကိုဖြစ်သွားပြီလို့ဆိုရင်တော့ဒါမရှိတော့ဘူးပေါ့နော်တကယ်လို့သူ့ဒီမှာမာနရှိနေတယ်ဆိုရင်နောက်လည်းပဲလုံးပါပဲသူ့ဒီမှာလောဘရှိနေလည်းပဲနောက်လည်းအဲ့ဒါမျိုးလုံးပါပဲသူ့ဒီမှာဒိဋ္ဌိရှိနေတယ်သူကအနစ်ရှိတယ်တကယ်ကိုကောင်းမွန်တယ်ဆိုရင်နောက်လည်းလုံးပါပဲမဟုတ်လားနောက်ဒါမျိုးမတွေ့နဲ့တွေ့အာယုတစ်ခုတွေ့ရဆိုသူလုံးပါပဲဒိဋ္ဌိနဲ့လည်းလုံးပါပဲမာနနဲ့လည်းလုံးပါပဲတဏှာနဲ့လည်းလုံးပါပဲဆိုတော့အဲ့ဒီတဏှာနဲ့မာနနဲ့ကို
ခုနကလွန်ကျူးခဲ့တဲ့ဖြစ်ရပေါ်မှာမြင်သွားပြီဆိုတော့အပြစ်မြင်သွားပြီဆိုရင်တော့အဲပသတိဗန္တိတာပတ္တိရောပေါ့နော်ရှင်ပြဒီရှင်ပြမြင်လို့တဲ့လွန်ကျူးတဲ့ဟာကိုအပြစ်ရှိတာကိုရှင်ပြမြောင်ကြည့်အဲဒါလိုပြောတာပေါ့နော်အေးပါဗျာငါမြင်ပါတယ်ပေါ့အာမအောတောပတ္တာမိငါလည်းမြင်သွားပြီဟာနဲ့ဟောဘုရားပြန်ပြောတာပေါ့လားဗျာရှင်ပါဗျာတကယ်တော့ဘုန်းကြီးတွေအဘအပြေခိုင်းနေဆိုတာကအဲ့လိုဗျာတော့ခုခေတ်ဘုန်းကြီးတွေကတော့လည်းမရတော့ပါဘူးဗျာတော့မရတော့ဘူးအဲ့လိုအပြစ်လည်းမမြင်ဘူးဗျာတော့ဒီအပြစ်ကိုသိဖို့ထားလို့ရတဲ့ဟာပဲတခါလဲဘလာဘလာဘလာဆိုရွတ်လိုက်တာပဲရှိတာပဲခေါ့လားအဲ့လိုရွတ်လိုက်ရင်ကိုယ်ကတို့ကအဘကတော့ပြေသွားပြီဆိုတာလည်းမှတ်တာပဲမဟုတ်လားဗျာတော့အဲ့လိုဆိုတော့လည်းမပြေပါဘူးလို့သူတို့ပြောပါပါတော့အဲ့အဲ့လိုပေါ့အဲ့ဒီဝီနီအာဘဖြစ်တာเนาะဒါဓမ္မအာဘဖြစ်တာမဟုတ်ဘူးဓမ္မဆိုတာတော့တကယ်ကိုကိုအေးအဲ့ဒါကြီးတော့ငါလွန်သွားတာကြီးကိုတော့ဖြစ်ဒါမြင်ရမှာပဲလို့ဆိုပြောလို့ပေါ့ဗျာတကယ်လို့ပြောကျွတ်တော့ရဲ့ဗုဒ္ဓပေဒဆိုပြီးစကားလားဒီလိုတရားသိကြတဲ့သူတွေပေါ့ဗျာမှန်ပါဗျာဝုတ်လေတယ်ဟုတ်တော့မလားလဲပါလေခင်ဗျအဲ့ဘာလို့တတရားလေတယ်လို့ဆိုတာဝုတ်လေတာကိုပြောတာဟုတ်ပါဘူးအဝုတ်လေတာဘာမှမဝင်တယ်ဟိုမနေ့ကပဲပြောပါတယ်ဗျာဆရာလေးကပြောပြောဆိုတော့မိုးတိမ်နေရနေပြီးတော့တခါတည်းတန်တရားလဲတာပေါ့နော်ရှင်းတန်တရားဆိုတော့သူကလည်းတစ်ပိုက်နှစ်ပိုက်လောက်ကလေးသူရနေတာရှိတယ်ဗျာနော်နေကြတော့အပြည့်ရခဲ့တာပေါ့နော်အဲ့ဒါနောက်ကြီးလာတဲ့အခါကျတော့မေ့တယ်ဆိုတော့ဟိုကလေးငယ်တယောက်ကိုမေးလိုက်တော့အဲ့ဒီကလေးငယ်တယောက်ကရှာပြီးပေးလိုက်လို့အဲ့ဒါသူစီရောက်တာပေါ့နော်အဲ့တော့သူလည်းမေ့နေပါလေအဲတစ်ပိုက်လောက်ကလေးရတာလေးတော့ပဲလို့တဲ့ကောင်းကင်တခုပြုမလို့တိညူပါကြောင့်မိုင်းပါတယ်ဟုတ်ရဲ့ဟုတ်ရလို့ဟုတ်ရလို့မိုင်းပါတယ်အဲဟုတ်ကဲ့ရွာရတယ်အဲရတော့ဘာလို့ရွာလဲဘာလို့ရွာရဟုတ်အဲ့ဒါဟုတ်ကဲ့ကောင်းကင်တခုပြုမလို့ခြေသမီးရမိုင်းရဟုတ်ရလို့မိုင်းပါတယ်ဟွန်းအဲ့ဒါလည်းဒီနာမည်ကကျောင်းကကျောင်းကျောင်းပြန်ကျက်ထားကျက်ထားရအောင်ဟာတခုမှတို့မသိဘူးတဲ့အဲ့လိုကလည်းနော်ဟုတ်ကျက်ထားကျက်ထားမိုးပါလို့ရလဲဆိုတာတွေဟာတန်တရားလဲတာဟောလေပိုးရတယ်ဆိုတာဟိုကနေပြီးတော့ရေရခိုးဖြစ်လို့ရတာညပါအဲ့ရေရမရရတာတော့ဆိုတော့6တိလာလို့ရေရှိတာပေါ့နော်ဒီ6တိကဘာလို့ရှိတာသူမိုးရလို့ရှိတာပေါ့နော်ပိုးရလို့6တိလာ6တိလာလို့ကလေးတဲ့ရေတွေရှိပင်လေတဲ့ရေတွေရှိလို့နေဘူးလို့မလို့ခိုးဖြစ်နေတယ်ဗျာကြားလို့မလို့ဒီခိုးကိုလေနဲ့တိုက်တယ်လို့ကျွတ်တို့စီရောက်လာဟောမိုးရဒါလို့မဟုတ်လားဗျာဟုတ်ပါဟုတ်ပါပြောပါစို့ဒီမိုးရတာနဲ့ဒီမိုးရအောင်ရေရှိတာနဲ့ဒီရေတွေရှိတာလဲအဲဒီကမိုးရွာလို့သာရေရှိတာပေါ့နော်ဟုတ်ပါဗျာမိုးရလို့ချောင်းနေလာတာဒါရေသားတရားလေဒီမှာရေလဲတန်တရားပဲဗျာနော်တန်တရားပါပဲရေတန်တရားကိုကျွတ်တော့ရေထားကြဟုတ်လို့လားဟုတ်ပါဘူးဗျာဟုတ်ရေမထားပါဘူးဗျာနော်ဟုတ်ပါဗျာဘဝတန်တရားကြတော့ရေးထားကြတာကနော်ဟုတ်ပါပြီဟိုဘဘဝနဲ့ကျွတ်တို့လာတာတဲ့ဟုတ်နော်ဟုတ်ပါဟိုဘဘဝကိုတည်ပြီးတော့ကျွတ်တို့ကနာဦးတဲ့သွားဦးမှာတဲ့ဟုတ်တယ်လားနော်ဟုတ်ပါဗျာအဲ့ဒါဟိန္ဒူတွေရဲ့တန်တရားဗျာဘဝတန်တရားကလေတင်ပါတကယ်ကြတော့ဘဝတန်တရားကိုဘုရားကမပြောဘူးလို့ဆိုတာကိုအစောကတည်းကကြုံပြောခဲ့တယ်ဘုရားကနေပြီးတော့အဲရှိဝနာဘဝဖြစ်တယ်လို့ဖြစ်ဘူးလို့ဆိုတာငါမပြောဘူးငါမပြောဘူးနဲ့သူပြောတာဟုတ်ပါဘူးအဲ့ဒီစကားတွေကဘောဓံတရားကိုညင်းတဲ့စကားတွေမဟုတ်လားဟုတ်ပါဘူးဘောဓံတရားညင်းတဲ့စကားကိုအထက်ကရာဆရာရက်နေပြီးတော့ဖြတ်ထားခဲ့တာဗျာနော်ဘယ်လူတွေဖားကုန်စိုးလို့မပြောတာသူကဒါမရှိလို့မပြောတာမဟုတ်ဘူးဟောဒီလိုပြောသေးတာမဟုတ်လားဟုတ်ပါဘူးသူကဖြတ်ထားခဲ့တဲ့ခါကျသူ့နောက်ကအနှစ်1500လောက်ဖြစ်နေပြီဗျာသူရေးခဲ့တာဟောဗျာအဲ့သူရေးခဲ့တဲ့အနှစ်1500အကုန်လုံးကအဲ့တိုင်းပဲယူနေတာပဲဗျာနော်ဘဝတန်တရားပဲယူနေရတာဆိုတော့တကယ်တော့တန်တရားဆိုတာတန်တရားလို့ဆိုတိုင်းကဒါဖျားဟောတဲ့တန်တရားမှမဟုတ်တာပဲဟုတ်လားရေးတန်တရားကိုဖျားဟောခဲ့လားဗျာနော်ဟောခဲ့ပါဘယ်အခုခေတ်ကဗျာဆရာကဒါလေးရေးတန်တရားကိုပြောတော့တာမဟုတ်လားဟုတ်ပါဗျာခါတိုင်းကောင်းကင်တစ်ခုဟုတ်လားပြုံးပြုံးလို့အဲတိန်ညိုတွေဘာကြောင့်ပဲနေရတာတုံးလို့ဆိုတာလေအော်သူတို့ပြောတယ်ဟာတိတ်နေရှိလို့မလို့မိုးကရွာတာဟာပေါ့ဒီတိတ်နေကဘယ်ကလာတော့ဩပင်လေတဲ့ကနေပြီးတော့အခိုးတွေကနေပြီးလာတာဟာပင်လေတဲ့အခိုးတွေကဘယ်လိုလဲပင်လေတဲ့ရေတွေကအခိုးတွေဖြစ်တာပေါ့ပေါ့ပင်လေတဲ့ရေတွေကဘယ်ကရတော့ချောင်းတွေရဲ့စီးလို့မလို့ရတာပေါ့ဟုတ်လို့လားဟုတ်ပါတယ်ချောင်းတွေတဲ့ရေတွေကဘယ်ကရတာလို့ဆိုတော့ဘိုးတွေရွာလို့အဲချောင်းတွေတဲ့ရေတွေရှိတာပေါ့ဆိုဒါဆိုတော့ကြီးကလဲသွားပြီဟုတ်လားလဲသွားပါဗျာဒါရေးတန်းတရားပဲเนาะဟုတ်ပါဘူးရေးတန်းတရားကိုတကယ်အကြီးလည်းမထားပါဘူးเนาะ
ကဲဆရာလေးအဲ့တော့အတိရလားလို့မင်းသိပါဘူးလေရတာရှိတာပဲဗျာသူပြောတာပဲဗျာနော်အဲရေဘယ်မိုးဘယ်လိုရွာတယ်ဘာကြောင့်ရွာတယ်ရေတွေဘာကြောင့်ရှိနေတယ်ဟုတ်တယ်လားနော်မြင်နေရတာပဲမသိပါဘူးရှိရတာနဲ့တော့မှမသိတခါတော့မသိဘူးလို့ဆိုရင်ကတော့နော်အဲ့လိုပဲတခါတော့ဘွားတန်နေရာလည်းပဲသူတို့ယူတာပဲဗျာနော်မရှိဘဲနဲ့ကိုကိုယူနေကြတယ်ဗျာနော်အဲ့ဒါရောတကယ်တော့ကျုပ်တို့ဖျားတာကျွတန်တရားတော့ဟောတာပေါ့နော်တန်တရားဟောတယ်ဆိုဘွားတန်တရားဟောတာလားရေးတန်တရားဟောတာလားလို့ဆိုရင်တော့ရေးတန်တရားဟောတာလည်းမဟုတ်ပါဘူးဘွားတန်တရားဟောတာလည်းမဟုတ်ပါဘူးတိပင်းတန်တရားဟောတာလည်းမဟုတ်ပါဘူးတိရိစ္ဆာန်တန်တရားလည်းဟောတာမဟုတ်ပါဘူးနော်တိပင်းတန်တရားဆိုလို့ရှိရင်သူမျိုးစစ်ရှိလို့ဒီတိပင်းပေါက်တာပေါ့နော်တကယ်လို့သာမျိုးစစ်မရှိရင်တိပင်းပေါက်ပါမလားဗျာအဲ့ဒီမျိုးစစ်ကလည်းဒီတိပင်းကနေပြီးတော့အတီးသီးတဲ့ဟာထဲမှာအစိပါလို့တာไอ้မျိုးစေ့จ๋าตาบ่เนาะตะเกลุษาမျိုးစေ့အစိမကြံဘူးလို့ဆိုလို့ရှိရင်နောက်ထပ်ဒီပင်မျိုးပေါက်ပါမလားပေါက်ပါဘူးမျိုးပေါက်ဘူးဒါကတော့တိပင်တန်တရားပေါ့เนาะခွေးတန်တရားဖြစ်ဖြစ်နွားတန်တရားဖြစ်ဖြစ်ကြက်နဲ့တရားတန်တရားဖြစ်ဖြစ်လူတန်တရားဖြစ်ဖြစ်ဒါတွေလည်းပဲตะเกลุษาကိုယ်အမေဖေမရှိလို့ရှိရင်သူတို့ပေါက်ပါမလားဗျာเนาะအဲတန်တရားတွေကတော့အများကြီးပေါ့เนาะအဲ့တန်တရားတွေအများကြီးတဲ့မှာပြောင်းဟောတဲ့တန်တရားအဲ့ဒါဟုတ်လို့လားဟုတ်ပါဘူးဗျာဟုတ်ဘူးတော့ပြောင်းဟောတဲ့တန်တရားကတော့ဘာဟောလို့ဆိုတော့ဟောလူတွေဟာတစုံတယောက်နဲ့တယောက်နဲ့ဆက်ဆံကြရတယ်ဟုတ်ဆိုဈေးတယ်တော့ရှိနေပြီဆိုရင်ကိုယ်ဈေးဝယ်ပါပေါ့တော့ဟုတ်ပါဗျာအဲဈေးဝယ်တွေရှိနေပြီဆိုတော့ငါတို့ကလည်းဈေးရောက်မှာပေါ့ဆိုတော့ရှိတာပဲမဟုတ်လားဗျာရှိပြီဆိုရင်တော့ဒါလူတယောက်နဲ့တယောက်ဟာတခါဆက်ဆံနေတဲ့ဟာတွေပဲပေါ့နော်ဟုတ်ပါဗျာအဆောက်နဲ့နေတဲ့လူတွေရှိလို့ဒါလေအဆောက်ဆောက်ပေးတဲ့လူတွေရှိတာပေါ့နော်အဆောက်ဆောက်ပေးတဲ့လူမရှိရင်ယူတာဆောက်တယ်လည်းနေလို့ရပါမလားဗျာမရဘူးဒါလည်းတံပြားတွေပဲမဟုတ်လားဗျာနော်ဆောက်ဥတာပြားတွေပဲအဲလူချင်းလူဆက်ဆံရတာပါဟုတ်တယ်လားနော်အဲလူဆက်ဆံတဲ့အခါမှာတကယ်ကြတော့အဲသူနဲ့ဆက်ဆံတာနှုတ်နဲ့ရလဲဆက်ဆံတယ်စကားနဲ့ပေါ့ဗျာနော်တော့မဟုတ်လည်းပဲအဲ့လိုကိုနဲ့လည်းဆက်ဆံတယ်သူ့ကိုဘာတွေကူညီလိုက်တယ်ဘာတွေတခါတဲမာရွေမာမာရွေလှုပ်ဆောင်ပြလိုက်တယ်ဆယ်ဟုတ်တယ်လားနော်ကိုနဲ့ဆက်ဆံတာအဲ့တော့နဲ့ဆက်ဆံတယ်ကိုနဲ့ဆက်ဆံတယ်နောက်တခါမျက်နှာအနေထားတွေကလည်းပြောင်းပြက်ပြီးဆက်ဆံတာပဲမဟုတ်လားဗျာဆက်ဆံပါလေအဲ့ဒါဆိုရင်တော့ကိုစိတ်မပြောင်းရင်မျက်နှာမပြောင်းဘူးကိုစိတ်ပြောင်းလို့မျက်နှာပြောင်းတာကိုစိတ်မပြောင်းရင်ကိုလက်ချင်ဟန်နေလည်းမပြောင်းဘူးကိုစိတ်ပြောင်းလို့ဒါကိုလက်ချင်ဟန်နေပြောင်းတာတော့ကွာကလေးလေးတယောက်ခေါ်လာတယ်ဩခုနကဦးကမောင်ဦးကမောင်ကျော်ရဲ့ဩဦးကမောင်ကျော်ရဲ့ဦးကမောင်ကျော်ဒူမာလေးပေါ့နော်ဒူမာပါဗျာဩဒူမာလေးခေါ်လာတယ်အဲ့လိုပဲအမေနာမည်ကဘာသူတုံးအဖွားကြီးနာမည်ကဘာသူတုံးကလေးနာမည်ကဘာသူတုံးလို့ပြောတယ်ကလေးကိုပြောပါလို့ပြောမပြောဘူးဘာလို့ဆိုတော့သူ့အနေနဲ့ဘာလို့ရမယ်ဆိုတာကိုမသိဘူးပေါ့ဗျာနော်ဘာလို့ကျွတ်တော့ပေါ့ပါဒါတစိမ့်ဆာတာစိတ်နေလို့ပဲမဟုတ်လားဟုတ်ပါဘူးဟုတ်တော့တင်ပါကဲမပြောတာဘူးပြောတာဘူးလို့ပြောကြစို့ပါเนาะတင်ပါကဲအဲ့လိုဖြစ်တာဗျာเนาะဟုတ်ပါအဲ့လိုဖြစ်တဲ့အခါကျတော့ဘယ်ဒါပြောမစို့တော့စိတ်ပဲဗျာเนาะဟုတ်ပါကဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီမျက်နှာအနေထားပြက်တာတွေကိုယ်လက်ဟာပါပြက်တာတွေဟာဒါမနှောတွေပဲဗျာเนาะဟုတ်ပါပါအဲ့တော့အဲ့ဒါကတော့အဲ့ကံကတော့အဲ့ဒီအပြုတ်ကတော့မနှောကံလို့ခေါ်တာပေါ့ဗျာเนาะမနောကံရဲ့ကာယကံရဲ့ဝစီကံရဲ့ဆိုတာတွေကလူလားလို့မေးရလူရှိရင်ကာယကံရှိလို့လားဆိုလဲလူရှိတိုင်းတော့ကာယကံရှိတာမဟုတ်ပါဘူးကာယကံလုံးချာမရှိရင်မလုံးပါဘူးဗျာတော့လူရှိနေပြီပဲဝစီကံလုံးချာမရှိလဲမပြောပါဘူးဗျာတော့ပြောပါဘူးအဲ့လိုမျက်နှာအနေထားပြက်စရာမရှိဘူးလို့ဆိုလို့ရှိရင်လည်းမနောကံလည်းလုံးချာလည်းမရှိဘူးမဟုတ်လားဟုတ်ပါဘူးလူရှိပြီပဲကံရှိတာမဟုတ်ဘူးကံဆိုတာကလူမဟုတ်ဘူးတင်ပါဟုတ်တော့ကံဆိုတာလူမဟုတ်တဲ့အခါကျတော့အဲဒါပြောလို့ဆိုတော့လူကြီးရှိနေတာနဲ့ဒီကံနေကမရှိပါဘူးနော်မရှိဆိုဒီကံနေမရှိရဲ့ဒီကံနေရှိပြီးနောက်လဲဒီကံနေကိုအဲရှိတယ်ဆိုရင်သူကဝိဘက်ကဖြစ်မှာမဟုတ်လားဗျာဒီကံနေကိုသူ့ဟာလို့မှတ်ပါဟုတ်တယ်နော်ဒီကံနေကိုငါကာဖို့လုံနိုင်တာလို့လဲမှတ်ပါမှတ်တယ်ဒီကနေ့ငါလုံနိုင်တဲ့အတွက်ငါမှာအကျိုးတွေကိုရှိလိုက်တာလို့ဆိုတော့လည်းမှတ်မှာမဟုတ်လားဗျာကဲအဲ့ဒါဆိုတော့တဏှာတွေဘာနာတွေဒိဋ္ဌိတွေဖြစ်တာအဲ့ဒီတဏှာမာနာဒိဋ္ဌိတွေကလည်းလူလာဗျာတော့ဟုတ်ပါဘူးဟုတ်ဘူးဗျာတော့
အခုကျွတ်တို့ပါယောဂဗျာတွေဖြစ်တာပေါ့နော်ဖြစ်ပါတယ်လေးတွေတဲ့ပါနေနေရရင်အေးပတ်တယ်ပေါ့နော်အဲနေဘူးတွေတဲ့ပါနေနေရလဲအပူရှက်တယ်လို့ဆိုတာကျွတ်တို့ဖြားကြနားကြခြောက်ဆိုးကြရင်ကြကြမျက်စိကျိမ်းကြတွေဖြစ်တာပဲမဟုတ်လားအဲ့ဒါတွေလူမဟုတ်ဘူးဟုတ်တယ်မလားကွာလူမဟုတ်တဲ့အတွက်လူစရနေပြီးလူပေါ်မှာဖြစ်လာပြီဆိုရင်အဲလူစရနေပြီးတော့ပြန်ပြီးထွက်ခွာသွားအောင်အတွက်ชีวาริกุตาอ่ะเหรอล่ะสาสาริเปี่ยวปี่ซ่าอ่ะเหรอเนาะอณีไทนี่แหละเปี่ยวปี่ณีแท้อ่ะคือดิโยคะโหดิหลูอ่ะนี่ถั่วตัวดิโยคะหลูหมอกูจริงป่ะเข้าใจป่ะดิโยคะหลูหมอกูหลูชีได้ดิโยคะไม่ชีอูจริงป่ะเออรู้ผิดอ่ะป่ะเนาะเออพอหลูสุราดิโยคะเนี่ยอศีขันได้เนียาแล้วผิดจริงป่ะครับอุบารุดิทิเปนเนี่ยป่าวเดมียั่วมาป่าวเดจริงป่ะเออดีตุเปนดีโปดิโซแล้วเว้ยมียั่วมาปอกတယ်เออดีโปเนี่ยมียี้อ่ะผิดตาล่ะဆိုဟုတ်ဟုတ်ပါดีตุเปนอ่ะလည်းมียี้อ่ะผิดตาล่ะဆိုဟုတ်ဟုတ်တော့ล่ะเนาะเออไอ้ดิโลเว้ยดีหลูออมาดีคุณน่ะတော့ဖြားတာดิดาราดิยิจัดดาดิမျက်စိยิจัดดาดิผิดတယ်ဟုတ်တော့เออไอ้ลาเจนดาดิผิดတယ်ဆိုเสร็จมั้ยไอ้ญาติยอกาดิပဲပေါ့เนาะไอ้ยอกาดิหาหลูล่ะဆိုหลูမဟုတ်หลูမဟုတ်တဲ့အတွက်ไอ้ဓာတွေကိုဒါသိစရာတွေရတယ်ပြီးတော့ဒါတွေကိုလေ့လာပြီးတော့မျက်စိကြိတ်တာဆိုရင်တော့ဟောဘယ်လိုမျိုးစဉ်းကိုခါမယ်ဟောချောက်ဆူတာဆိုရင်တော့အဲအဲ့ချောက်ဆူတာကိုပြောင်းအောင်အတွက်အဲဘယ်လိုဆေးဝါးကိုစားမယ်ပေါ့ဗျာတော့ပြန်ပါဗျာကဲအဲ့လိုမျိုးလို့ဆိုတဲ့ခါကျလူမဟုတ်လို့ပြောင်းတာပေါ့တော့ဟုတ်တော့ဗျာဘဝဲတွေပေါက်ချင်ပေါက်ခါရဲတခြားကြီးမွေးတွေဘာတွေလဲပေါက်ချင်ပေါက်ဗျာတော့ဘာတွေဖြစ်နေနေဒါပြောင်းအောင်ဆေးမသိသေးတဲ့ခါတော့ခန်းနေပေါ့ပြန်ပါဗျာပြောင်းအောင်ဆေးသိပြီလို့ဆိုရင်တော့ဟောလူမဟုတ်ဘူးပင်သွားတော့ဆိုပြီးတော့တခါလဲလုံးလိုက်တဲ့ခါကျပျောက်သွားတာပဲမဟုတ်လားပျောက်သွားတာပဲဥပမာလိုပဲအဲခင်ဗျားဆိုရင်လည်းခါလဲအဲထဲမှာကင်ဆာလိုလိုအစိပ်ပိုင်းလေးတစ်ခုတွေ့တယ်ပေါ့တင်ပါဗျာတွေ့တယ်လို့ဆိုတော့အဲ့ဒါကိုတော့သွားဖြတ်ချီဆိုတော့ဆရာနေပြီးတော့ဖြတ်ပေးတာမဟုတ်လားဖြတ်ပေးပါဗျာအဲ့ဒါကိုသူ့ရဲ့ဒီဗရက်နဲ့ပေါ့နော်တခါလဲထိုးပြီးတခါလားသူ့ကိုဖြောက်ဖြတ်ပြလိုက်တာမဟုတ်လားအဲလေးစားဆိုတဲ့တခါလှုပ်လိုက်တဲ့ခါကျဟောသူပျောက်ပြက်သွားပြီဆိုတဲ့ခါကျတော့ဒါကိုခင်ဗျလူမဟုတ်လို့သာလဲသူ့ဖြောက်လို့ရတာတော့လူဟုတ်ရင်ဖြောက်လို့မရဘူးပြန်ပါဘူးအဲလို့ဆိုတဲ့ခါကျယောဂဘေယောဂပြည့်လူမဟုတ်ဘူးညာပြန်ပါအဲလူမဟုတ်ပဲကျွတ်တော့လည်းအဲယောဂလည်းမကျွမ်းတာဆိုတဲ့ခါကျယောဂတဲ့လူအတူတူလို့ဆိုတာလည်းမှတ်ချင်ကြတာမဟုတ်လားမှတ်ချင်ကြပါဘူးမှတ်ချင်ကြတယ်အဲဒီလိုပဲကျွတ်တော့လည်းပဲတခါတဲ့ကန်နေတဲ့လူကလည်းအတူတူမဟုတ်ဘူးညာပြန်ပါတယ်ဒီကန်တဲ့ကတကယ်လို့သာစိတ်ပထဘူးဆိုရင်ကိလေသာမဖြစ်ဘူးပေါ့ဗျာတင်ပါအာဒီလူကတော့ငေါက်ပြလိုက်ပါပဲကွာရိုက်ပြလိုက်ပါပဲကွာလို့ဆိုတဲ့ဟာမျိုးမဖြစ်ရင်မငေါက်ပါဘူးမရိုက်ပါဘူးဟုတ်ပါဗျာအဲ့လိုမျိုးလို့စိတ်ထတာကလည်းပဲသူ့ဝိဘက်မရှိရယ်သူကကိလေသာတဏှာလည်းမရှိဘူးအဲဘာနာလည်းမရှိဘူးဒိဋ္ဌိလည်းမရှိဘူးလို့ဆိုရင်သူကနေပြီးတော့တခါလေအဲ့တဏ္ဍာမာနဒိဋ္ဌိကနေပြီးတော့အဲ့ဒါနဲ့တူတဲ့ဒီအာယုမျိုးလေးတွေ့တယ်ဆိုရင်သူကအဲ့ဒါမျိုးဆိုရင်စိတ်ကထတော့တာပေါ့လားဟုတ်ပါဘူးအဲ့လိုစိတ်ထပြီဆိုရင်တော့ကပြန်လုံးမှာမဟုတ်လားဟုတ်ပါဘူးဩကာလူကလူချင်းလူတော့လုံးတယ်တင်ပါလူကလူကိုလုံးပဲပဲလို့လူမဟုတ်ဘူးအဲ့ဒါတင်ပါဟုတ်ပါတော့တင်ပါခုနအနာယောဂလိုပဲပေါ့ဗျာတင်ပါဗျာလူမဟုတ်ဘူးလူဘောပဲတဲ့လူဘောမှာတော့ဖြစ်တယ်လာကတ်တယ်ဟုတ်တယ်လူဘောမှာဖြစ်မယ်လူကမြေကြီးလို့ဟာမျိုးပဲတစ်ပင်မဟုတ်ဘူးတစ်ပင်ကိုမြေကြီးကဖြစ်စေတာမဟုတ်တယ်လို့ဒီအနာတို့ယောဂတို့ဆိုတယ်လူကဖြစ်စေတာမဟုတ်ဘူးပေါင်းကျင်အနေထားတွေကျုပ်တို့စားတာတွေအဲကျုပ်တို့ဒီပေါင်းကျင်လေတိုက်တာတွေနေပူတာတွေဆိုတဲ့ဘုံကျင်တွေပေါ့ဗျာအစစဘယ်အနှံ့နေနန္နာတွေဟုတ်တော့လားနော်အဲအဲ့လိုမျိုးလိုဘယ်ရတာတွေဝင်တာတွေအဲ့ဒါတွေကနေပြီးတော့ကျုပ်တို့ယောဂဗျာတွေဖြစ်စေတာပေါ့လားဘယ်လိုနေတာထိုင်တာစားတာတောက်တာအိပ်တာဆက်တာပေါ့ဗျာကျင်ပါဗျာအဲ့ဒါတွေကနေပြီးတော့လူဘဝဖြစ်စေတာဆိုတော့ဒီမြေကြီးဘဝမှာလည်းဒီမိုးတွေပေါက်တာဆိုတော့မိုးမျိုးစေ့ကြလို့အဲတိပင်းတွေပေါက်တယ်ဆိုတော့တိပင်းမျိုးစေ့တွေကြလို့ဟုတ်ပါဘူးအပြည့်တွေဖြစ်နေဆိုတော့မျက်မျိုးစေ့တွေကြလို့ဟုတ်တော့လားနော်အဲ့လိုဆိုတာမြေကြီးကနေဖြစ်တာမဟုတ်ဘူးလို့သူပြောကြတယ်ပေါ့နော်အဲ့လိုပဲဒီကံနေရာလည်းပဲလူကနေဖြစ်တာမဟုတ်ဘူးကိလေသာကနေဖြစ်တာဒီကိလေသာဆိုတာလည်းပဲလူကနေလူပါရှိနေတဲ့အရာမဟုတ်ဘူးဟုတ်ပါနော်သူကလည်းဝိဘက်ကနေပြီးတော့ဝိဘက်နဲ့အဲ့ဒီအာယုန်နဲ့တွေ့တဲ့အခါမှာဝိဘက်စိတ်ကနိုးထလာပြီးတခါလာဒါတော့ဖြစ်ဆဲပြလိုက်ပါပဲကွာ
ชิมอมပြစ်လိုက်ပါပဲကွာဂုံပြုတ်ပြစ်လိုက်ပါပဲကွာဟုတ်တော့လားเนาะဖြစ်ပါဘူးအဲအဲ့လိုမျိုးတွေဖြစ်တာအဲဒါတွေကတော့ပြောမယ်ဆိုရင်တော့ကိလေသာတွေပဲပေါ့เนาะဟုတ်ပါဘူးကောင်းတယ်လို့ထင်ရတဲ့ကိလေသာတွေဆိုးတယ်လို့ထင်ရတဲ့ကိလေသာတွေပေါ့ဗျာเนาะအဲ့ဖြစ်တာဗျာအဲ့ဒီကိလေသာတွေဖြစ်ပါတော့သူကနေလွန်တဲ့လုပ်ငန်းကိုမလုပ်ပဲလွန်တဲ့အပြောမျိုးမပြောပဲနေလို့ရပါမလားဗျာမရပါဘူးလွန်တဲ့အပြုမူလဲပြုမူရမယ်လွန်တဲ့အနေထိုင်မျိုးလဲနေထိုင်ရမယ်ဗျာเนาะဟုတ်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဒီနေတိုင်းတာတွေပြောဆိုတာတွေပြုမူတာတွေကကံနေအမှုတွေပေါ့ဗျာကံနေဆိုတော့ကံဆိုတော့ဘာလုံးလို့ဆိုရင်တော့လွန်တဲ့အမှုတွေဝီတိတ်ကပါအမှုတွေပေါ့နော်လှုပ်တင်လှုပ်ထိုက်တဲ့အရာကိုလှုပ်တာမဟုတ်ဘူးလှုပ်တင်လှုပ်ထိုက်တာမဟုတ်တာကိုသွားလှုပ်တာဆိုတော့လွန်ကျူးသွားပြီပေါ့လားဟုတ်ပါဘူးအဲ့လွန်ကျူးတာကြတော့ခေါ်လိုက်တာကံလို့ခေါ်လိုက်တာနော်တကယ်လို့လွန်ကျူးတာမဟုတ်ဘူးလှုပ်တင်လှုပ်ထိုက်တာတွေလှုပ်တာဆိုတော့ဘလောက်လှုပ်လို့ตัวกรรมเปี่ยวกูเลยบอกจ้ะเนาะจริงๆแกไอ้นี่กันฮะถ้าหลูอ่ะป่าราสวยงั้นก็หลูได้เหมือนผิดเนี่ยป่ะบ่อกูหลูได้ผิดเนี่ยหลูอ่ะป่าลูผิดตาบ่กูตุกิเลสตาป่าวลูผิดตาครับดีกิเลสตาแล้วหลูได้มาชื่อนี่ลูล่ะคือชื่อบ่ไม่ชื่อเหมือนลูเลยเว้ยตะแกกูหลูได้มาเว้ยดีกิเลสตาบ่พอได้หูล่ะพอได้พอได้ตาเว้ยเบี้ยดิบ่อ่ะสวิบัติกันบ่พอได้ဒီဝိဘက်ကလည်းပဲလူတိုင်းမှာရှိနေတာလားလို့ဆိုရင်တော့လူတိုင်းတော့ရှိနေပဲလူကဖြစ်တာလားဆိုလူကနေဖြစ်တာမဟုတ်ဘူးဟုတ်တော့သူသာကံမလုပ်ခဲ့ရင်သူလုပ်ခဲ့တဲ့ဟာမဟုတ်တဲ့ဟာကိုသူဟာလုပ်ထားတယ်ပတ်နေဖို့မဟုတ်ဘူးဗျာနော်သူသာတရားကိုလုပ်မထားဘူးလို့ဆိုလို့ရှိရဲဒါဖို့အဲ့ဒါကိုလုပ်နိုင်တာလို့ဆိုတာလည်းပဲသူမှတ်လို့ရပါမလားမရပါဘူးမရဘူးဟုတ်တယ်မလားနော်ကျင်ပါဗျာအဲ့ဒါလူမဘာမလုပ်ဘူးလို့ဆိုရင်ဘာမှမလုပ်တာကတကယ်အနစ်သာရပဲလို့ဆိုတာပြောလို့ရပါဘူးလားဗျာနော်မရပါဘူးဗျာဟုတ်မရဘူးဗျာတော့ကျင်ပါဗျာအဲအဲ့လို့ဆိုတော့ဘာသာရဲ့ဒိဋ္ဌိရဲ့တဏှာရဲ့လို့ဆိုတော့ဒီရသုံးခုကဟုတ်တယ်မလားနော်ကျင်ပါကံကနေဖြစ်စေတာဟုတ်လားကျင်ပါကံကနေဖြစ်စေတာဖြစ်တဲ့အတွက်ကံရှိလို့ဝိဘက်ရှိတာဝိဘက်ရှိလို့ကိလေသာရှိတာဒီကိလေသာပေါက်တာလည်းပဲကိလေသာရှိလို့ဟုတ်ကတ်တ်ပြီးရှိတာအဓိကတော့ဝိဘတ်တို့ကိလေသာတို့ဆိုတာကလူဖြစ်ဖို့ကိုသူ့ရဲ့အကြောင်းနဲ့သူဖြစ်တာပေါ့နော်တိပိပေါ့တာတိသိရှိလို့ပေါ့တာတိသိရှိတာကတိတိတိတဲ့တိပိရှိလို့တိတိတိတာတိပိပေါ့တာလည်းတိသိရှိလို့ပေါ့တာဟုတ်ပါတိသိကတိပိကိုပေါ့စေတယ်တိပိကတိတိကိုတီးစေတယ်ဒီတိတိတဲ့ကတိသိကအဲဟိုလည်းဖြစ်စေတယ်ပေါ့နော်ဒီတိတိကတိသိကိုဖြစ်စေတယ်ဟုတ်ဒီစီရဲ့အဲတိပိရဲ့တတိရဲ့ဟုတ်ဒီတော့ကွာချက်ချက်လဲနေတာပဲပေါ့ဒါတိပိရဲ့တရားပဲပေါ့နော်အဲ့လိုတိပိရဲ့တရားပဲလို့ဆိုရတဲ့ကြာသူတို့လည်းတွေးပါတယ်အဲတို့ရှင်ဘီကြီးလက်ထက်တုန်းကစပါးကြီးလို့ဆိုတို့ရှင်ဘီကြီးလက်ထက်ကစပါးအနှစ်တရားမကတော့ဘူးလို့ရှိပါမလားလို့ဟုတ်တော့လားနော်အဲတကယ်တော့တို့ရှင်ဘီကြီးလက်ထက်ကတို့ဘာပြေတွေစိုက်တဲ့စဘာတွေလို့ဆိုအဲ့ဒီစဘာအပြည့်ကွဲတာကြာရောပဲเนาะတနေ့ကြော်သွားရဲ့နှစ်နှစ်လောက်ဆွေးကိုပဲဒီစဘာတွေကိုစားတော့လို့ကုန်ပါပြီဗျာเนาะကုန်တော့ပါအဲကုန်လို့ဆိုတဲ့ခါကျအဲ့ဒီစဘာမျိုးစေ့လေးစိုက်တဲ့ခါကျနောက်တစ်စဘာပေါက်တာပေါ့ဟုတ်တယ်ပါအဲ့ဒီစဘာတွေအနံထွက်တဲ့ခါကျတော့ဟောစဘာစီတွေရပြန်เนาะအဲ့ဒီစဘာစီတွေလည်းစားတော့ဒီတဲ့ကမျိုးလေးထားတဲ့ဟာလေးတွေနောက်နေ့ကျတော့စိုက်တယ်ဆိုတဲ့ခါကျတတိပိတနည်းတနည်းပိတနည်းနဲ့သူတို့လည်းလာရှာတာမဟုတ်လားဟုတ်ပါဘူး။ဟောအဲ့လိုလာတဲ့ကဒါစွားပြန်တန်တရားလို့ပြောကြပါဆိုတော့သူလဲနေတာသူ့ရဲ့အပေရဲ့သူ့ရဲ့အတိရဲ့သူ့ရဲ့အစီရဲ့ပေါ့တော့ဟောသူလဲနေတာပါဗျာတော့အဲ့လိုဆိုတဲ့ကဒီတန်တရားကိုတော့ကျွတ်တော့ဘာတိတ်ကြည့်မနေပါဘူးတော့တိတော့မသိဘူးကျွတ်တော့တွေးတဲ့လူကျွတ်တော့တွေးကြည့်ရတာဒီပဲတိတာပေါ့ဗျာတော့အေးရှင်တော်ဘယ်တော့ပဲလက်ထက်တုန်းကတန်တရားစွားစီဆိုတာစွားဘဟုတ်ပါဘူးဟာဗောတော့အဲဒုက္ခကြပါအဲလေတဲ့ကထွက်တဲ့ဇွားပါနဲ့ကျွတ်တို့သိတာဗောဗျာသိတာဗောတကယ်ကြဒုက္ခတို့ကလေလေတဲ့ကထွက်တဲ့ဒုက္ခကြပါလေတဲ့ကထွက်တဲ့ဇွားလဲဘုဘကခေကတည်ပြီးတော့အချက်အချက်လာတာဗောလားကျွတ်တို့လူတွေလည်းဒီလိုပဲသေးပြီးတို့ကတော့ကျွတ်တို့ဘိုးဘားတွေဆိုသေးသေးသွားကြတာပဲတော့နောက်ပိုင်းကျတော့ကျွတ်တို့မိမိတွေဆိုလည်းသေရမှာပါပဲတော့ကျွတ်တို့လည်းသေတာပဲသေမှာပါအဲ့ဒီဇွားပင်နေကျုပ်ပင်နေလဲလို့လဲနေတာပါဗျာတော့အဲ့လိုလဲနေတာဒါလူတန်တရားလို့ဘဝတန်တရားလို့ဒီလိုပြောတာပေါ့ဗျာတော့ဒါတွေကိုကျွတ်တို့ဖျားမပြောပါဘူးတင်ပါဗျာဘာပြောတယ်လဲလို့ဆိုတဲ့ခါကျတော့ခုနဝတ်တန်တရားတော့ပြောပြီတင်ပါဗျာဝတ်တန်တရားပြောတာကိုစကလုံးဖြစ်နေတော့တစ်ခါတစ်ခါကြားရသေးတယ်ဝတ္တန်တရားလို့ပေါ့နော်ကြားတာကြားရတယ်ဘယ်လိုလဲတတော်လို့ဆိုတာတယောက်မှမသိဘူး
တယောက်မှမသိတာကကံလုတ်ပြီးနောက်အဲ့လုတ်တဲ့ကံကိုကိုကြိုက်နေတတ်နေပါတယ်ကိုကိုလို့ကိုမှတ်နေပါတယ်ဒါအားတော့ဖြင့်တကယ်ကိုအနှစ်သာရရှိပါတယ်လို့လည်းပဲယူဆနေပါတယ်လို့ဆိုတာဖြစ်တာမသိဘူးယာဟုတ်ပါဘူးခင်ဗျအဲ့လိုမသိတဲ့ခါကျဝိပဿနာတရားကိုမသိဘူးဝိပဿနာတရားမသိနေမှတော့ကံပြနေပြီပေါ့နော်ဟဲ့ငါကနေကိုစိတ်ဆိုးတော့လဲလှုပ်ချလိုက်တာပေါ့တဲ့ဟောဒီလိုလည်းပြောတာမဟုတ်လားဟုတ်ပါဘူးခင်ဗျကိုလှုပ်တဲ့ကံကိုလှုပ်တာလို့ပဲထင်တာပဲเนาะကောင်းတာတွေလှုပ်တော့လဲငါပဲကောင်းတာတွေလှုပ်နေတာဟောဒီလိုမျိုးလို့ထင်တာမဟုတ်လားထင်ပါတယ်ဗျာအဲ့လိုပဲတခါသူမြတ်တတ်တာဖြတ်တာဆိုလဲဒီလိုမျိုးတော့ငါလည်းတတ်ကိုပြလိုက်ပါကိုဖြစ်တာငါတတ်တာငါတတ်နိုင်တာဟောဒီလိုမျိုးလို့ဖြစ်မှာမဟုတ်လားဖြစ်တာအဲ့လိုဆိုတဲ့အခါကျတော့ပြုတ်တော့တန်တရားကိုနားမလည်ပါဘူးလို့ဒီလိုပြောကြတယ်နော်လူတန်တရားပဲဖះပြောတဲ့တန်တရားနေရာမှာအစားထိုးတာဗျာနော်အဲ့ဒါနားမလည်တဲ့သူကဖះစကားနားမလည်တာပဲဗျာနော်ဖះစကားနားလည်လို့ဟောတန်တရားလည်တယ်ဒီတန်တရားလည်ဘာဖြစ်တယ်လဲဒီတန်တရားလည်ရင်သူကပြောလို့ဆိုတော့သူမဟုတ်တဲ့ဟာကိုသူလုပ်ပြီသူမဟုတ်တဲ့ဟာကိုသူလုပ်ထားပြီဆိုရင်ဒီလူယူသားရလားမယူသားပါဘူးယူသားတော့ဟုတ်တော့အဲဘယ်လိုမျိုးငါမှလုပ်တတ်တာဟုတ်တယ်လားနော်အဲဘယ်လိုမျိုးလို့ပြောဆိုမျိုးငါမှပြောဆိုတတ်တာကိုယ်လည်းပြုကြတယ်မဟုတ်လားလူရနေပြီတကလားအဲ့လွယ်ဘယ်လိုမျိုးလို့ကတတ်တာခုန်တတ်တာမျိုးငါမှလုပ်တတ်တာဟုတ်တယ်လားနော်အဲဘယ်လိုမျိုးလို့ကြောက်ချာလုပ်ငန်းမျိုးတွေပါလဲငါတို့မှလုပ်တတ်တာဟုတ်တယ်လားနော်အဲဘယ်လိုမျိုးလို့အုပ်ချုပ်တဲ့လုပ်ငန်းမျိုးတွေဆိုရင်အုပ်ချုပ်တဲ့တာကိုငါတို့မှလုပ်တိုင်းတာဟုတ်တယ်လားနော်ဖြစ်ကြတာဗျာနော်ဖြစ်ရတာသူတို့ကံတွေကိုသူတို့ကနေပြီးတော့သိမ့်ပိုက်ကြတာနော်ဟုတ်ပါဘူးကာလူမဟုတ်ပါဘူးလို့ဆိုတဲ့ဟာကိုကိုလုံးဝမသိဘူးညာဟုတ်ပါဘူးလုံးဝမသိတော့ကာလူမဟုတ်ဘူးလို့ဆိုရင်ဝိဘက်ကလည်းလူမဟုတ်ဘူးဟုတ်ပါဘူးအဲကိလေသာကတော့လူလားလို့ဆိုတော့လူမဟုတ်ဘူးတူတယ်ကိလေသာလည်းလူမဟုတ်ဘူးကံလည်းလူမဟုတ်ဘူးဝိဘက်ကလည်းလူမဟုတ်ဘူးလူမဟုတ်လို့ရှိရင်လူနဲ့ပါဆိုင်တယ်လို့မေးရင်ကဲကျွတ်တို့ပါအဆုတ်ယောဂါဖြစ်ပါပြီလေကျွတ်တို့ဆိုင်နေတာနော်ဒါအခုရခုမခုရကျွတ်တို့ရချောင်းလေးတဲ့နဲ့ဘာမှမစားနိုင်မတောင်းနိုင်ဖြစ်ပြီးနေရတော့မှာပဲမဟုတ်လားကဲဒီလိုစင်တော့လူဒုက္ခပေးတာကနော်ကျမပဲဒါကြောင့်လို့အဲ့ဒါအနစ်သာရမရှိဘူးအနတ္တာဟုတ်တယ်နော်ကျမသူကအကောင်းမမဟုတ်ဘူးအပြက်အိဋ္ဌဆတယ်ဟောဒီလိုပြောတာမဟုတ်လားပြောကြပါလားအဲအဲ့ဒါလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းပြောတာမဟုတ်လားလူလည်းမဟုတ်ပေမဲ့လူဒုက္ခဖြစ်တာပေါ့နော်ကျမကဲလူဒုက္ခဖြစ်တယ်ယောဂဆိုတာလူမဟုတ်ပါဘူးလူမဟုတ်ပေမဲ့လူဒုက္ခမပေးဘူးလေလူဒုက္ခပေးလို့လို့ပတ်စံနေအများကြီးအကုန်ကြခံပြီးကုကြရတာဗျာနော်တချို့ဆိုလို့ရှိရင်တိတ်တရားကုန်တိတ်တရားကောကုဟုတ်တယ်လို့နော်ဒါတောင်တည်ကြတာပါပဲဗျာနော်တည်ကြပါအဲယောဂလွန်သွားပြီလို့ရှိရင်ကုတော့တိတ်မနိုင်တော့ပဲဖြစ်မှာလားမပြောက်ကြဘူးပေါ့နော်အဲ့ဒါဆိုလို့ဒါတော့ယောဂကလူကိုဒုက္ခပေးတာတော့အဆုံးထိကုပေးနေတာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါကသူကလူမို့လားလို့ဆိုလူမဟုတ်ဘူးလူမဟုတ်ပဲတဲ့ကိုလူကနေပြီးတော့သူ့ဖယ်ရှင်းတယ်လို့လားဆိုတော့ဖယ်ရှင်းတိုင်းတဲ့လောက်ဖယ်ရှင်းနိုင်ပေမဲ့လို့လေအပြောင်းတော့မဖယ်ရှင်းတတ်ကြမဖယ်ရှင်းတတ်ကြဘူးပေါ့ဗျာနော်အဲအဲ့လိုမျိုးကြောင့်ပေါ့နော်ခုလည်းပဲကျွတ်တော့လူမို့ဆက်ဆံရေးတွေဟာလူမဟုတ်ဘူးတင်ပါလူမို့ဆက်ဆံရေးတွေဟာတကယ်လို့လွန်သွားပြီလို့ဆိုရင်ကံပဲမဟုတ်လားဟုတ်ပါဗျာအဲ့ဒီကံဖြစ်နေပြီဆိုတော့အဲ့ဒီကံဟာလူမဟုတ်ဘူးလူမဟုတ်ပေမဲ့လည်းလူတော့ဒုက္ခတော့ပေးတာတော့တကယ်ကိုပေးတယ်လို့ပြောကြဆိုနော်ဟုတ်ပါဗျာနောက်ဆုံးပဲကြတော့ကိုယ်ကိုယ်တောင်ကိုမသိတဲ့အဖြစ်ပျောက်သွားအောင်ထိဖြစ်စေတယ်မဟုတ်လားဗျာရှိကြပါဗျာကဲရက်တော့ပြီတင်ပါဘိတ်ရှူပြီတင်ပါဗျာကဲဘိတ်နေလဲရှူနေပြီရက်တွေလဲတောက်နေမူရစေဝါးတွေနောက်ကိုလိုက်နေပြီဆိုရင်သူဘာတိတော့တယ်လဲနော်ဘာမသိတော့ဘူးလို့ဆိုရင်တော့သူဘယ်ဟာကိုဖြစ်ဖြစ်သူမျက်စိလဲလေသူလောမဲ့ဟာလဲလောမဲ့ဟာလို့မသိတော့ဘူးဗျာတမားကဲဒီသူယောသားတေတော့ရလားယောသားဗျာယောသားဘူးဗျာတော့အဲ့လိုဖြစ်ကြတာဗျာတော့တမားအဲယုတ်လူတရားတော့ပြောလို့ဆိုတော့တရားကတော့ဘယ်မှမရောက်သေးတာတော့အခါကတော့တော်တော်ရှည်သွားပြီလို့ပြောကြတယ်တော့တမားနှစ်နိုင်ဆက်ပြောတဲ့စကားလေးကိုပေါ်ပြပြောရမယ်တော့တမားဗျာအဲယုတ်လူတရေကျွတ်ရဲ့တရေကျွတ်လို့တရေကျွတ်မှရန်ကုန်သွားမယ်လို့အော်ဖက်ကိုသွားမယ်လို့သူရောမှတ်တာလို့ဆိုရခဲ့ကြကျုပ်တို့ကတည်ကျွတ်တာမရှိဘူးလို့ဆိုတာဘာလို့လို့ဆိုရခဲ့ကြဝီနီးကတန်ခါရှိလို့ပြည်ညက်တာတင်ပါဗျာတန်ခါကစုဝေးပြီးနေကြတာတွေကိုတန်ခါခေါ်တာပေါ့နော်တင်ပါဗျာအဲ့စုဝေးပြီးနေကြတဲ့သူတွေဒီဖြစ်ကလေးတစ်ခုဖောက်လိုက်တယ်ဆိုရင်အခုလို့ဒီတန်ခါတွေကိုဟာဒါတန်ခါဒါတွေဖောက်တယ်ဆိုတာ
ပြောကြတော့ပါမဟုတ်လားပြောကြတာသူ့ထိခိုက်တာမဟုတ်ဘူးတန်ခါထိခိုက်တာတန်ခါပါတန်ခါထိခိုက်တာဆိုတော့အဲ့ဒါကိုတန်ခါထိခိုက်မခံရအောင်တိတဲ့တန်ခါနေပြီးတော့မတိတဲ့လူကိုပြောရတာတင်ပါပြောတဲ့အခါကျသူကနေပြီးတော့အော်အာဘဖြေရတာပေါ့ဒါတော့မလုပ်တော့ပါဘူးလို့ပေါ့ဗျာတင်ပါအဲ့လိုအာဘဖြေရတာဆိုတော့ဝီနီးဆိုတာကတန်ခါရဲ့စီကပဲပေါ့တန်ခါရဲ့စီကဆိုတော့တန်ခါမရှိရင်တန်ခါစီကရှိလို့ရပါမလားမရပါဘူးဗျာကျွတ်တော့ထေရဝါဒတန်ခါဟုတ်သေးတော့ရဲ့လားဟုတ်ပါဘူးဗျာကျွတ်တော့တော့ဘာတန်ခါလဲလို့ပဲကျွတ်တော့တပါးတည်းရှိတာဆိုတော့လေတန်ခါမဟုတ်ဘူးလို့ဆိုပြောရပါဘောเนาะတန်ခါဆိုတာအစုဝေးကိုတန်ခါပြောတာမဟုတ်လားတင်ပါဗျာဘုန်းကြီးတပါးလည်းဘုန်းကြီး10ပါးလို့ဘုန်းကြီးအပါတရားလို့တထောင်လို့ဆိုတော့ဒါကတော့အစုဝေးဖြစ်သွားပြီဘောเนาะအဲ့ဒါတန်ခါဖြစ်သွားပြီဘောကျွတ်တော့နိုင်ငံကြီးတာမရှိဘူးဆိုကျွတ်တော့နိုင်ငံရဲ့အခြေခံဥပဒေဆိုတာရှိပါမလားဗျာမရှိပါဘူးဗျာဘောကျွတ်တော့နိုင်ငံကြီးရှိနေလို့ရှားနေနဲ့ခိုက်ကချင်းနေနဲ့ကရင်နေနဲ့ဘဝရင်းနဲ့ဟုတ်လို့ဗျာနော်နိုင်ငံတော်ဆိုတာလို့တော့ဗျာလူစီရှမ်းရဲ့ရွေးချက်ကတစ်မျိုးကချင်ရဲ့ရွေးချက်ကတစ်မျိုးဗမာရဲ့ရွေးချက်ကတစ်မျိုးဆိုတော့ဒီရွေးချက်မျိုးမျိုးတွေကိုကတိပြင်းဆွဲပြီးဒီကလာဒါတို့ဒီကြည့်မြင်တဲ့တို့နေကြအောင်လို့ဆိုတဲ့ခါကြတော့ဒါဆိုတော့ညီညွတ်နေတာဒါတို့နိုင်ငံတော်ရဲ့အခြေခံဥပဒေလို့သူတို့ပြောကြပါဆိုနော်နိုင်ငံရှိလာတဲ့ခါကြတော့အဲ့ဒီနိုင်ငံရဲ့အခြေခံဥပဒေဆိုတာလည်းရှိလာတာမဟုတ်လားဒီမှာခုလည်းပဲဘုရားရဲ့တန်ခါဆိုတာရှိလာတဲ့ခါကြတော့ဘုန်းကြီးတွေအများအပြားဖြစ်လာတဲ့ခါကြတော့အဲဒီဘုန်းကြီးတွေညီညွတ်ဖို့တဲ့စီကဆိုတာလိုးလိုက်ပေါ့လားဗျာမှန်ပါဗျာအဲ့ဒါတက်တာလေးလောက်တော့ပါတခါတည်းစီကဘောကလည်းတရားမကရှိလိမ့်မယ်ထင်တယ်ဗျာနော်မှန်ပါဗျာအဲ့ဒါတက်လို့ချင်းဘယ်လိုတက်ရမလဲဟုတ်တော့လားနော်မှန်ပါအဲ့ဒါထိုင်ကုန်းဘောမှာခြေတော်နှစ်ချောင်းလုံးမတ်တက်ရက်ပြီးမှနဲ့သူ့ကိုအဲသူ့ရဲ့အဝတ်ကိုလှန်ရမယ်တဲ့ဆိုတာပြောလိုက်ပေါ့ဗျာနော်ပြောပါတယ်အဲ့တော့ဆိုပဲပြီးလို့ရှိရင်ဒုတ်တဲ့တခါတည်းသုံးတယ်ရုပ်ကလေးတွေမကပဲရေးဆေးရမယ်နဲ့เนาะရေးဆေးတော့တော့မှအဲ့ရေးဆေးပြီးတဲ့ဟာကိုတခါလေရေးဆေးတဲ့ခွက်ကလေးကိုပေါက်ထားရမယ်ပြောသေးတာပေါ့လေဗျာအဲ့အဲ့ရေးဆေးတဲ့ခွက်ကလေးပေါက်ထားပေါ့ဟိုလက်ကလည်းသုတ်အောင်ပဲလက်သုတ်ပေါ်ကလည်းရှိရပါဗျာเนาะပြန်ပါဗျာဒါတွေကဟိုအများဖြစ်လာပြီဆိုတော့အများစီးကြီးတွေကချပေးရတာပေါ့ဗျာဝီနီးပေါ်ရတာเนาะဝီနီးရအများစီးဆိုရကြကဲကျွတ်တော့ထေရဝါဒထွက်လိုက်ပြီလို့ဆိုတော့ထေရဝါဒသာသာစီရင်နေကျွတ်တော့ပါသေးတော့လားပါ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 တော့ဘူးကျွတ်တော့ဒါပြည့်ဒါဗုဒ္ဓဘာသာကိုထွက်လိုက်ပြီလားလို့ဆိုတော့အဲတို့ကပိစုပန်ကာမဝါဒဗုဒ္ဓဘာသာဘုန်းကြီးပဲလုပ်တော့မယ်လို့ဆိုတော့ပိစုပန်ကာမဝါဒဗုဒ္ဓဘာသာဘုန်းကြီးကဘယ်နှစ်ယောက်ရှိလဲဟောကျွတ်တော့တယောက်နှစ်ယောက်ရှိတာမဟုတ်လားမှန်ပါဗျာကျွတ်တော့တယောက်နှစ်ယောက်သုံးယောက်ရှိတာတည်းဆိုရင်တော့ပဲသုံးယောက်ကလည်းသုံးယောက်မရှိတော့နှစ်ယောက်ကလည်းနှစ်ယောက်မရှိတော့ဆိုတော့ကျွတ်တော့ပဲရှိတာလို့ဆိုတဲ့ခါကျတော့တန်ခါတော်ဘုဒ္ဓဘူးလို့ဆိုတဲ့ခါကျတော့ရဝါနေအထီတော်မှာတန်ခါးတွေအများကြီးဖြစ်နေပါအဲ့ဒီအချိန်ထီတော်မှာတော်ဝီနီးမပြင်းရသေးဘူးဗျာနော်အဲ့ဒီဝီနီးကိုဟောအဲ့ဒီထေရဝါဒတန်ခါးတွေဒီမှာရှိနေပဲကျွတ်တော့ကတော့ဘာကျွတ်တော့တန်ခါးမှမရှိတော့တာဆိုတော့လေစီပြင်းစာမရှိတော့ဘောဟောတို့ဝါလဲဆိုးနေပါနဲ့တော့ဟုတ်တယ်လားနော်အဲ့ကျွတ်တော့ဒီဆရာလေးရဲ့အကူလုပ်တဲ့သူဟုတ်ဖြစ်တဲ့ပြဿနာတော့ဟာကနေပြီးတော့အဲ့လိုဖြစ်သွားတယ်ဆိုတော့သူ့ရဲ့တက္ကမကိုကျွတ်တော့ညှင်းလိုက်ပြီလေအမညှင်းလိုက်ပြီးတော့ကျွတ်တို့ရဲ့ဒီခေါပကကိုလည်းခေါ်ပြီးပြောလိုက်တာဟုတ်ရဲ့အကြောင်းပါအဲကြောင်းခေါ်ပြီးပြောတဲ့အခါကျတော့အဲ့လိုပဲဗျာဒီလိုလိုဖြစ်လို့မဟုတ်အဲ့တက္ကမကတော့ကျောင်းနေပြီးတော့ဒီနေ့ညှင်းလိုက်ပြီအဲ့ဒါခင်ဗျားကိုပြောတာဒါကျော်ဦးကိုခေါ်ပြီးတော့ပြောတာပါဗျာအင်းပါအဲကိုဗစ်ကလည်းဖြစ်နေတယ်ဆိုတော့ကျိုးကလည်းကျိုးတို့ခံတဲ့အထိရောက်မလာနိုင်ဘူးအခန်းရဲ့အပေါ်ဝါရဲ့ပြည်ပနာ